Tapi wa kong chain wa ya. Hau ma chain wa. Sa bi la page ka ta chat ji ba. Hau ma. License tap bi la. Tap bi la ta chat mao ji bi ba. Hau ma. Oh, bazar ji wan sat ji la ni yo. License tap la bi la mao chat ji bi no. Pe tong wu lo tapi wa ta kha ye mao wa le saung bi lo ya ta kha ye ji bi ba. Okay, mingla wa shi. Okay wa. Okay. Okay, lavi lavi there we sit to. Don't know we la ba mi shi. Okay wa. Okay, a lo tudong le ro di nya ma tudong ro di bo no. Tapi pi ne 2023 wa, tapi pi ne. Okay wa. Okay wa. Okay wa shi. A lo mingla wa dong yin ne mama me sin u mingla wa shi. Do phyo taung le mingla wa ro. Oh, chit lai da ko the ya ko tat po tat jwa do. Okay wa. A lo di lai le o mye mi so ra ne chit pe ba. Oh, chit de. မင်္ဂလာပါဒုံလေးရေမဆယ်ရီကမင်္ဂလာပါရှင့်မမဒါဒါကြီးမင်္ဂလာပါဟုတ်ကဲ့ပါအဲ့တော့ဒီလိုင်းလေးကိုမြင်ပြီဆိုတာနဲ့အသေးလေးပြီးပြီးတော့ရှင်းထားပေးပါဦးဟုတ်ကဲ့ပါဒီနေ့လိုင်းလေးနောက်ကျနေတာကိုဆွေစိတ်တော်လေးမညိုးပါနဲ့လိုင်းမစခင်နေတာဖုန်းနဲ့တဝဝဆက်ပြီးတော့ညွန်လေးဆောင်းစားတန်းတားနေတဲ့ဒုံလေးရဲ့ချစ်ရတဲ့ချစ်သူတွေမြန်မာနိုင်ငံနဲ့ကြားရွှေမျိုးတွေကဘာရဲကရွှေမျိုးတွေဂျေစုအများကြီးတင်ပါရှင့်ဟုတ်ကဲ့ပါထိုင်တော့ပို့ပြီလားမမဟေမန်အောင်လေးပါဟုတ်ကဲ့ပါတဲ့ပို့ပေးပါရှင့်အချွတ်တော်လေးဟောဟုတ်ကဲ့ပါရှင့်တတော်လေးရဟုတ်ကဲ့ပါကျေးဇူးတွေအများကြီးတင်ပါတယ်ကိုတဲရကိုထက်ပို့တက်ကြတော့မင်းလေးဆိုင်မှာမတ်တုံးလေးရှိလားမတ်တူတူရှိပါရဲ့ရှင့်ရှိတယ်ရှင့်ရှိတယ်ဟုတ်ကဲ့ပါရှင့်ကဲအဲ့တော့အနည်းဆုံးခု10ခုမှာထပ်ခါထပ်ခါ share ပေးဒါမှမဟုတ်ကအရင်တက်မှာဒီညမှာလဲပြီးခဲ့တဲ့အပတ်ကမရတဲ့လူတွေအများကြီးပဲမစေးကြမှာတအားတွေပေါ့နော်ဟုတ်ကဲ့ပါအရန်တွေကြီးကြကြတဲ့ရွှေမျိုးတွေအဲ့တော့ပြီးခဲ့တဲ့အပတ်ကမရတဲ့ရွှေမျိုးတွေကဒီပတ်လိုက်မှာရက်အောင်ဝင်ဝင်ရမယ်ရက်အောင်ဝင်ယူရမယ်အဲ့ဒါလေးတစ်ချက်ရှိပါတယ်ရှင့်ဟုတ်ကဲ့ပါအဲ့တော့အသေးလေးပေးပြီးအနည်းဆုံး group 10ခုမှာထပ်ခါထပ်ခါ share ဒါမှမဟုတ်ကအရင်တက်မှာအခုဒီ like ကိုမြင်ပြီးဆိုရနဲ့ like share နေတပွားမှမခွာပါနဲ့ရှင့်ဟုတ်ကဲ့ပါအဲ့တော့တပတ်မှာတရက်တည်းထုတ်လို့ရောင်းချပေးတဲ့အသေးတို့ရဲ့အစ်စ်တော်ဒုံဒုံကြီးရဲ့ရွှေရည်စိတ်နေလိုက်စင်းလေးရဆိုရင်မကြခင်မှာစတင်တော့မှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါအဲ့တော့အသေးလေးပြီးအနည်းဆုံး group 10ခုမှာထပ်ခါထပ်ခါ share မယ်ဒါမှမဟုတ်ကအရင်တက်မှာဖြစ်ပါတယ်တို့ကဘာတွေပေးမှလဲတဲတုံးလေးရဲ့ဆိုတော့ဒီလိုက်လို့ပြီးပြီဆိုတာနဲ့တက်သိငွေသားစုလက်ဆောင်တွေတဲတို့ရဲ့တန်ဖိုးရှိတဲ့အချိန်တွေကဒရုန်းလိုက်ကိုအချိန်ကုန်ကဘေကုန်ကန်ချစ်လုံးလုံးအားပေးတယ်ချစ်လုံးလုံးထပ်ခါထပ်ခါကိုရိုင်းလဲဝင်တယ်အသည့်လဲညှို့ပေးတယ်ဒရုန်းကြီးရဲ့ရွှေမျိုးတွေကိုတို့ကတက်သိငွေသားစုလက်ဆောင်တွေအော်တိုပေးတော့မှာဖြစ်ပါတယ်ရှင်အဲ့တော့ like ကိုမြင်ပြီးဆိုတာနဲ့ like share နဲ့တဖွာမှာမခွာဘူးလေဒီညမှာဒီလိုဒီလိုခုံခုံပြီးတော့ပျော်ရမယ်ညတညဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ချစ်ပေးပါအောင်အားကိုးပါတယ်အသေးတွေ share တွေဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်မမတို့မန့်နေတအားကိုချစ်ပါတယ်အသေးလေးပေးပြီးအနည်းဆုံးခု10ခုမှာထပ်ခါထပ်ခါ share တောင်းမန့်ကအရင်တက်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒီလိုမှာစည်းစုံများကြီးတင်ပါတယ်မချမ်းချမ်းရေစေတနာရမ်းကောင်းတဲ့ဒုံလေးတဲ့ဒီတစ်ပတ်ကအများကြီးပို့အောင်မြင်ပါစေတဲ့ရွှေနန်းမိဒုက္ခမိသားစုတစ်ခုလုံးကောင်းကျိုးလိုရာဆန္ဒပြပါစေဟုတ်ကဲ့ပါတပတ်မှတစ်ခါမရတော့တဲ့လွမ်းနေတော့ဒုံကြီးရဲ့ခြိတိုင်းခြိတိုင်းကြီးနူးရတယ်အားကြရတယ်ဟုတ်ကဲ့ပါမန်းကအရှိန်ကြီးပဲကိုတိုင်းအရင်ကြရတယ်ရှင်ရတယ်ရှင်တလ3လ6လတနေ့ထီကိုအတုံးလုံးတစ်ချက်တပြားမှမပေးရဘဲနဲ့ငွေတော့ပိုက်ဝင်အောင်မရတဲ့စင်းနဲ့ဒရုန်းတို့အရေးကြရပါတယ်ရှင်ရရဲ့ရှင်အဲ့တော့အခုချိန်ကစပြီးတော့ like share နေတဖဝါမှမခွာဘဲနဲ့တက်သိန်းနေရအဝင်ယူမယ်အယူဆုံးဒရုန်းကတက်သိန်းငွေသားစုလက်ဆောင်ကြီးအများကြီးပေးသွားမှာဖြစ်ပါတယ်ရှင်ပြီးသွားရင်ဒရုန်းရဲ့စိတ်နေစိတ်နေကိုအလကားပေးသလိုအလူပေးသလိုငွေတော့ပိုက်ဝင်အောင်မရတဲ့စင်းနဲ့ဒရုန်းက surprise လုံးဝ amazing ရအောင်ယူမယ်လက်သွက်ပို့လို့လေဒီညမှာကြတော့ဆယ်သိန်းအောင်လေးတွေ3သိန်းကျော်စိတ်လက်စွတ်တွေ3သိန်းကျော်စိတ်နဂတ်တွေ3သိန်းကျော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင့်အဲ့တော့ရအောင်ယူပါနော်စိတ်နဂတ်တွေစိတ်လက်စွတ်4သိန်း5သိန်းဝင်းကျင်နေစိတ်နဂတ်3သိန်းဝင်းကျင်နေ3သိန်းကျော်ကျော်တွေဒီတော့က surprise လုံးဝ amazing အဲ့တော့ရအောင်ယူပါအဲ့တော့စိတ်ဝင်ရတဲ့ fee ကဘာနဲ့မှမတူမိမိကိုယ်ကိုယ်လို့တစ်ခုတက်သွားစေတယ်6လပြည့်သွားတာနဲ့လုံးဝလုံးဝအရှုံးမရှိတော့ဘူး6လအပြည့်ဆိုတက်သိုံမှာငွေလေး9000ပဲရောက်တယ်မုတ်ဖိုးပေးဖို့ရှုံးလောက်နဲ့အထည်လဲဝေးရမယ်ဟုတ်ပြီနော်အဲ့တော့အခုချိန်ကစပြီးတော့ live ရှိရနေတပွားမှမခွာပဲညွန်လိုက်ရတာဟုတ်တယ်ကိုသေးတွေက live စခင်တွေကဒီနေ့ဆိုလေဒီတော့ကပုံမှန်ဆိုရင်ဒီရောင်ကတော့7နာရီကျော်ပုံမှန်ပဲအရင်ဘက်ကကြ9နာရီကျော်ရဲ့ live လွှင့်တာဆိုတော့လေဒီအပတ်မှာလေး live မလွှင့်လားဆို
so phone ni duwan wan sat pay da jesu a myai tin ba de shin ko te ya dong dong that po bi tat jwa do o sit de a ro tat tain ngwe da su le saung mi aku like ko a the le pay a ne song khu 10 khu ma tat ka share tha pay yon ne tat tain ni automatic pay twa ma phit par de a yin map paw chin ne so share tha share ba da ma ban ga a yin tat ma wa a yin map paw de lu a yin pay da mho lo saing ma so si yo bi no my dear my dear my dear အဲ့တော့တတော်ကဒီလိုင်းလေးကိုမြင်ပြီးဆိုရင်တက်သိန်းနေရရှိသွားမှာဖြစ်တဲ့အတွက်အတင်းလုံးတော့ကလိုင်းရှေးရနေတဖဝမှာမပါပါနဲ့ရှင်ဟုတ်ကဲ့ပါအဲ့တော့တတော်ကဟုတ်ကဲ့ပါအဲ့တော့အယူဆုံးရှင်နဲ့သူက follower 4သိန်းကျော်5သိန်းဝန်းကျင်ရှိတဲ့ page မှာတက်သိန်းလေးတွေအရင်ပေးသွားမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါအဲ့တော့တတော်ကအယူဆုံးနာမည်လေးတွေခေါ်လိုက်ရအောင်နော်အသေးလေးပေးပြီး share ထားအောင်ね group များများ share အရင်မှတ်တက်တယ်အရင်မှတ်ပေါ်လေးလို့အရင်ပေးတာပါပြီးသွားရင်ဈေးလေးစရအောင်မယ်ဒီညမှာစိတ်နဲ့က5သိန်းကျော်ရန်ဒီလုံးဝ amazing surprise ကြီးရအောင်ဝင်ဝင်ရမှာဖြစ်ပါရဲ့အရင်ကြလေရရင်ရှင်ရရင်ရှင်တလ3လ6လတနည်းတီကိုအတိုးလုံးတကြက်တပြားမှမပေးရဘဲနဲ့ငွေတော့ပိုက်ဝင်အောင်မရတဲ့ဈေးနဲ့ဒရုန်းတို့အရေးကြရပါတယ်ရှင်အဲ့တော့ရွှေနန်းသူက follower 4သိန်းကျော်5သိန်းဝန်းကျင်ရှိတဲ့ပေးမှာအယူဆုံးတက်သိန်းတွေပေးမယ်အသေးလေးပေးပြီးအနည်းဆုံး group 10ခုမှာထက်ကแชร์ထားပေးပါဦးရှင်ဟုတ်ကဲ့ပါအရင်ချက်ပါရေဟုတ်ကဲ့ပါမန့်နေတွေ့ရချစ်လိုက်တာအဘွားချစ်ပါရေရှင်ဟုတ်ကဲ့ပါကျွန်တော်ကလည်းချစ်ပါရေဟုတ်ကဲ့ပါနေတန်းနေတေးရံဒုံုံလေးရဲ့မမ်မတက်လို့တခါမှတသိန်းစုမရဘူးတဲ့ကံကောင်းမရစေဒီညလေးဟုတ်ကဲ့ပါဒုံုံတံပဲခေါ်လိုက်အော်တိုရသွားပါပြီတက်သိန်းပါရှင့်ဟုတ်ကဲ့ပါဟိုးလူကျင်နာလေးရှိလူပါဝဲကျင်နာလေးရှိဝဲပါသုံးကျင်နာလေးရှိသုံးလို့ရအောင်လို့ဒုံုံရဲ့ like တွေမှာတပတ်ကိုတရက်မှာဒုံုံတို့တက်သိန်းငွေသားစုလက်ဆောင်တွေရွှေမျိုးတွေကိုဒုံုံကဟုတ်ကဲ့ပါအသိန်းလုံးကိုပေါ့နော်ပြန်ပြီးတော့ကျေးဇူးဆက်ပေးတာဖြစ်ပါတယ်ရှင့်အယူဆုံးဈေးမရောက်သေးဘူးတက်သိန်းနဲ့အရင်ပေးသွားပါမယ်ဟုတ်ကဲ့ပါရှင့်အဲ့တော့လိုက်ရှိရနေတဖွားမှာမခွာပါနဲ့ရှင်ရှင်းထားပေးပါအောင်တော့ဟုတ်ပြီနော်ဒီညမှာခုံခုံပြီးတော့ပြောရမယ်ညတညဖြစ်ပါတယ်အရေးကြရတယ်ရှင်ရတယ်ရှင်တလ3လ6လတနည်းတီကိုအတုံးတုံးတစ်ချက်တပြားမှာမပေးရဘဲနဲ့အရေးကြလေရတယ်โอ้မိုက်တယ်မိုက်တယ်မိုက်တယ်အဲ့တော့တတော်ပေးရစပြီးတော့ထပ်ပေးပါမယ်ဒီနေ့လိုက်လေးနောက်ကြနေရရွှေစိတ်တော်လေးမညိုးနဲ့နော်တတော်ပုံမှန်ပေါ့နော်တို့ကအဲ PK အဘကဆို9နိုင်ကျော်လွန်းတော့ဒီနေ့ဆိုတအားကိုဖုံးနေဆက်တယ်ကျေးဇူးအများကြီးတင်ပါတယ်ရှင်အဲ့တော့ရွှေစိတ်တော်လည်းမညိုးပါနဲ့အလုပ်လေးနေနေရှိပါတော့ဒီနေ့ live လေးနောက်ကျသွားတာဖြစ်ပါတယ်ရှင်ရွှေလန်းဒုက္ခဟုတ်ကဲ့ပါအဲ့တော့ဒါကရွှေလန်းဒုက္ခပေးပါရေးလေးနေတိုက်ပါအောင်သူရေမင်းများတွေဒရုံးလေးရေစိုက်ခွဲတွေအများကြီးဖွင့်နိုင်ပြီတော့ခုတက်မကအောင်မြင်ပါစေနှစ်သစ်မှာကံကောင်းပေးရစေရှင်နဲ့ဟုတ်ကဲ့ပါအော်တိုရောက်သွားပါပြီမမမင်းများတွေအောက်ပိုင်ရှင်လေးဖြစ်ပါတယ်စေယုံပြဖို့တဲ့ပတ်စံလုံးနေလို့တဲ့ဟလာဟုတ်ကဲ့ပါမမစာစာဝင်ဝင်ပေးလိုက်ပါပြီတတော်အော်တိုတက်သိမ်းပါနော်မမကိုအက်ဒမင်နေရနေလို့ဝင်ကြည့်ပါလိမ့်မယ်တကယ်စေယုံပြဖို့လိုအပ်တယ်ဆိုတော့ဒရုန်းကိုယ်တိုင်လည်းတောင်းလျှောက်ကိုပေါ့နော်ကြုံရင်ကြုံသလိုရုပ်လက်မျက်မြင်လူတိုင်းကိုလှူဒန်းနေတာဖြစ်တဲ့အတွက်ဒရုန်းလှူပေးပါမယ်နော်ဟုတ်ကဲ့ပါရှင်ရွှေရှိငွေရှိရယ်စိန်ရှိငွေရှိရယ်နော်အကုန်လုံးကိုပိုင်ဆိုင်စေချင်ပါတယ်အခုဒရုန်းတို့ဒီဒရုန်းဝချအရာကလောဝဗဇာတီဘရန်ဒက်ဒီဇိုင်းဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီညမှာ live share နေတဖွာမှာမခွာပါနဲ့ရှင်ဟုတ်ကဲ့ပါအဲ့တော့ဒီညမှာစိန်တွေကိုရွှေတွေရောခဏလေးပဲရောက်မှာပုံမှန် live ကြီးနေမလို့ဒီည live ကခဏလေးပဲရောက်မှာဖြစ်တဲ့အတွက်ရှောင်းဝဲပါလက်သွက်ဖို့ပဲလိုပါတယ်ပြီးခဲ့တဲ့အပတ်ကမရတဲ့မမတွေရွှေမျိုးပေါင်းရာချီထောင်ချီပါတယ်တော့ဘာလို့လဲဆိုတော့ drone live မှာဆိုရင်ပြီးခဲ့တဲ့အပတ်ကဆိုတအားကို message မှာတအားချက်ပြီးတော့အရန်ကိုပြောကြတယ် drone live ကနေတိုင်းမရှိဘူးဒီ live တဲ့လွှင့်တဲ့ချိန်လေးမှာပဲရအောင်ဝယ်ပြရမှာဖြစ်ပါတယ်အရေးကြလေရတယ်ရှင့်ရတယ်တလ3လ6လတနည်းတိရေးကြရတယ်အတိုးနှုန်းတစ်ချက်တစ်ပြားမှမပေးရပါဘူးနောက်တစ်ခုကဒီညမှာမရမှာဆိုရင်ပြီးတော့ငွေလုံးဝလုံးဝမလွှဲပါနဲ့ drone ကိုငွေအရင်လက်မခံပါဘူးမနဲ့9နိုင်ခွဲရစပြီးတော့ငွေမလွှဲခင်မှာဖုန်းလေးတစ်ချက်ဆက်ပေးပါစရံ1000လောက်ရုံနဲ့မြန်မာတပီလုံးအိမ်ရောက်ငွေချေရပါတယ်ဒီညရသွားပြီဆိုရင်မနဲ့ပြန်ဆိုင်နဲ့ဆိုင်သုံးဆိုင်လေးကန်တာ shopping center မြောက်ကလာပထမတက်ရဆိုင်နဲ့အေယာဝလမ်းမကြီးဒေတာကေတအဝိုင်းရွှေနန်းတုကအာမခင်စိတ်ရွှေရနာတိုင်းဆိုင်ခွင်းနေရ drone တို့85လမ်းတောင်39လမ်းမပေါ်မှာရှိရမန္တလေးမှာရအကုန်လုံးမှာလာရောက်တစ်ခါတည်းယူလို့ရပါတယ်မနဲ့ပြန်ပါပါအဲ့လားလေးတစ်ချက်ရှိပါတယ်ရှင့်အဲ့တော့ရသွားတယ်မမတွေခုံခုံပြီးပြောပါပြီးသွားတယ် drone တို့က happy new year နဲ့အတူ drone ကဒီနာမည်25ရက်နေ့မှာဟုတ်ကဲ့ပါ drone တို့ဟို christmas နေ့လေးမှာကြာတော့ drone တို့တစ်ဆိုင်လုံးကိုလိုက်မှာအလူရဲ့အလကားပေးတယ်လို့အလူပေးတယ်လို့ဝယ်ရတဲ့ဈေးနဲ့
အရေးကြလေရမယ်အပြင်ကိုငွေတော့ပိုက်ဝင်အောင်လိုက်မှာအလူရဝဲရဲဈေးနဲ့တို့လို့ပေးသွားမှာဖြစ်ပါရဲ့ရှင်ချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူဘလာမပေါငွေသားစုလက်ဆောင်တွေရလေတရက်သေးသောနေ့မှာပဲတို့တို့ပေးအပ်သွားမှာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ပါအဲ့တော့မနေ့ပြန်တစ်ပတ်ခါအခုဒီလေးလိုက်ပြီးပြီမနေ့ပြန်တစ်ပတ်ခါလာတဲ့မမတွေရလေအကုန်လုံးကိုပစ္စည်းတစ်မျိုးဝယ်တိုင်းဝယ်တိုင်းမှာလက်ဆောင်တွေပေးသွားမယ် Happy New Year မှာရွှေမျိုးတွေကိုဒါက2023မှာတစ်နှစ်ပတ်လုံးစိန်တွေရွှေတွေမြေတွေတက်ခဲနဲ့အားပေးတဲ့တို့တို့ရဲ့ရွှေမျိုးတွေကိုတို့တို့ကဟုတ်ကဲ့ပါဒီပေါ့နော်2023ကုန်ကံဒီ Happy New Year ကိုကြိုဆိုတော့အဖြစ်တို့ကနှစ်ကုန်မှာဒီတစ်နှစ်ပတ်လုံးဝယ်ထားတဲ့ရွှေမျိုးတွေကိုတို့စုလက်ဆောင်တွေတောင်းလျှောက်ပေးသွားပါဟုတ်မယ်ရှင်ဒါလေးကဒရုန်းလုတ်ပေးနိုင်တာကိုထပ်ပြီးတော့ကျေးဇူးဆက်ပေးတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့မနေ့ပြန်တပတ်ကဖိနှွက်ကတောင်းလျှောက်လာပေးရွှေမျိုးတွေကဘာလေးပဲဝယ်လက်ဆောင်တွေတက်သေးတော့တက်ခဲနေရမယ့်အပြင်ကို25ရက်နေ့ခရစ်စမတ်နေ့မှာကြတော့ဒရုန်းလုတ်ကချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူဘလောက်ဖို့ဝယ်ဘလောက်မပါရွှေတွေစိန်နေတဲ့တူရွှေဆွဲချိုးရွှေနဂတ်တွေစိန်နဂတ်တွေစိန်နှက်စွတ်တွေနဲ့အတူအချားတံမိုးကြီးစုလက်ဆောင်ငွေတွေတက်သိန်း3သိန်း5သိန်း5သိန်းရအများဆုံးပေါ့နော်တံမိုးကြီးစုလက်ဆောင်တွေရောချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူကတည့်ရထဲရမှာဖြစ်ပါတယ်ရှင်ကိုအဲ3လေးတို့အဲ12လပိုင်း25ရက်ခရစ်စမတ်နေ့မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအဲ့တော့အသေးလေးပြပြီး share ထားပေးအောင်အခု2023တနှစ်ပတ်လုံးအားပေးတဲ့ရွှေမျိုးတွေကိုတို့ကစုလက်ဆောင်နေအများကြီးပေးသွားမှာဖြစ်ပါတယ်အဲ့တော့တက်သိန်းလေးဆက်ပေးလိုက်ရအောင်ကဲ like share နေတက်ဖွားမှမခွာနဲ့အနည်းဆုံးခရစ်စေကူမှာထက်ခါရှင်ဒါမှမဟုတ်ကအရင်တက်မှာဟုတ်ပြီနော်ချက်ပေးပါအောင်အားကိုးပါတယ် like ကနေတိုင်းမလွတ်ဘူးဆိုတော့ဟုတ်ကဲ့ပါဖရားတိတိမွန်အလူလေးမှာလူကျင်လို့ရယ်ကန်တူးခွင့်လေးရကြပါ့မနင်းတို့ရရှိသွားတာဖြစ်ပါရဲ့ရှင်မမရေဟုတ်ကဲ့ပါတို့နဲ့ပဲခေါ်လိုက်အော်တိုရသွားပြီနော်တက်သိန်းလေးဖျားတိတနာအရန်ကောင်းနေနော်မမဟုတ်ကဲ့ပါရှင့်လောက်ပါမမကြီးကိုတိန်ကိုတော့ဘာမှမပါဘူးဒီကုတိုရဲ့အကုတိုရဲ့နှစ်ခုတည်းပါမှာဖြစ်တဲ့အတွက်ကုတိုတို့တွေညာများထုတ်ထားပါရှင့်ဟုတ်ကဲ့ပါအဲ့တော့တို့ကဟုတ်ကဲ့အဲ့တော့ကဲလာပြီလာပြီအဲ့တော့တို့ကစတင်ပြီးတော့တက်သိန်းတွေပေးလိုက်ပြီးတို့ဈေးလေးနည်းနည်းရောင်းဝယ်ပြုပါစိန်လိုက်ကိုစောင့်နေမမကြီးကဒီအပတ်မှာအရန်များပါတယ်ဘာလို့ဆိုပြီးခဲ့တဲ့အပတ်ကမရတာလူမျိုးနော်ရွှေမျိုးပေါင်းဒရုန်းတို့အမျိုးတထောင်ကျော်ရောင်းတာတော့လူမျိုးရွှေမျိုးပေါင်းတထောင်ကျော်မရသွားပါဘူးအဲ့တော့ဒရုန်းတို့ဒီအပတ်မှာရအောင်ယူရအောင်ယူလက်တော့ပေါ်ပဲလိုပါရဲ့အရင်မှပေါ်တဲ့လူအရင်ပေးတာမဟုတ်လို့စိတ်မဆိုးချင်ဟုတ်ပြီနော်အဲ့တော့ဒရုန်းကတဲတုံးလေးရဲ့ဗာလေးစာရောင်းမှလဲဆိုတော့ဒီနားကစိန်နဂတ်တွေအလူကြီးပေးမညာဖြစ်ပါတယ်အဲ့တော့ live share ကနေတက်ဖို့အားမှာမပါပါနဲ့ရှင်ဟုတ်ကဲ့ပါအသေးလေးပေးပြီးရှင်းမယ်အနည်းဆုံးခရုစဲကူမှာထပ်ခါရှင်းမယ်ဒါမှမဟုတ်အရင်တက်မှာပါဒရုန်းလိုက်မှာစိန်နေဘလို့ရောင်းနေတဲတုံးလေးရေဆိုတော့အလကားပေးတယ်လို့အလူပေးတယ်လို့ရောင်းချပေးပါရဲ့အတိုးတုံးတစ်ချက်တပြားမှမပေးရပဲနဲ့အရစ်ကြလေရပါရဲ့ရှင်ရတယ်ရှင်ရတယ်ရှင်တလ3လ6လတနစ်တီကိုဒရုန်းကိုအရေးချပေးတယ်တနစ်တီကိုပေးရပါတယ်။နောက်တနစ်တီပေးတဲ့ပင်ကိုအစင်ပြေတဲ့အချိန်မှာအစင်ပြေတလောက်လေးပေါ့ပေါ့ပပလေးငွေလေးသွင်းပြီးတော့အရေးချလေးရတယ်ရှင်ရတယ်ရှင်။အဲ့ဒါလေးတစ်ချက်ပါလစင်တော့ပုံမှန်သွင်းပေးရတယ်။တနစ်တီကိုအရေးချရတယ်။အတိုးတော့တစ်ကြက်ပြားမှမပေးရဘဲနဲ့ကိုလက်ငယ် cash သွားဝယ်မယ်ဆိုရင်တော့ငွေတော့ပတ်ဝယ်တော့မရတဲ့ဈေးနဲ့ဒရုန်းကိုအရေးချပေးတာဖြစ်ပါတယ်။ဒါလေးတစ်ချက်ပါ။အဲ့တော့ဒရုန်းဈေးလေးရောင်းဝယ်ပြုပါစတင်ပြီးတော့ဟုတ်ကဲ့ပါစိတ်နဂတ်ကစတင်ရောင်းချပေးမှဖြစ်ပါတယ်အဲ့တော့ ready ဖြစ်ပြီလားအဲ့တော့ရွှေမျိုးတွေ ready ဖြစ်ပြီဆို ready လို့ဝင်ပေးပါစပါပြီဒရုန်းလေးရဲ့စိတ်လိုက်စိတ်လေးဒီညခဏလေးပဲရောင်းပါပါဟုတ်ကဲ့ပါပစ္စည်းတွေလည်းထုတ်မနိုင်လို့မနိုင်ပါဘူးအဲ့တော့ဒရုန်းကိုဒီအပတ်ကခဏလေးပဲရောင်းမှဖြစ်တဲ့အတွက် like share နေတပွားမှမကွာပါနဲ့ရှင်အဲ့တော့စပြီနော်အဲ့တော့စိတ်နဂတ်ကြီးတွေဟုတ်ကဲ့ပါဒရုန်းကလည်းရအောင်ရှူပါလက်သွက်ဖို့ပဲလိုပါတယ်အဲ့တော့အရေးကြရတယ်တနိုင်ငံလုံးကိုဒရုန်းကိုဟုတ်ကဲ့ပါမြန်မာတပြည်လုံးကဘာရက်ကရွှေမျိုးတွေရောအရေးကြလေရတယ်ဟုတ်ကဲ့ပါ ready ဖြစ်ပါပြီကိုရွှေမျိုးတွေ ready တယ်ကိုတရီကကိုထပ်ဖို့တက်ကြတော့အဲ့တော့ surprise လုံးဝ amazing အဲ့တော့ဒီညမှာတဲတုံးလေးရေဆိုစိတ်နဂတ်ဆလိုက်အောင်ဆိုတော့စိတ်နဂတ်ကိုဒရုန်းကဟုတ်ကဲ့ပါအဲ့တော့ surprise number 1အဲ့တော့ surprise ယူလို့မှပဲ9သိန်းကျော်တဲ့ ਨੇ surprise တိုင်းမှာစိတ်နဂတ်အကြီးကြီးတွေပြီးတလုံးစိတ်နဂတ်ကို3သိန်းမကြော်ရဲဈေးနဲ့ရောင်းပေးမယ်ဟုတ်ပြီနော်အဲ့ဒါကနံပါတ်2အဲ့တော့ခဏလေးနံပါတ်1အရင်ရောင်းမယ်နံပါတ်1ယူလို့မှတ်ပြီစိတ်နဂတ်ကြီးတွေ9သိန်းကျော်ရဲနဲ့ရောင်းပေးမှာ9သိန်းကျော်ရဲနဲ့ရောင်းပေးမှာ7သိန်းကျော်လည်းမရောင်း9သိန်းကျော်လည်းမရောင်းတို့ကရှိုးပြပြီးတော့လည်းမရောင်းဈေးကောင်းကောင်းနဲ့လည်းမရောင်းရောင်းနိုင်တော့အရေးအတွက်နဲ့လက်တန်းရောင်းတာဟုတ်ပြီနော်အဲ့တော့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်တို့လေးရဲ့ရှင်မျိုးတွေဟုတ်ကဲ့ပါရှင်မျိုးတော်သားပြီစိတ်မျိုးတော်သားပြီကိုယ်တည်းချက်ပါရဲ့အဲ့တော့ကဲဒီမှာချက်ရှိုးကိုနံပါတ်1ယူလို့မှတ်ပြီတွတ်တွတ်လေးမှတ်ပြီ
surprise long amazing oh my dear error တော့လက်မှာဝပြထားတယ်အဲကင်ပြထားတယ်စိတ်ငကစီးတွေပါစိတ်ငကစီးတွေအားဆိုဒီဇိုင်းသမီးအားလုံးပဲမျိုးတယ်1 2 3 4 5မျိုးရပါမယ်မမတို့5မျိုးရပါမယ်အဲ့တော့ number 1ဆူလို့မှတ်ပေးပါ5သိန်းကျော်ရဲနဲ့ surprise ပါတို့ရောက်မဲ့ဈေးရအောင်ယူပါအရန်ကိုရောင်းရတဲ့စိတ်နှကကြီးတွေဖြစ်ပါစိတ်နှကအာသာချက်ကကိုယ်တိုင်တိတ်လုံးလို့တဲကြောလက်ဆောင်မဲ့ပေးပေးကိုယ်တိုင်မဲ့ဝေတာတုံးလိုက်တွေမှာအပေါဆုံးနဲ့ရောင်းရဆုံးအခုရထောင်ချီတောင်းချီရောင်းမလောက်တဲ့စိတ်နှကကြီးတွေဖြစ်ပါတယ်တို့ဖိနန်းဒုက္ခစိတ်မျိုးဘလို့ရောင်းလဲတဲတုံးလေးရဲ့ဆိုတော့6လအတွင်းဆိုရင်လုံးဝလုံးဝတိတ်လုံးကတက်တယ်ဝေလေး9000ပဲရော့တယ်ပြန်လဲမယ်ဆိုရင်တော့လုံးဝလုံးဝအရှုံးမရှိတော့တဲ့အပြင်ကို6လပြည့်သွားပြီဆိုတာ ਨੇ လုံးဝလုံးဝပြန်ပြီးတော့သွင်းရင်တော့အရှုံးမရှိတော့ဘူးအဲ့ဒါလေးတစ်ချက်ရှိတယ်ဝိတ္တာလဲဝိတ္တာတော့ဘယ်နှစ်ကြာကြာဘယ်နှလားကြာကြာလုံးဝအရှုံးမရှိ0ရာခိုင်နှုန်းနဲ့လဲဝိလို့ရတယ်6လပြည့်သွားလို့ပြန်ပြီးတော့သွင်းတဲ့အိမ်ကြီးခြံကြီးမြေကြီးကားတွေဝင်လို့သွင်းနေဆိုတက်တယ်ဦးမှာဝင်9000မရှုံးတော့ဘူးအဲ့ဒါလေးတစ်ချက်ရှိတယ်လုံးဝမရှုံးတော့ဘူးအဲ့တော့ဟိုရောင်းရောင်းလဲလဲလုံးဝအရှုံးမရှိတဲ့စိတ်နေဝေးရတာဖြစ်ပါတယ်ရွှေနန်းသူကဝယ်တဲ့စိတ်နေနဲ့ပတ်သက်ပြီးတော့နားလေတော်ကျွမ်းတဲ့လူကိုပြကြည့်ငားပြားတဲ့စိတ်များလို့တို့ရင်ထဲမှာခံစားရတယ်ဆိုကျွန်မတို့လေးဘက်ကအချိန်ကြီးငွေဆက်စားပြန်ရောပြီးမှဖြစ်ပါတယ်အဲ့တော့နံပါတ်1ယူလို့မှတ်ပေးတွတ်တွတ်လေးဝယ်ပေးပြီးခဲ့တဲ့အပတ်ကမရတဲ့မမတွေလူမျိုးပေါင်းရွှေမျိုးပေါင်းထောင်ချီရှိပါတယ်အဲ့တော့ရအောင်ယူပါကဲအဲ့တော့အရုပ်လက်မျက်မြေလူတိုင်းကိုရွှေတွေစိတ်နေပိုင်ဆိုင်စေချင်တာအသေးတို့ရဲ့အချက်တော်တို့လေးဖြစ်ပါတယ်ရှင်အဲ့တော့နံပါတ်1ယူလို့မှတ်ပေးတော့တော်လေးမဲ့မယ်မမတို့စမှန်လို့ရပြီမမတို့နံပါတ်1ယူလို့မဲ့မယ်တို့ကအခုမှမှန်လို့ရပြီကိုတည်းရကိုထပ်ပိုတက်ကြွတော့မမတို့ရအောင်ယူပြန်ရောင်းနေမမတွေရအောင်ယူလက်တော့ဖို့ပဲလို့ရအဟောင်းပေးအစ်တယူတနိုင်ငံလုံးကစိတ်နေရွှေနေအကုန်ချိန်တော့လို့ရတယ်ပြီးခဲ့တဲ့အပတ်ကဆိုရင်စိတ်မောင်းချာလေးလာတာအထက်လိုက်ပဲမပြောတော့စိုက်တော်များစိတ်မောင်းချာလေးလာတယ်ကျေးဇူးအများကြီးတင်တယ်ဒရုန်းစီမှာအကုန်လုံးတနိုင်ငံလုံးကစိတ်နေရွှေနေအဟောင်းပေးအစ်တယူအကုန်ချိန်တော့လို့ရတယ်ဘောင်းချာပြောက်သွားတယ်ဖြစ်ဖြစ်ဘောင်းချာပါတာပဲဖြစ်ဖြစ်အကုန်လုံးချိန်တော့လို့ရတယ်နောက်တစ်ခုကဒရုန်းတို့ကကိုယ်စလဲပေးတယ်လက်တာနဲ့ယူရအောင်မရောတာပြန်ပေးเนาะအကုန်လုံးတလအတွင်းကို0 chain down လုပ်လို့ရတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်ရှင့်ဟုတ်ကဲ့ပါအဲ့တော့နံပါတ်1ယူလို့မှတ်ပေးဒရုန်းကအခုမှစရောင်းတာကိုယ်တည်းရကိုထပ်ပို့တက်ကြွတော့ဟုတ်ပြီเนาะအဲ့တော့ဒရုန်းရောင်းပေးတာဒီဇိုင်းကအားလုံး9မျိုးအခုလက်မှာကိုင်းပြထားတဲ့ဒီဇိုင်းလေသူကအဆက်ရိုက်ထားပြီးပြီးတော့နောက်တဲ့ဒီဇိုင်းထပ်ရောင်းပြပေးမယ်เนาะသူကကြတော့6000လေးပါတယ်အသေးလေးပါတယ်ကျဲလေးပါတယ်ပန်းမွင့်လေးပါတယ်ပွင့်ကက်လေးပါတယ်အကုန်ရတယ်ဒီနားလိုက်မှာနော်ငါးသိန်းကျော်ရင်းနဲ့မမတို့ရယ်စိတ်နှကက်ဝေးရတယ်နော်ဒီမှာတစ်ချက်ရှိုးဟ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 ိုးမိုက်တယ်မိုက်တယ်မိုက်တယ်ရသွားတယ်မမတို့ခုံခုံပြီးတော့ပျော်ရမယ့်ညတညဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါငါးသိန်းကျော်ရင်းနဲ့ surprise လုံးဝ amazing နံပါတ်1ယူလို့မှတ်ပေးတွတ်တွတ်လေးမှတ်ပေးမမတို့ပြီးခဲ့တဲ့အပတ်ကမရတဲ့မမတို့ခုံခုံပြီးပျော်ဒရုန်းလိုက်ကနေတိုင်းမရှိဘူးတပတ်မှတရက်ထဲရောင်းတာစိတ်မျိုးဘလို့ရောင်းလဲဆိုတော့ဒရုန်းပြောပြမယ်အရေးတွက်တဲ့လက်ထဲရောင်းနေဒရုန်းရဲ့အဲ့တော့ဒီပုံမှာအမျက်ရလာဆိုအမျက်ရတယ်အမျက်မယူဘူးအမျက်ယူတယ်ထိုက်တဲ့အမျက်ကိုယူတယ်ထိုက်တဲ့အမျက်ကိုရတယ်အရေးတွက်တဲ့လက်ထဲရောင်းနေအဲ့ဒါလေးတချက်ရှိတယ်အဲ့တော့ရအောင်ယူလူတိုင်းဝန်ထမ်းအောင်လို့ရောင်းချပေးတာဒရုန်းလေးထိုက်တဲ့အမျက်ကိုယူလိုက်တယ်ဒရုန်းပစ္စည်းတစ်ခုထားတယ်တစ်လကြာနှစ်လကြာမထားဘူးဒီနေ့ရောင်းနောက်နေ့ကုန်ရောင်းနေအဲ့ဟာလေးတစ်ချက်ရှိရဲ့ဟုတ်ကဲ့ပါရှင်အဲ့တော့ရအောင်ယူပါလက်သွက်ဖို့ပဲလို့ရနံပါတ်1ယူလို့မှတ်ပေး9သိန်းစွတ်စွတ်နဲ့ပေးပါတို့က6သိန်းနဲ့ပေးလေတဲလို့ယူပါ6သိန်းပဲပေးလေယူပါမရောင်းပါဘူး9သိန်းစွတ်နဲ့နဲ့ရောင်းချပေးပါပါတဲလုံးလို့စီကတပြားတစ်ချက်မှပို့ပလို့ကျန်တာအဲ့ဒါတို့လေးဖြစ်ပါတယ်ရအောင်ယူပါလက်သွက်ဖို့ပဲလို့ပါဟုတ်ပြီနော်ရသွားတယ်မမတွေခုံခုံပြီးတော့ပြောရမယ့်ညတညဖြစ်ပါတယ်ရှင်အဲ့တော့ရအောင်ယူရအောင်ယူဟုတ်ကဲ့ပါရှင့် like ရှိရလေတပွားပါမပါလေဒီညအများကြီးရမှာမဟုတ်ခဏလေးပဲရမှာဟုတ်ကဲ့ပါရှင့်အဲ့တော့ရအောင်ယူရအောင်ယူ9သိန်းကျော်ရင်းနဲ့ပေးမှာ9သိန်းစွတ်စွတ်လေးနဲ့ပေးမှာဟုတ်ပြီနော်အဲ့တော့နံပါတ်1အခြေနေမမကြီးကုန်သွားပြီအခြေရလုံးဝလုံးဝ drone pick ရဲ့အပတ်က15သိန်းနဲ့ရောင်းသွားတာလုံးဝဒီပတ်မှာ store မထုတ်မနိုင်ပါဘူးဒါပေမဲ့စိတ်ငကတ်တစ်မျိုးချစ်လုံးလုံးထက်ရောင်းပေးပါမယ်3သိန်းမကျော်ရင်းစင်းနဲ့နံပါတ်2ယူလို့မှန်သေးတလုံးစိတ်ငကက်စီးတယ်နံပါတ်2ယူလို့မှတ်ပေးတွတ်တွတ်လေးမှတ်ပေးမမတို့ဒရုန်း3သိန်းခွဲရောင်းလဲတဲတို့ဝယ်မှာ9သိန်းခွဲရောင်းလဲတဲတို့ဝယ်မှာဒရုန်းမရောင်း3သိန်းပဲကျော်တယ်ဈေးနဲ့ပေးမှာနံပါတ်2ယူလို့မှတ်ပေးဟုတ်ပြီနော်တလုံးစိတ်ငကက်စီးတယ်ဖြစ်ပါတယ်ရှက်အောင်ယူပါလက်သွောက်ဖို့ပဲလိုပါဒီညမှာစိတ်ကြိုးတွေ surprise အကြီးကြီးတိုက်မယ်ပြီးသွားရင်စိတ်ဆွဲသေးတယ်ရောင်းမိမယ်စိတ်လက်ဆုတ်စိတ်လက်ဆုတ်လေးတွေ surprise ၄သိန်းဆွဆွန်လေးနဲ့ပေးမယ်ဟုတ်ပြီနော်လေးသိန်းဆွဆွန်လေးနဲ့စိတ်နဲ့ဆွတ်တစ်မျိုးထက်ရောက်ပေးမယ်နံပါတ်3ယူလို့မှတ်ပေးစိတ်နဲ့ဆွတ်လာပြီနံပါတ်2တွတ်တွတ်မှတ်မယ်တလုံးစိတ်ငကတ်3သိန်းမကြုံရှောင်းပေးမယ်
ya ao yu okay ba drone ni nai lai ma lwe nai naw lo swe sait taw le myo ba ni swe myo ya phone ni taw wan sat ta naw sain yan chain ni yu ba ma yu ba ba ma sain yan chain ni ya 10 thing ma jaw bu o sain yan chain lo ma twat twat ma a kaun lo sain kaung ni de di na ma khana le ba yaw ma myan myan le de twat twat le taw me let twat pho lo de hobi naw a tae le pay bi she a nen song khu 10 khu ma she da ba ma nga a yin tat ma di nya ga paw man lai ne ma du khana le ba yaw ma di pat ga အဲ့ဒါလေးတစ်ချက်ရှိရဲ့နော်လုံးမနိုင်ထုတ်မနိုင်ကိုယ်တဲလုံးလို့တဲကြတော့အဲ့တော့ number 3 ကစိန်လက်စို့ number 2 ကစိန်ငကက်၃သိန်းမကြုံဟုတ်ပြီနော်၃သိန်းမကြုံစိန်လက်စို့ကကြ၄သိန်းစွတ်စွတ်နဲ့ပေးမှာ number 3စိန်ရန်သိန်းယူမယ်ဆိုတော့၁၀သိန်းမပြည့်ဘူးရအောင်ယူတခါတည်းပဲတွတ်တွတ်လေးမဲ့လာပြီဒီမှာဒါကတုံးရောင်းပေးလိုက်တာနော် number 1ကုန်ပြီနော်မမတို့မရတော့ဘူးအဲ့ဒါလေးတစ်ချက်ရှိပါတယ် number 1ကဥရေဘလောက်ပေးလိုက်တာလဲတဲတုံးလေးဆိုတော့တုံးကို50ကျော်ပေ3ခုလုံးမှာအယောက်50ကျော်ပေးပါတယ်တဦးကို2ရံထိအများဆုံးပေးပါမယ်ကိုစလဲဆိုရင်ဝတ်သမားမမတွေဆိုလဲ2ရံထိပေးပါမယ်ဒါပေမဲ့တဦးတည်းဝတ်မယ်ဆိုတော့တရံမရပါဘူးညီမ2ယောက်မို့လို့2ရံပေးပါတုံးလေးရေဆိုတုံးပေးပါတယ်အဲ့ဒါလေးတစ်ချက်ပါနောက်တစ်ခုက message ကြမှာဒါရလားဟိုရလားမမေးပါနဲ့တခါလေးမမတို့မနဲ့9နာရီခွဲဆိုတာနဲ့ဖုန်းတွေဆက်ပေးပါငွေမလွဲခင်တခါတည်းငွေတခါတည်းလွဲဆယ်ရံ2000ဝင်တာနဲ့တခါတည်း confirm ပါအဲ့ဒါလေးတစ်ချက်ရှိပါတယ်မြမတပီလုံးအိမ်အောင်ငွေချေရပါတယ်ပုံဘူးသေးတော့လေးရေမရမှာစိုးရင်လို့တခါတည်းငွေလွဲလွှဲလို့ရပါတယ်မမတို့အဲ့ဒါလေးတစ်ချက်ရှိပါတယ်တို့ရဲ့နာမည်ရင်းဖြစ်တဲ့တင်းအီအောင် banking နဲ့ပဲအယောင်းဝင်လုပ်ပါတယ်ဟိုရအောင်လားရသေးလားဆိုတော့မမတို့ရဖို့မရှိပါဘူး messenger မှာအဲ့လိုလေးမမေးပါဘောက်ဆိုတို့ကစာကအယမ်းများပါတယ်ရွှေမျိုးပေါင်းတောင်ချီကိုစာဖြေရတာဖြစ်တဲ့အတွက်မမတို့ရသေးလားရှိသေးလားဆိုတော့ကုန်ပါပြီအဲ့ဒါလေးတစ်ချက်ရှိတယ်တခါတည်းမနဲ့9နာရီခွဲဆိုတာနဲ့ငွေမလွှဲဖုန်းဆက်တခါတည်းငွေလွှဲတခါတည်းအဲ့ဒီငွေလွှဲတဲ့လူအော်တိုအရင်ရပါတယ်အဲ့ဒါလေးတက်ချက်ဘာလို့ဆိုတော့ drone ကိုစာတွေကတအားကိုများတာဖြစ်တဲ့အတွက်တခါတည်းတကယ်ဝယ်တဲ့လူတကယ်ယူတဲ့လူဝယ်တခါတည်း confirm နေမေးတာဆိုတော့ drone ကတခါတည်းဒီမေးတာလောက်ကိုကြာတော့ drone တို့မကြည့်နိုင်ပါဘူးဒါလေးတက်ချက်ပါအဲ့ဒါလေးတော့ရွှေစိတ်တော်လေးမညိုးပါနဲ့အများနဲ့လောက်ရတာဆိုတော့เนาะ messenger အဲ့တော့ number 1က drone ရောင်းတဲ့ဈေး number 1ကုန်ပြီเนาะအယောက်50ကျော်ပေးထားတယ်မမတို့9သိန်းစွတ်စွတ်နဲ့ပေးမှာ53နဲ့ငါသိန်း3000နဲ့ပေးလိုက်တာကုန်ကုန်ပြီးပြောရသွားတယ်မမတွေတဦးကို2ရံထိအများဆုံးပေးမယ်ကိုယ်စားလဲ2ရံထိပေးမယ်ဟုတ်ပြီနော်နံပါတ်1ကုန်ပါပြီရှင်ပုံစံအားလုံး5မျိုးဒီဇိုင်း5မျိုးတမီးအဲ့ဒီ5မျိုးပြန်ပြပေးဒီမှာနော်ဒရုန်းရောင်းသွားမမတို့5မျိုးနော်ဒီပုံနေနော်အဲ့လိုအကြီးကြီးတွေကိုဒရုန်းရောင်းသွားတာစိတ်နဲ့ကြက်ကြီးတွေ53နဲ့ပေးလိုက်တာမမကုန်ပြီနံပါတ်1နံပါတ်2က3သိန်းနီးနဲ့ပေးလိုက်တာရအောင်ယူရအောင်ယူလက်သွားဖို့လိုတယ်ဟုတ်ကဲ့ပါဒီမှာတစ်ဆက်ရှိုးပေးဟုတ်ကဲ့ပါအဲလုံးတို့အဲကြော်တို့ချစ်ပါတယ်အဲ့တော့ဒီမှာเนาะဒါက3သိန်းနဲ့ရောက်လိုက်တာနံပါတ်2တွတ်တွတ်လေးမဲ့နံပါတ်3ကကြတော့မမတို့စိန်လက်စုတ်စိန်လက်စုတ်ကတရုံ4သိန်းစွတ်စွတ်နဲ့ပေးမှာနံပါတ်2ကကုန်ပြီ3သိန်းနဲ့ကုန်ပြီเนาะမမတို့ဒီညမှာလက်သွတ်ဖို့လိုတယ် live share နေတဖို့အားမှာမခွာနဲ့နောက်ကြရင်အပေါ့ဝါတက်တာလုံးမှာမနေ့ပြန်တက်ခါရဲ့เนาะဆိုင်3ဆိုင်လုံးမှာ live လို့ရတယ်ကန်တာ shopping center ပထမတက်မြောက်ကလာအေယာဝန်လမ်းမကြီးဘေးတာကေတာဝါရွှေနန်းဒုက္ခအာမခံစိတ်ရွှေရတာဆိုင်85လမ်းတောက်39လမ်းမပေါ်မန္တလေးအကုန်လုံးမှာ live လို့ရတယ်ဒရုန်းတို့မနေ့ပြန်တစ်ပတ်ခါတောက်လျှောက်တစ်ခုပေးတစ်ခုဝယ်တစ်ခုဝယ်တိုင်းဝယ်တိုင်းမှာလက်ဆောင်တွေအကုန်ပေးပါလိမ့်မယ်ဘာလို့လဲဆိုရွှေနန်းဒုက္ခရွှေမျိုးတွေကိုတစ်နှစ်ပတ်လုံးစိန်နေရွှေတွေဒရုန်းတပတ်တပတ်စိန်နေရွှေတွေရောင်းရတာဘလောက်ကိုရောင်းရတယ်ထင်လဲမပြောတော့ပါဘူးเนาะโอเคပါရှင့်အဲ့ဒါလုပ်ငန်းသူစီးပွားသူလည်း drone လိုက်တာအများကြီးကြည့်နေပါပါအဲ့တော့ drone ကိုပေါ့เนาะမြေတွေရောတောက်လျှောက်ဒီတစ်နှစ်ပတ်လုံးမှာအားပေးတဲ့စင်းကြုံမှာဆို drone ကိုတိမ်ပေါင်းများစွာเนาะတိမ်ကိုတိမ်ချီအားပေးတဲ့မြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရက်ကရွှေမျိုးတွေတကယ်ဘောစီတွေမမတွေဟုတ်ကဲ့ပါ drone လိုက်မှာအလွာပေါင်းဆုံးရှိရဲ့အဓိကကလူတိုင်းဝယ်စေချင်တာအယုံလက်မြတ်မြေလူသားတိုင်းရွှေတွေစိန်တွေကိုပိုင်ဆိုင်စေချင်တာဒါကြောင့်လည်း drone စေတနာအကျိုးပေးတယ်စိတ်နဲ့တူတော့ဘောကကျမတို့တွေရရှိထားတာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ပါမနာလိုကဝင်းဒိုရှိရလက်ငင်းဒိတ်တာတမဝေဒနီယအကျိုးပေးတယ်ခုနှစ်ရက်တွင်းခုနှစ်လအတွင်းအကျိုးပေးတယ်စိတ်နဲ့ရွှေတွေဒရုန်းရဲ့ဒရုန်းလိုက်တယ်မှာအလကားပေးတယ်လို့အလှူပေးတယ်လို့ရောင်းတာဒရုန်းကအရေးအတွက်နဲ့လက်တန်းရောင်းတယ်အမျက်မယူမို့အမျက်ယူတယ်အမျက်ရတယ်ထိုက်တဲ့နဲ့အမျက်ကိုယူတယ်ထိုက်တဲ့နဲ့အမျက်ကိုရတယ်ဒါအမှန်တရားပဲတစ်ခါမှတော့အရှုံးခံရောင်းတာမရှိဘူးအရင်တိုင်းလည်းမရအောင်မြေတွေလည်းဒီတိုင်းပဲခုမြေတွေဆိုအကွက်ပေါင်းထောင်ချီတောင်းချီဒရုန်းကိုတေးစုများလိုက်တယ်နဲ့တိမ်ပေါင်းကိုများစွာတော့တိမ်ချီပြီးအားပေးတဲ့ရွှေမျိုးတွေတကယ်ပါကျေးဇူးများလိုက်တယ်မှာအဲ့တော့ဒရုန်းကအဲ့တော့ရွှေမျိုးတွေကိုဘယ်လိုကျေးဇူးဆက်လို့ရမလဲဆိုတော့ဒရုန်းကိုဒီ12လပိုင်းမှာမနှက်ပြန်တဲ့ဘက်ကတောက်လျှောက်တောက်လျှောက်ကစပြီးတော့25ရင်းနေမှာလဲဘလာမပါချက်ချင်းပေါက်ချက်ချင်းလိုက်ချက်ချင်းယူငွေသားစုလက်ဆောင်တွေရောရွှေတွေရောစိန်တွေရော25ရင်းနေတက်ရက်သေးလုတ်ပေးပါပါဒါက Christmas နေ့ကိုအကြောင်းပြုရွှေမျိုးတွေကိုလုတ်ပေးတာမနှက်ပြန်ကစပြီးတော့တောက်လျှောက်ပြီး New Year ထိဝယ်ယူတဲ့ရွှေမျိုးတွေကိုကြတော့ဒ
drone sign macam jadi seshop pi dah macam seshop yang nama sih. Dah lihat ada cecah sih yang ada yang ada kena sih yang ada ni lawan di sekarang mampu. Lawan le drone macam sih ada tengah cile macam tengah tahun le cile macam tengah ada tengah cile sholum yang tahun le cile sholum yang. Dah lihat ada cecah sih. No, kalau sih ni sih soal lawan seshop yang lumi yang. Kalau drone ni macam seshop yang ni soal macam sih. Soal ni nak ulat dah. Aje tuan ni yang pi de. Aje ni nak yang pi. Dah lihat ada cecah sih. Drone le oh sih de. Dah kong de suruh si buah atau dah ni yang malu de drone ni ni juga ni macam yang mung. Alah ni ada cecah sih. Kalau drone menaikkan sahaja, menaikkan tapak pengguna kita usah New Year tiup drone tu, nanti nasi tu, tapi belum ada orang sini cakap macam, tak aku api dia seni suri, ni dia api dia seni beri aku, tak ku wenang wenang, tak tengen nama wen, tong tengen nama wen, ngadeng nama wen wen, wenang wenang macam, tak ku lepas drone tu seni yang tu kah, beli babi, dah aku balu lepas seni beri aku, jadi susah apa, no bisi tak ku wenang macam, lepas bisi dia usah tebi, tua macam cepat, dah drone tu kah. Drone lo, yang sih dah, amnya tiang ni, tiang biru, Yesus sedap, cepat aje. Kalau mana tiang, tapi kalau pengen juga, kan dah yang shopping sana, pertama dia nyawuk la. Ia awalnya mah ibu tak kita awan, seorang tu ke amak, seorang yang ada yang sanggup ni. Aku mana leh masih ya, sesang alam tau, tung sekolah mah bo. No, ada sanggup, aku lo drone nyaw, biru ni macam ni mah pun le drone. Ngaya caw ya kuni, tung ya kah biru ni mah pun me. Natau nasi le, nanti mah seorang biru aku, drone ah biru le. Okay, wah, tamam juli mah, drone ah, dilo, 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 susah dah mah, cepat. Elo tamam juli mah, takkan ni umnya mana inge, ane jah swimuri dah, tamu ah swimuri ayam sah ni ah, biun ni pun lebi mah, cepat. Ngaya caw ya, kau ni, tung ya drama. Elo drone ah, mana je ada berkah sah, dahusha mah, takku berai, takku berai mah. Pisi takku lesau ya si dua mah, cepat. Dahusha pisi, amnya ibu mah, sah ni so drone berai. Tengok, amnya ayah si, thang si, tiu drone, lesau ni berai, lesau mule teng thang si kau mah. No, dah sah, tung sah lama drone, pido mah, cepat. Dah swim juga, jadi susah tak cepat. Elo, tapi ini ni berwe, ngah ini ni berwe, se ini ni berwe, teng dia ni berwe. No, ni ni aku dahusha berai dah swim juga, se ini dahusha abe dah swim juga. Tapi ni belum, nathang nasi tu, tapi ni belum mah. Tuh, abe ni. Sejak ni mana yang ni jangan swimuri, gembar ya kan swimuri itu dong ha, terus ini cedolia, jamio, Yesus sabar macam apa, elok mana jangan sabio, nak makan kado, no, kongko miliopio, we don't buy we nama yang ini seni swini, ni ni le yang cakap ini tinggal, tak ku we lah we lah, le sah ni le, tak beba bi lo dah swini tu kah Yesus sabar awal, okay macam, elok jangan show, number three, oh seni seni. Kosnya beliau melu mah video tu, rumah tahu siapa yang number one to call me no, number three ada leading, pisi mah jahat tu, number three juga kotor ya, kotor botak jahat tu, tu rumah siapa ni number three ya, pisi mah jahat tu, jangan jahat tu hari ini pisi tau me, zebra lah ye, kong kong video jahat tau me, leading susu ni yang cakap ini mah pisi bahaya sih, leading susu me, leading ni ni pelai bi, no, sayang susu ni, mah wujud me lama, cakap oh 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 oh, tu rumah dah mew pungi no, mama ru. Membiok no, belau yang mu yang le, sah drone membiok, kuasa lebih dia memari. Lepas ni yang mu yang apa yang be, yang nasib ni terlalu zero chain awal buri. Tanah yang awal buri, dekat bawah buri. Tengok ni ada hari belau yang mu yang le, drone membiok bawah memaru. Cuan lah cai, cuan lah yu, tiada cai tiada, tu cuan cai, cuan lah hand cici cai ke. Rok kotis ni aku, aku orang tu tu be, leden susu ni be mah, dulu hand cici cai, hand cici yu dah. Tuga hand cuan ni lah, seni bawah muka le mah tu tu be aku. No, rok memaru, lekai yang cara memaru, tu doi cici dia tiada. Tapi lekai ni nasi joran meyah bawah, meju bahne. Tadi tu drone piao je ni, la time ni saya jorai mama ni cara ni, drone piao ni la time piao ni malu aku, di sini ni cara ni, sini ni bari ni, kayu saya ni, elok, la time drone tu set ni set tu set ni seng ah set cawti lobi ni, set caw macam mama ni, lawa macam mana, lawa macam apa, no, ni mah, kau dari sini ni mah solo bah, elah ni tercapa, elok, swinan tu kah drone ni ni, dah kah, swinan ni gua jisus set ni ni, mana je ah sabio, no drone ni kan dah shopping sana, pertama dia ni ok lah. Ia awalnya mah ibu tak kita awal suri ni tu ke amak eh, sejuri nanti sanggup ni ye, okay wah, mana lagi masih ye, sesangan lah, tang tungsa kau lama bo, sanggup mah, tak ku wayan wayan, tak tadi mau wayan, tadi mau wayan, ada mau wayan, lesau ni pido amat cepat eh, tak ku wayan mah, sul lesau ni yang me ajaingu, okay wah, tak jauh eh, tak ku lesau no, ada lagi tercah yang me pido aye, nesangan aye ni Christmas ni mah caro, okay wah, belama pa. Sing ni, suai ni, sing ni, kah ni, sing ni, suai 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 tu ni, amnai teh dah mai, tu rumah orang ti dah mai, dah kira orang mai, macam ni, nampak nampak tu mai, tu rumah sing ni cakap dia kah mai, ti mau nyasa,
आप इचा रे ड्रोन ये शुरू रे सही ने शुरू रे नीरे आप इचा रे शुरू रे नीरे लेटी टाइम में ड्रोन लो डी लामा मुझे टकारे डाउशा मुझे अच्छे अच्छे रे लुड़े ले यान यारे अरे डाउशा डी बोन हो डी न्यू यार डी मुझे अच्छे अच्छे रे शुरू रे अकाउंट लोगों ड्रोन लो का होगे वा लेसाउ जी रे पे ये तो हमारे पारे होगे वा शे अरो मुझे तो पाइवे ना मैं यारे से ने ड्रोन लो होगे वा यांशी रे अपिंगो होगे वा ड्रोन ने ड्रोन ले पिंगो होते मामारु ने ले पिंगो पीता एंको तेरी हो ना थाउना सलीमा सरप्राइज जी जी टाइप हो शी है होगे वाह बेला बेला लाओ फिर मिलेगा मत दियो होगे वाह शे सरप्राइज जी जी टाइप आमे बालू टाइम मिलेगा मत दियो बाली टाइम ले स्वारो मत जाओ दियो ना जाओ दियो आवे शे होगे वाह अरे तो रोंगे शे मिले जाओ जुबा अरे तो रोंगा कुछ शे मिले गो नॉट खाई जाए तो तू ये लाइफ में नहीं ना ना दिन आम आने ना ये अत्तक है ना ना चोंगिंग ना चोंगिंग तो आप इसे ना जो अस्वान को बेसा तो आम आपसे पाए अधिका का जो ने कुराई ये जी का ऐसे नहीं हो लुनाई हो पाए साइज़ जने तो क्या बोला बात रों डांग ये जी का ऐसे नहीं बा मोवे नाइंगे नो ये जी का ऐसे नहीं लुनाई हो ऐसे जने ना जाने जो अचो पे रे अगु जो याँ ने ऐसे नहीं शुरे अलग आप इतने लो अलू बे इतने याँ आए हुए तो पाए हुए ना मैं यहाँ ऐसे यहाँ बैठा है ड्रोन सुने तो कहाँ हुए आप यहाँ ऐसे यहाँ लोटे रुचि ने मां कहाँ यहाँ ऐसे जमा ड्रोन ने पका सेज़ा भी यहाँ बैठा में नो ड्रोन अकु सेज़ा ने ने चकने बहुत बहुत तेज़ा ड्रोन तेज़ोरे तो क्या बोला वा भालू ऐसा ड्रोन ना को पाना ड्रोन लोग के कुदोरी आकुदोरी एक ना कुवे पामा अरे ड्रोन भारी लोग के ड्रोन अन्याई नो पैसा के लोग ना इंतजार स्वागत लोग पी अरे जाओ यू नब्बे दूरी कोमी नो मारो नब्बे दूरी कोमी सही हैं जाओ माला तमियो सही हैं जाओ ड्रोन पूना मत जाओ दे उम्मा ना यहाँ से बोगाऊ सरप्राइज टाइम है सुबह को तेरे इनाम चुरो में मम्मा चुरो दे बाव मारो ये को तेरे उरां चलो राम मोवा दे ड्रोमा चितुरे अन्याई में तो क्या बोला ने माना है ना जांच फिर मुरे अन्याई शी है मम्मा चुरो दे बाव राम मोवा को तेरे इनाम चुरो में मले मचने अलाम सोमू तेरे ऐसे डॉ मले को तेरे จะเก็บเยอะอ่ะเออหลงมองหูเนาะจะไล่ตาจะเก็บเยอะอ่ะวะมันลบบ้านเองเนาะมันเลยเนาะลบเดียวย้ายลบเฉยเดียวกูเตียวย้ายลบไปเฉยเดียวเนาะเดียวเทียอีจะมาเลยปูเรนเนาะปูเรโอเคว่าเช่เออตาลีก้ากูมีเนาะเอสเอไอทาร์บีเนาะเฮ้ยเซย์เซย์เซย์ยาวมาแล้วทำยูเซย์เซย์ยาวตัวต้องยาวตัวอะไรนะเซย์ได้ไม่เปลี่ยวโอ้เซย์ได้ไม่เปลี่ยวเซย์เซย์ยาวมาเอ้ยปูตัวต้องต้องเซย์เอา เนาะต้องสั่งเอาตัวเซลล์เราไปใช้ยาเราไปมาตรงว่าเซียนเซียนจะเอามาเปล่าดีกูเตรียมแม่นี่เปล่ามาเท้าเช่าดีจะบอกเอาจะเอาอยู่แล้วตัวพ่อไปรู้ไว้นะเท้านั่นเสร็จเลยมาช่วยนั่นตุกาช่วยโยนเลยกูลมโยเจดูสับไปอ๋อสับไรจีจีไทม์เลยสุรามาเบียวเดียวเอาเช่โอเคว่าสั่งเอาไปจุดยามไปไหมเนาะมาช่วยงานวินเนี่ยตรงยามไปไหมจะเอาอยู่โอเคว่าไอ้รอบแบงก์ก็ปวดเลยมาแบงก์ก็โอ้ลาเจน่ากูเตรียมแกไอ้รอบ จะต้องจะใช้ชูไปเผาจะต้องละมากันจะทายเฮาก้ามูเฮาก้าวเสร็จเองใส่ยันใส่ยาสูแล้วสิเจ้ากว่ามาแบบเจ้าเราเปล่าเนาะทายเราเชื่อมือเรื่องที่เจ้ามาจะต้องยังกู้จะเลี้ยงยังไม่เรื่องที่เจ้ามาเสร็จเองเปล่าจอดที่ยาวยาวเลยสัตว์จะต้องมาเจ้าเราเนาะใส่ยันใส่เนี่ยตัวอัดโต๊ะชอบลุลุยาเลยตัวอะไรเอชยามไม่เดี๋ยววะเป็นเป็นตัวเลยใส่ยันใส่จะต้องเซลล์แบบใช้ยาไหมอู้ยต้องใส่จอดไปทายจะโอ้เนี่ย โจที่ยังไม่มาดีเนี่ยมันเนาะอะไรจะใช่ชื่อเลยเออเราจะเอาอยู่โอเคว่าวันทุกที่โกมีเนาะมาบารูไม่ใช่เราเอาใช่ใส่มาสู้จีนเนาะกูตัวอยากกูทับกูจะจ้าดูตรงนั้นไม่โอเคใช่ไหมแต่เลยไปวิเชอันนี้ต้องรู้เสกุมาทักกันทักกันใช่ถามมาแม่งก็ยินดีมาไล่เสียงนี่จะพัวมามาขวานนี่นะเท่านั้นเสร็จเลยมาสปรายจีจีได้ไหมเนาะไอ้ยันเสียงวิญญาณนี่กูตัวอยากโอเคว่าเออดีมา เสียงเสียงฮะตรงนี้ช่วยมือเลยที่มาที่ดีไซน์เป็นนั่นอยู่เลยพลาดเลยจ้าตัวที่มาดีไซน์นี่มาอยู่เอสเอไอการ์โนช่างใจโน่ทารีตัดตรงเปียวเปียวไหมเสียงจะโอ้เชี่ยชาบิตโลเชี่ยวยังลุยกูจะเลยเดี๋ยวมาใหม่จะต้องเป็นแม่เสียงเสียงไม่เปลี่ยนที่นี่อะไรมาไปยามไหมเนื้อไรไม่เอาไปอยู่โน่ที่มาดีไซน์อารมณ์ที่มาโน่ที่มาอะไรลุยโน่ตัวลายตัวลายมาเอสเอไอการ์ เสียงใจอยู่รู้แม่ไปเนาะมามารู้เซลล์เวทไม่ยาเราละเสียงใจอยู่ว่าเซลล์ไม่ยาเราละตัวเอาต้องสั่งเอาไปได้เขาไปเนาะแกคงไม่รอดเปล่าไหมเออเสียงแล้วสุขะคงไม่ยาเราเสียงนั่นก็นำโยโลคงไม่เนาะเอาสตอเอาบ้างโอเคไหม
Okay, bah, cipai, jono mal, ero jono tu, mana pihon tapak kah sabi, dah usah. Shui ni tu kaya, okay, bah, kan dah shopping sana, pertama dia miao kelama, bayu bayu, iya allah ma ibi tak kita awan. Shui ni tu kah ambak eh, si shui ni ada sanggup ni ma bayu bayu, okay, bah, sih, okay, bah, jono tu di bono, dah usah bodi. Mandalay itu sangat lancar, tungsa kulama bawa ma bayu bayu. Okay, bah, ayam bangsari, shui esu ni, cakar bangsari piang biol le sambil lah, terlu le yai. Aku long pi ma, no, ero dah usah, terwele telung ni, dah usah dia, aku ni. กูเว่ตะคู่เว่ไรเว่ไรตะเต็มเว่เว่เสร็จเต็มเว่เว่เลสซองนี่ดาวเสาร์ไปแม่เปลี่ยงกูนั่งสั่งไงเนี่ยคริสต์มาสนี่มาจากตะเยเทวูเช็ดเช่นเบาเช็ดเช่นไอเช็ดเช่นอยู่เปล่ามาป้าแต่โมจิงเวลาสุดแล้วสองนี่สิงนักก็สิงแล้วสุดสวยสวยจูสวยนักก็เดนเนตูอายุจ่าเลยชาเลยเชียร์เลยเชียร์ตลาดตรงละเท่าละตันนี่ที่อยู่ตัวน้องจะจัดพยามาไปยามเนี่ยอายุจ่าเลยยามเลยแต่สายลงหัวไรมาลุยเอลกับไปตุลุลุไปตุลุเวียเลยสิเนี่ยสัตว์ตร
Saying less of them, you would roll surprise time. Couldn't think to any time. Number five, you don't make me fire. Hala, fire, Babila. Hala, number five, you don't know, Mark. How give us saying, and number four, Pierre Dobby, so number five, you don't know, Maru. Number five, you don't make me say less so. Lobby, get Jean Anjou, let's go for Belo by him. Lie she on it. The poor mamma, Quaman is it. Today, I want to know your shame. We are drunk at Buddha Jado. Since when do you remember my soul? You think that you remember me? Dina, my sister, dear, surprise, easy to put I bush here. Begin at Bakayan, Wiley, Nase, Danny, what were going on? The article gone him. Okay, well, answer by it. Okay, well, don't know why it's about it. Okay, well, Monday, I'll begin about where you are. Let's all be my pima, bo, lato, lato, sima, lato, we know, pounce up, yeah, we do a lato, go pima. ก็ไปมาก็ไปมาเลยตะเนี่ยเป็ดลงอาไปดามะเลยชวนမျိုးတွေเนาะตรงတို့ဒီပေါ့အခုစင်းနေပေါ့เนาะဒေတာအကုန်လုံးကောက်လိုက်တာခါမှာဒီ2024တုံးမှာတို့စိန်ရွှေရောမြေရောအားပေးထားတဲ့မြန်မာနိုင်ငံနဲ့ပြရွှေမျိုးတွေကဘာရက်ကရွှေမျိုးတွေမနှက်ပြစပြီးတော့တို့တို့ဟုတ်ကဲ့ပါလက်ဆောင်လေးလဲတို့ပေးသွားပါမယ်တခုဝယ်တိုင်းဝယ်တိုင်းမှာလက်ဆောင်လေးတောင်းလျှောက်တောင်းလျှောက်တော့တခုဝယ်တခုလက်ဆောင်အဲ့လိုလ
လေးပါအဲ့တော့တွတ်တွတ်လေးဝယ်ပြီးနော်ချစ်တယ်နော်အဘွားနော်တို့ရဲ့ရွှေမျိုးတွေရအောင်ယူရအောင်ယူလက်ဆောင်တွေကဘာတွေရမှာလဲဆိုအချစ်တွေပေးမှာပေါ့အများကြီးပေးမယ်နော်လက်ဆောင်တွေကတော့တို့စီမံထားတာတော့အများကြီးပဲအဲ့တော့ဓာတ်လျှောက်ပေးပေးလိမ့်မယ်ကုံသွားတယ်ဆိုရင်တော့တင်းလုံးလုံးနောက်တစ်မျိုးထပ်ရလိမ့်မယ်အဲ့တော့သူကဓာတ်လျှောက်တော့တဏီကုံပေးမှာနော်မနဲ့ပြာစားပြီးဓာတ်လျှောက်ပေးမှာအဲ့တော့ရအောင်သာလာယူအဓိကတော့လေရွှေမျိုးတွေကဒရုန်းလေးရတာပေါ့နော်တော်တော်များရွှေမျိုးတွေကဒရုန်းစီကဘာလေးပဲရပါတဲတုံးရဲ့အချစ်တွေနဲ့နော်ဒရုန်းစီကလက်ကီးပေါ့လက်ကီးလေးလိုချင်ကြတယ်တကယ်ပြောတာပါဒရုန်းကတကယ်ပေးတဲ့အရာတိုင်းမှာလေစေတနာအပြည့်ဝထားတယ်ဒရုန်းစီကရတဲ့အရာတစ်ခုတစ်ခုတိုင်းမှာလေတဲတုံးနှစ်သက်မှာဒီထက်ကံကောင်းခြင်းတွေအများကြီးတိုးပွားပါစေကြောင်းဒရုန်းရဲ့စေတနာတွေအများကြီးနော်ပါဝင်တာဖြစ်တဲ့အတွက်လက်ဆောင်တွေကပေါ့နော်အဲ့တော့ရပါပါအဲ့တော့ဒရုန်းလက်မှာအခုကင်ပြမယ်စိန်လက်စုပ်က9သိန်းကျော်တဲ့ ਨੇ surprise တိုင်းမှာအနည်းဆုံး15သိန်းထိရောင်းလို့ရဒရုန်းမရောင်းပါဘူးเนาะအဲ့ဒါလေးတစ်ချက်ရှိတယ်ဒီဇိုင်းအောင်ဒါအရအောင်ယူတော့ဒါပီကယ်ဘက်ကတအားကိုကြည်ကြားကြတော့မရလို့ဆိုမက်ဆေ့ချ်အောင်အရန်ပြောခံရတာအဲ့တော့ပီကယ်ရဲ့အပတ်ကမရတဲ့မမတွေခုံခုံပြီးတော့ပြောဒီအပတ်မှာရအောင်ယူလက်သွက်ဖို့ပဲလို့ရတယ်เนาะဟုတ်ပြီเนาะ number 5ယူလို့မှန်ပြီ9သိန်းကျော်တဲ့ ਨੇ surprise 7သိန်းမပြေဘူး7သိန်းမပြေဘူး12သိန်းလည်းမရောင်း13သိန်းလည်းမရောင်းဒါမျိုးဒီဇိုင်းနေမရောင်းပါဘူးဒရုန်းရဲ့လိုက်ပါတော့เนาะအဲ့တော့ငွေတော့ပိုက်ဝင်တော့မရရစေနဲ့ဒရုန်းရောင်းမှာပုံကအများကြီးပဲဆိုဒရုန်းလက်မှာဝစ်နေပြီเนาะခဏလေးတော့အဆက်ရိုက်ပြီးမယ်เนาะကိုသေးလုံးတော့အဲ့တော့ရအောင်သာယူလက်သွက်ဖို့ပဲလိုတယ်ကိုသေးတွေကိုရောင်းချင်တာလေးเนาะခဏလေးပဲရောင်းပါဒရုန်းကိုထိုင်ရင်ချိန်လေးလိုချင်တယ်မတန်တော့ number 5 number 5ကဥယေရမမဥယေရ39ဦးတိတိပဲရမယ်เนาะမမတို့လက်တိုင်းအရန်ကြီးတယ်20ကျော်တော့မရပါဘူးမယူပါနဲ့လက်တိုင်းဒရုန်းတို့18လောက်တိဆိုတော့ရပါတယ်ယူပါရှင့်အဲ့ဒါလေးတစ်ချက်ပါအဲ့တော့10သိန်းမပြည့်ဘူးဟုတ်ကဲ့ပါရှင့်10သိန်းမပြည့်ဘူးเนาะအဲ့ဒါလေးတစ်ချက်ရှိပါတယ်ဟုတ်ကဲ့ပါအဲ့တော့လက်သွက်ဖို့ပဲလိုပါတယ်10သိန်းမပြည့်ပါဘူးဒါလေး10သိန်းမပြည့်ပါဘူးရှင့်အဲ့တော့ရအောင်ယူပါလက်သွက်ဖို့ပဲလိုအဆက်ရိုက်ထားပြီเนาะမမတို့ဒါကြီးတို့အကုန်လုံးပဲစိန်နဂတ်တွေဟုတ်ကဲ့ပါစိန်နဂတ်တွေကမမခဏလေးဒရုန်းဆက်ရောင်းပေးမယ်ခုနတော့9သိန်းကျော်ကုန်ပြီเนาะမရတော့ဘူးเนาะမမအဲ့ဒါဥယေအများကြီးပေးလိုက်တာเนาะဥယေတဦးဆို2ရံတိဆိုအရောက်ဆုံရည်တရာကျော်တိဒရုန်းဒီညရောင်းပေးထားတယ်เนาะပထမလိုက်မှာခဏလေးเนาะပထမအစမှာဒါလေးအဆက်ရိုက်ထားပြီเนาะဒီလိုလေးခဏလက်မကိုင်းပြမယ်အကုန်လုံးလှနေတာเนาะဥတုယူဥတုရာဆက်နေเนาะအဆက်ရိုက်ထားပြီလှလိုက်တာတော့လက်မလက်တိုင်းရစိုက်စုံဂိုက်စုံเนาะမမတို့ဟုတ်ကဲ့ပါရှင့်နံပါတ်5ယူเนาะ30နဲ့
กูที่ไปไล่ตามเชฟไปเลยใช่เขาแกว่าอาศัยย้ายตาว่าแกที่นี่ย้ายตัวมาใหม่คงไม่เปลี่ยนสวยจังเลยมาใหม่ยูเมโซจะขายแม่ไม่ใช่สวยจังอยู่รู้ไหมตรงไล่มาปีแกปากกาไม่ย้ายมาใหม่อุตส่าห์ไปไหวไปบ้างอยากไปตามมาใหม่หรอไม่ยุ่งแน่หรอเนาะอะไรจะใช้ชีวิตเนาะทุกคนจะรอนักสังหารนี่คริสต์มาสนี่มาจ้าตรงนู้นจะใส่น้องหัวไล่มาลุยแล้วก็ไปตลอดลุยไปตลอดไปย้ายเลยสิเนี่ยเลยย้ายชีวิตอย่างหัวหัวเดียวไปไหวน้องไม่ย้าย
ရှိသွားမှာဖြစ်ပါရဲ့ရှင်ခုနသိန်းကျော်ရဲနဲ့ပေးမယ်နော်အဲ့တော့စိန်ကျိုးရောင်းမိမယ်မမတို့ခဏလေးနော်စိန်ကျိုးလာပြီစိန်ကျိုးယူမယ်မမတို့တက်ခါရဲတန်းစီမမတို့ရေလူရမှာဒီည10သိန်းကျော်ရဲနဲ့တစ်မျိုးရောင်းပေးမယ်သိန်း20စုံစုံတစ်မျိုးရောင်းပေးမယ်စိန်ဆွဲကျိုးရောင်းမမတို့နံပါတ်ဟာနံပါတ်ဘယ်လောက်ရောက်သွားပြီလဲနံပါတ်6စိန်ဆွဲကျိုးကနံပါတ်6ယူလို့မှတ်ပြီ10သိန်းစုံစုံနဲ့ surprise တိုင်းမယ်နော်10သိန်းကျော်ရဲနဲ့ surprise တိုင်းမယ်10သိန်းကျော်ပါသိန်း20လည်းမရောင်းပါဘူး25သိန်း28သိန်းဒီဒီဇိုင်းတွေမမတို့ရောင်းနေစေအချက်ရှိုးပါမမရေတရုံးစီက5ပြားနော်စိန်နဲ့ပတ်သက်ပြီးနားလေတွေ့ကျင်းတဲ့လူကိုပြချင်5ပြားတစ်စင်များလို့တို့ရင်ထဲမှာခံစားရဆိုကျမတို့ရုံးလေးဘက်ကအချိန်မြင့်ငွေပြန်အပ်ပေးပါမယ်စိန်ဆွဲတိရတို့မပြသေးဘူးနော်အရင်မှတ်နေပြီကိုတဲတွေကစိန်ဆွဲတိရတို့10သိန်းမကျော်ရဲဟာတစ်မျိုးရောင်းပေးမယ်နော်10သိန်းမကျော်တာအရင်ရောင်းမှုပဲပြီးသွားရင်သိန်း20ဝင်းချင်နေရောင်းပေးမယ်အဲ့တော့နံပါတ်5ဒါကြီးတစ်ချက်ရှိုးပေးပါဦးလှောက်လိုက်တော့အစက်ရိုက်တာနော်အဲ့တော့နံပါတ်6ယူလို့မှတ်ပြီနော်နံပါတ်6ဒါကနံပါတ်7တတ်တတ်လေးမှတ်ပြီနံပါတ်7နံပါတ်7ကတော့သိန်း20စုံစုံနဲ့ယူပါသိန်း20စုံစုံနဲ့ယူပါနံပါတ်7အကုန်ငှတာပါမတော်ဒါကြီးတွေတအားငှတယ်30ဝန်းကျင်ကိုခြေချပြီးရောင်းလို့ရတယ်တို့မရောင်းပါဘူးအဲ့တော့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်ကဲဒုံဒုံလေးကိုချစ်ရင်ရှယ်ပေးပါဒါမှမန်းကအရင်တက်မှာပါမနှက်ဖြံမှာတခုဝယ်တခုလက်ဆောင်နော်တခုဝယ်တခုလက်ဆောင်နော်အဲ့ဒါလေးတစ်ချက်ရှိရဘလာမပါက25ရင်းနေမှာချက်ချင်းပေါင်းချက်ချင်းတိုင်းချက်ချင်းယူဝေသားစုလက်ဆောင်နေရွှေတွေစိတ်နေတရက်ထဲ25ရင်းနေတရက်ထဲနော်တစ်ဆိုင်လုံးကိုလည်းလိုက်မှာအလူရက်ဝယ်ရတဲ့ဈေးနဲ့အရစ်ကြလေးရတယ်နော်အဲ့ဒါလေးတစ်ချက်ရှိတယ်အဲ့တော့ဒရုန်းတီလက်မှာခိုင်းကြထားတာနံပါတ်7ယူလို့မဲ့20စုံစုံနဲ့ရောင်းချပေးမယ်ဒါမျိုးတန်းတန်းနေကြိုက်တဲ့လောက်ယူနော်အရင်အတွက်ဘလောက်ရမယ်ဒါများများရောင်းပေးမယ်နော်ဒီတစ်ပတ်မှာနံပါတ်7ယူလို့မဲ့ပေးဒါကနံပါတ်6ယူလို့မဲ့ပေးနံပါတ်6ကကြတော့တွက်တွက်လေးမဲ့ပေးလက်သွက်ပို့လို့ရတယ်နော်ဥသူယူဥသူရာစင်အရင်မက်ပေါ်တဲ့လူအရင်ပေးတာမဟုတ်လို့စိတ်မဆိုးချင်အဲ့ဒါလေးတစ်ချက်ရှိရနော်မမတို့ခုနတရုံးလက်မှာဝတ်ထားတဲ့စိန်ဟိုဟာလေးစိန်လက်စုတ်က9သိန်းနဲ့7000ဟိုးမိုက်တယ်မိုက်တယ်မိုက်တယ်ဒါကြီးမိုက်တယ်နော်ဒါကြီးဒီမမ20ကျော်တရုံးချေချရောင်းလို့ရတယ်မရောင်းပါဘူးဒီညလိုက်မှာတရုံးကနံပါတ်6ကဟုတ်ကဲ့ပါရသွားတယ်မမတွေခုံခုံပြီးပြော16အတိနဲ့ပေးလိုက်တာဝိုးတရုံးစီမှာတာမျိုးတွေရုပ်စုံစိန်ရန်ချင်းစိန်ကျိုးကြီးတွေဒါစမ်းချင်းပုံတော့မမတို့စိန်ဆွဲကျိုးနော်ဆွဲကျိုးကိုပေးလိုက်တာနော်မမတို့တရုံးပြောရတော့ messenger မှာဖုန်းနံပါတ်လိပ်စာအတိအကျပေးမနဲ့9နိုင်ခွဲဆိုရနေငွေမလွှဲခင်မှာဖုန်းဆက်ပေးတခါလဲငွေလွှဲဝင်တဲ့လူကိုဖန်ဖြစ်လိမ့်မယ်စိန်ရ1000ပဲလွှဲလဲအပြည့်ပဲလွှဲလဲအပြည့်လွှဲရင်တခါလဲရတယ်အဲ့ဒါလေးတစ်ချက်ရှိတယ်ဒါလေးရအောင်နော်ဟိုဟာလေးရအောင်မလားဆိုတော့မမတို့မရတာများတယ်ဒါလေးတစ်ချက်ရှိရပေါ့ဆို messenger မှာမတ်တအားများတာဖြစ်တဲ့တရုံးတို့ဒီပေါ့နော်ဖြေရလူအများများပါတယ်တဲတို့အလှဲ့ကိုမကြခင်မှာရောက်ရှိလာပါလိမ့်အလှဲ့ကြအလှဲ့ကြစာပြန်ကြပေးနေပါတယ်နော်အဲ့တော့ drone တို့ဟိုဟာလေးရသေးလားဒီဟာလေးရသေးလားဒီလိုမျိုးမေးအောင်လားဆိုတော့ drone တို့ဒီစာကဖြေလို့မရပါဘူး drone တို့တစ်ခါတည်းအော်တိုဝင်ဝင်နေဆိုတစ်ခါတည်းကိုဖန်လုပ်ပြီးတော့တစ်ခါတည်းသမီးဘက်ကနေပြီးတော့လက်ဆောင်မျိုးတစ်ခါတည်းတောက်လျှောက်ပို့ပေးတာဖြစ်ပါတယ်နံပါတ်6ကုန်ပြီနော်မမတို့မရတော့နော်နံပါတ်6ကုန်ပါပြီရှင်ကုန်ပြီအဲ့တော့နံပါတ်7နံပါတ်7ရအောင်မလားနံပါတ်7နှစ်ဦးပဲရအောင်မယ်နော်မမတို့အဲ့ဒါလေးတစ်ဆက်ရှိရနံပါတ်7ကဦး20ပေးထားပါတယ်နှစ်ဦးထက်ရမယ်စိန်ဆွဲတိရမမတို့10သိန်းမကျော်ဘူးနော်နံပါတ်အော်စိန်ဆွဲတိရ10သိန်းမကျော်ဘူးတခါလေးစိန်ဆွဲတိရကြတော့ဥယေဘယ်လောက်ရမလဲဥယေကမမကြီးစိန်ဆွဲတိရနဲ့လည်းရောင်းပေးနိုင်တယ်ဆွေစိတ်တော်လေးမျိုးနဲ့73ပဲရမယ်နော်73ပဲရမယ်လိုက်အစမှလေးကမန်းထားတဲ့လူတွေလည်းရမယ်နော်73ဆိုတော့နှစ်ဦးလောက်ပဲရအောင်ပါလားဟုတ်ကဲ့ပါမမကြီးအဲ့ဒါလေးတစ်ချက်ရှိပါတယ်ကဲခုံခုံပြီးပြောရသွားတယ်မမကြီးမကရုံးလေးကသမီးလေးပါလေးရှေးလာတယ်တရွေးချစ်တော်လေးမေးကမင်းသမီးညီမစီးလို့ရပါလိမ့်အဲ့လိုလေကတုံးလေးရဟုတ်ကဲ့ပါစိန်ဆွဲတိယူလို့မှန်ပြီနော်စိန်ဆွဲတိရလေးဒီမှာတစ်ချက်ပြမယ်ဒါလည်းအရင်မိုက်တယ်မမတို့အနည်းဆုံး73ရောင်းလို့ရတုံးမရောင်းပါဘူးတဲလုံးလို့လေတဲလို့စီက5ပြားမှပုံမလို့ကျန်တာအဲ့ဒါတုံးလေးဖြစ်ပါတယ်အဲ့တော့ဒါလေးက10သိန်းမကျော်ဘူးနော်စိန်ဆွဲတိယူ10သိန်းမကျော်ဘူးစိန်ဆွဲတိနော်10သိန်းမကျော်ဘူးစိန်ဆွဲတိပါရှင့်အဲ့ဒါလေးတစ်ချက်ရှိပါလက်ထဲရောက်လာရင်ဒစိမ့်စိမ့်ကြည့်ပြီးတင်းနဲ့အားရဝမ်းသာပီတိဖြစ်လိမ့်မယ်အဆက်ရပြီးစီပြေးစီမှာဖုန်းနဲ့မလိမ့်စာအတိအကျပေးကဲဒုံလုံးလေးကိုချင်ရှယ်ပေးပါဒါမှမန်းကအရင်တက်မှာပါဒီညမှာခဏလေးပဲရောက်မှာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါမမကြီးမဆန်းနူနူကြီးလေးကဒရုံးလေးရဲ့မန်းလေးလမ်းပေးမှာလိုအပ်နေတဲ့ဘိုးဘွားတွေကိုဟုတ်တယ်မမကြီးဝမ်းသာတာလေးအရင်ပဲကြည်နူးတာလေးအရင်ပဲနောက်ပြီးတော့လေတကယ်အရင်တော်တယ်သီလားအသက်60ကျော်ပြင်မဲ့လေဘဝအောင်အရှုံးမပေးဘဲနဲ့လေအလုပ်တွေအခုတည်းကလုပ်ပြီးတော့လေတကယ်ပြောတာပါယူသားစူးစမ်းစွာနဲ့ရှာဖွေစုတောင်းစောင်းနေတဲ့
ဟောနော်ဖွားဖွားလေးပိုးပိုးလေးကိုတူးကိုချုံနဲ့ဘဝအောင်ရှုံးမပေးတဲ့ဖွားဖွားလေးပိုးပိုးလေးနေရတော့လေဒရုံဝမ်းလဲဝမ်းသာကြည်လဲကြည်နူးပါတယ်တကယ်အားလဲရပါတယ်တိလာတကယ်ပြောတာပါအရန်လဲဒါဒရုံလူတွေနိုင်ငယ်ထောက်လျှောက်လဲလူမှာထောက်လျှောက်လဲဒရုံအရင်တော့ဆိုရင်တော့ဒီလိုပေါ့နော်တိတ်မတင်ဖြစ်ဘူးပေါ့နော်ထောက်လျှောက်တော့လူနေတာပဲအခုကကြတော့ဒါရွှေမျိုးတွေလဲတာတုတာတုတာတုခေါ်နိုင်အောင်လို့ဆိုပြီးတော့ဒရုံရဲ့ရွှေမျိုးတွေကိုဒါဒရုံတို့ဗီဒီယိုမှတ်တမ်းလေးတွေနဲ့ဒါမျှဝေပေးတာဖြစ်ပါတယ်ဒရုံဒီလိုမျိုးတွေထောက်လျှောက်လူတွေလူတွေတောက်လျှောက်လူနိုင်နေဆိုတာကသူတို့ချက်ပေးတဲ့မြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကိုယ်တိုင်လဲဝယ်တဲ့အသည့်လဲညွန်ပေးတဲ့ထက်ခါထက်ခါအားပေးတဲ့ဒရုန်းရဲ့ရွှေမျိုးတွေရဲ့အလူဆိုရင်လည်းမမားပါဘူးဒီအားပေးမှုတွေကြောင့်သာဒရုန်းဒီလိုလေးလူနိုင်တာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါဒရုန်းရသလိုပဲကုသိုလ်တွေရွှေမျိုးတွေလည်းထပ်တူရမှာဖြစ်ပါတယ်ရှင့်သင်းလုံးတွေတကယ်ကိုတန်ဖိုးရှိတဲ့အချိန်တွေထဲကအချိန်ကုန်ကန်ပေးကုန်ကန်ချက်လုံးလုံးအားပေးတဲ့ချက်လုံးလုံးကြည့်တဲ့ဒရုန်းရဲ့ရွှေမျိုးတွေကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါစိတ်ဆွဲသိကုန်ပြီနော်မမားတို့မရတော့ဘူးနောက်တစ်မျိုးရအောင်ပေးမယ်โอเคป่ะဒါကလည်းရောင်းပေးလိုက်မယ်เนาะဒါကอ๋อဒါလေးနည်းနည်းရမယ်เนาะမမတို့ဒါလေးအခုတအားရွာရတယ်သူကစိန်ရနှစ်ထပ်တောင်မမတို့လှလိုက်တာစိန်နှစ်ထပ်ဒီဇိုင်းเนาะစိန်နှစ်ထပ်ဒီဇိုင်းကိုသူကဟုတ်ကဲ့ပါသူကဘေးမှာ bluetooth pads ကိုမှစိန်ရနှစ်ထပ်ပတ်ထားတာစိန်မိုးနဲ့တန်နေအနည်းဆုံး15ရောင်းလို့ရတော့မရဘူးခုနစိန်ဆွဲသေးရင်လည်းပဲတွဲရောင်းပေးမယ်10သိန်းမကျော်ဘူးเนาะမမတို့အဲ့ဒါလေးတစ်ချက်ရှိရ10သိန်းမကျော်ဘူးเนาะရသွားတယ်မမတွေခုံခုံပြီးပြောအဲ့တော့ဒါလေးဟာဘလူးမတ်ပေးရမလဲဆိုဘလူးယူလို့မတ်ပြီเนาะဘလူးဘလူးတိုဘတ်ဆိုတော့ဘလူးမတ်ပေးရမယ်အပြာဆွဲသီးယူလို့ပဲမတ်လိုက်ပါเนาะအဲ့လိုလေးတော်ရေးလို့လွယ်အောင်လို့เนาะမမတို့အဲ့ဒါလေးက10သိန်းမကျော်ဘူးမမတို့ဒါအနည်းဆုံး18 20ကိုခြေချပြီးရောင်းလို့ရတို့မရောင်းပါဘူးเนาะအဲ့ဒါလေးတစ်ချက်ရှိတယ်ကဲခုံခုံပြီးပြောရသွားတယ်မမတွေခုံခုံပြီးပြော live share ရနေတဖွာမှာမခွာနဲ့ဒီညခဏလေးပဲရောင်းပါเนาะအသေးလေးပေးပြီး share မယ်အနည်းဆုံး group 10ခုမှာတစ်ခါ share မယ်ကိုယ်တည်းနော် light down အားပေးတာချစ်ပါတယ်အရင်လည်းချစ်ပါတယ်နော်အဲ့တော့ဒါလေးက10သိန်းမကျော်ဘူးမမတို့ရေ तू ကစိန်တအားများတယ်ဘေးမှာစိန်ရနှစ်ထပ်ပတ်ထားတာမမတို့အရန်တိုက်လိုက်မယ်လက်ထက်ရောက်လိုက်ဒရုန်းပြမယ်တော်တော်လာတာပါအရန်လာတယ်အရန်လာတယ်အရန်ကိုလာတယ်အိုးအိုးမိုက်တယ်မိုက်တယ်မိုက်တယ်တိုင်းရမိုက်တယ်နော်မမတို့တော်တော်လေးမှတ်ပေးနောက်ထပ်သူတို့က10ဦးပဲထည့်ရောင်းပေးမယ်နော်ဟုတ်ကဲ့ပါရှင့်10သိန်းတိနဲ့ပေးလိုက်တာဖြစ်ပါတယ်ခုနစိန်ဆွဲတိရေလဲ10သိန်းတိပါအဲ့တော့နံပါတ်ဘယ်လောက်ရောက်သွားပြီလဲသမီးဟုတ်ကဲ့ပါနံပါတ်မဟုတ်လေအခုအမရောင်းတာနံပါတ်ဘယ်လောက်ရောက်သွားပြီလဲနှစ်ခုပေါ်နေတာဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့စိန်ငက်တစ်မျိုးထည့်ရောင်းပေးမယ်နံပါတ်8ရောက်သွားပြီလားနံပါတ်8ယူလို့မှတ်ပေးအစောဒါကနံပါတ်9ရောက်သွားပြီနံပါတ်9ရောက်သွားပြီလေတင်းလုံးတို့ရေ1 2 3 4 5 6 7 8ကုန်ပြီနော်အကုန်ကုန်ပြီမရတော့ဘူးနော်ထပ်မမှတ်နေတော့နော်နံပါတ်9နံပါတ်9စိန်ငက်အရှမ်းမိုက်တဲ့စိန်ငက်ရောင်းမယ်လေးဘက်ပွင့်ကြီးလေးဘက်ပွင့်ကြီးဒါမျိုးတစ်ချက်ရှိုးစိန်တီးတန်ပြွတ်ပြွတ်ခက်ခဲကြီးနော်မမတို့အဲ့ဒါလေးတစ်ချက်ရှိရဲ့ဒါတော်တော်ရောင်းရတဲ့ဒီဇိုင်းမှာတရုံးလိုက်မှာအပေါက်ဆုံးနဲ့အယောင်အဆုံးစိန်နဂတ်ကြီးတွေဖြစ်ပါတယ်ရှင့်ဒီညလိုက်မှာခုံခုံပြီးတော့ပျော်ပါအဲ့ဒါလေးတစ်ချက်ရှိပါတယ်သူကလေးဘက်ပွင့်ကြီးသမီး6000ရေဒီလိုမျိုးကျဲပုံစံလေးရေသူကနားမှာပန်းနိုင်ဖြတ်ဖြတ်လူးနေတာနော်နံပါတ်6ယူလို့မှတ်ပြီနံပါတ်9ယူလို့မှတ်ပြီသူကဟုတ်ကဲ့ပါ6သိန်းမကျော်တဲ့ဈေးနဲ့ရောင်းချပေးမှာဖြစ်ပါတယ်6သိန်းမပြည့်တဲ့ဈေးနဲ့ပေးသွားမှာဖြစ်ပါတယ်ရှင့်ကဲစိတ်ငကတိလိုချင်တဲ့မမတွေအတွက်ပါရအောင်ယူပါဒရုန်းလိုက်တွေမှာရအောင်ယူလက်သွက်ဖို့ပဲလိုတယ်အဟောင်းပေးအသစ်ယူတနိုင်ငံလုံးကစိတ်နေရွှေတွေအကုန်လုံးချိန်တောင်းလို့ရတယ်ဒရုန်းဒီနေ့လိုလိုက်ပြီးဆိုနောက်နေ့ဆိုဘောင်ချာတွေအထက်လိုက်ထက်လိုက်လာတာစိုင်ဘောင်းဆောင်ကဘောင်ချာတွေဒရုန်းပြောချင်တယ်အကုန်လုံးမဝယ်ပါအကုန်လုံးမအားပေးပါနော်ပင်လေစွာကြောက်ထဲတောက်လို့မကုန်ပါဘူးဒရုန်းကတော့အရေးအတွက်နဲ့လက်တန်းရောင်းနေအဲ့ဒါလေးတစ်ချက်ရှိတယ်အမျက်မယူမအမျက်ယူလေအမျက်ရရဲထိုက်တဲ့နဲ့မျက်ကိုယူလေထိုက်တဲ့နဲ့မျက်ကိုရပါတယ်ရှင့်အဲ့ဒါလေးတစ်ချက်ပါအဲ့တော့ရအောင်ယူပါလက်သွက်ဖို့ပဲလိုပါတယ်နော်ဟုတ်ပြီနော်အဲ့တော့ဟုတ်ကဲ့ပါအဓိကကဒရုန်းလေးကိုယ်တိုင်ဂေးကြည့်ခဲ့တဲ့စိန်နေလူတိုင်းဝင့်နိုင်ရမယ်ရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်ရှင့်အဲ့တော့နံပါတ်ဘယ်လောက်လဲတဲဒရုန်းလေးရဲ့ဆိုတော့နံပါတ်9နံပါတ်9ယူလို့မှတ်ပြီနော်နံပါတ်9တန်းမဟုတ်ဘူးမမတို့နံပါတ်9ယူ9ယူ9ယူတွတ်တွတ်လေးမှတ်ပြီဟုတ်ပြီနော်အဲ့တော့ဒရုန်းလက်မှာကင်ပြထားတဲ့စိန်ငကကြီးတွေဟာပြုတ်ပြုတ်ခက်ခဲကြီးတွေဖြစ်ပါတယ်အခုဒီညလိုက်မှာအသေးတို့ရဲ့အချစ်တော်ဒုံဒုံကြီးဟာဘလောင်းနဲ့ပေးပါလေ6သိန်းမကျော်ဘူး6သိန်းမပြည့်ဘူး7သိန်းကျော်ရင်လည်း surprise 88နဲ့ပေးချပလိုက်သမီးနံပါတ်9တော့နံပါတ်9 6ကလေဒရုန်းပြောပြမယ်တက်ထရောင်းလာအရန်ကြိုက်လိမ့်မယ်ဒီမှာဖူချင်းနေရမမကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါအရန်ချစ်ပါရဲ့ဟုတ်ကဲ့ပါဆိုင်လာဝင်တာမာနမကြည့်ဘူးတဲ့ကျေးဇူးပါဒရုန်းကြီးဟုတ်ကဲ့ပါမမကြီးဒရုန်းကအကုန်လုံးကိုတော့ပိုင်ဆိုင်စီကျင်တာပါရွှေမျိုးတွေဒရုန်းစီမအောင်အမြဲတမ်းဝယ်ရွှေမျိုးတွေဆိုအတိအဆုံးပါဟုတ်ကဲ့ပါရှင့်အဲ့တော့
ဟုတ်ကဲ့ပါအဲ့တော့တတုံးတို့ရအောင်ယူမယ်လက်သွားဖို့ပဲလို့ရဟုတ်ပြီနော်နံပါတ်6ယူနော်8000တမီရောင်းပေးလိုက်နော်88နဲ့ပေးလိုက်တာဖြစ်ပါတယ်စိန်ကြိုးတွေအကုန်ကုန်ပြီနော်မမတို့1 2 3 4 5 6နော်တမီစီစိန်ဆွဲသီးတွေရောင်းပေးလိုက်ဒိုင်းတွေကြောက်ကြီးတွေနဲ့မတရားရောင်းရတဲ့စိန်ဆွဲသီးတွေစိန်သီးတန်လည်းရောင်းပေးမယ်30မကျော်တဲ့ဈေးနဲ့စိန်သီးတန်နေလာပြီမမတို့စိန်ဆွဲသီးယူလို့မယ်နံပါတ်10ယူလို့မှတ်ပြီနံပါတ်10ယူလို့မှတ်ပြီနံပါတ်10စိန်ဆွဲသီးအကြီးကြီးတွေနံပါတ်9ကကြတော့ကျွန်တော်က8000နဲ့ပေးလိုက်တာပါဟုတ်ကဲ့ပါရှင့်သေးလေးလေးပေးအနည်းဆုံးခု10ခုမှထပ်ခါတခါရှယ်ဒါမှမကအရင်တက်မှာဟုတ်ပြီနော်အဲ့တော့ဆိုတမီဝါလေးအမစိန်ကျိုးတွေကုန်ပြီလားဟုတ်မရတော့စိန်ကျိုးကအမဝါလေးစိန်ဝါ20တသိန်း6000နဲ့ပေးလိုက်နှစ်တစ်ချောင်းနဲ့ပေးလိုက်တမီကပြူပြီးကြည့်နေသူတို့လည်းကိုမနိုင်ဘူးဟုတ်ကဲ့စိန်လက်စွပ်တွေထပ်ရောင်းမိမယ်ခဏလေးပါစိန်လက်စွပ်တွေရောင်းမိပါမယ်ခုနရောင်းသွားတာ8သိန်းနဲ့9သိန်းနဲ့ဘယ်လောက်လဲ9သိန်း8000ခဏတည်း7000 8000 ကစိတ်နဲ့ကအဲ့ဒါကုန်ပြီနော်မမတို့ကုန်ပြီနော်လက်စွပ်နောက်တစ်မျိုးလာပြီ live ရှိရနေမှာခွာနေအဲ့တော့ number 11ယူလို့မဲ့စိတ်လက်စွပ်ယူမယ်မမတို့ number 11ဟာလား number 11ဟဲ့လောက်လိုက်တာ number 11ဒါလူပါမှာမမတို့ drone စီမာလေးတော်တော်များလေးတတိယအောင်နော်ထောက်လျှောက်နော်စိုင်းတော်တော်များများလေးတချို့ပေါင်းချရဝယ်ထားတာရက်ပိုင်းနေပဲရှိရလာလဲတာလေအချောက်ဝယ်ထားတာရက်ပိုင်းနေပဲရှိရအဲ့လိုမျိုးလေးလာသေးတာမမတို့ဝိဝိပအောင်တန်ဝိပအောင်ဝိပြီးတော့မှလာလဲပါဒရုန်းစီမှာပေါ့နော်ဝဲပါအချိန်ကြီးလဲဒါလာဝဲလို့ရတယ်ဒရုန်းကတော့ငွေတော့ပိုက်ဝင်အောင်မရတဲ့ဈေးနဲ့အရေးကြအောင်လေတော်များများအခုလာတာဆိုရင်လလုံးလက်လက်ဝဲထားတဲ့ပေါင်ချတွေများတယ်စိုင်တော်များပါအဲ့တော့မမတို့ဒရုန်းပြောချင်တာတန်အောင်အရင်ဝင်လာအောင်အရင်အရှုံးခံကြတယ်ရွှေမျိုးတွေမြန်မြန်ဆန်ဆန်ပဲအရှုံးခံပြီးလာလဲတယ်ဒီရက်တွေမှာတော်တော်လေးတွေ့ရတယ်ပေါင်ချတွေတော့အရန်ကျေးဇူးတင်တဲ့ဒရုန်းကိုယုံကြည်မှုပြေဝပေးတာဒါပေမဲ့ဒရုန်းပြောချင်တာကဒရုန်းကလေဘယ်တော့မှငါပဲအကုန်လုံးရချင်တယ်ငါပဲအကုန်လုံးရောင်းချင်တယ်ဆိုပြီးတဲ့စိတ်ဘလို့မှမရှိဘူးเนาะဘယ်တော့မှလည်းအဲ့ဒီစိတ်ကမရှိဘူးဒါကြောင့်လည်းဒီနေရာကိုကျွန်မရောက်လာတာအသေးလေးချက်တော်လေးအဲ့တော့အကုန်လုံးမှာပဲအကုန်လုံးမှာအားပေးပါเนาะအဲ့တော့ဒရုန်းပြောတယ်တော်တော်များမမတွေဆိုမမတို့ဝစ်ပအောင်တောင်းဝစ်လိုက်ပအောင်လဲတာလာလဲလို့ရဒရုန်းစီမှာအချိန်မင်းလာလဲလို့ရတယ်မမတို့အဟောင်းပေးအသိယူတနိုင်ငံလုံးကစိတ်နေရွှေနေဖောင်းချရှိသည်ဖြစ်စေမရှိသည်ဖြစ်စေလာချင်းလို့ရတယ်အယူဆုံးဝစ်ပတောင်ဝက်ဘောဆိုကိုကရပိုင်းလေးနဲ့အရော့တွေမရှုံးစေချင်ဘူးလေတော်မြရပိုင်းလေးနဲ့လှုပ်ထားတဲ့ဘောင်းချတွေအရန်လာကြတယ်ဒီအပတ်ဆိုတော်တော်အဲ့ဒါတွေ့ရတယ်ဆိုတော့တို့စိတ်လည်းမကောင်းဘူးရှင်မျိုးတွေရှုံးနေဆိုတော့လေအဲ့လိုမျိုးတွေပေါ့နော်ဘောင်းချတွေနဲ့လာလဲကြတယ်မလှုပ်ပါနဲ့ဝစ်ပါအောင်ဒရုန်းစီမှာအချိန်မင်းလာလဲလို့ရပါတယ်အဟောင်းပေးအသိယူအကုန်ချိန်လို့ရပါတယ်နော်တနိုင်ငံလုံးကစိတ်နေရွှေတွေအဲ့တော့အေးဝယ်ပါပြည့်ပြည့်ဝယ်ပါအဓိကကတော့ဒရုန်းကဟုတ်ကဲ့ပါ6လပြည့်ရင်တော့လုံးဝလုံးဝအရှုံးမရှိဘူး6လအတွင်းဆိုရင်တော့တက်သိအောင်ငွေလေး9000ပဲရောတယ်ဟုတ်ကဲ့ပါပြန်လဲမယ်ဆို0နဲ့ချိန်တောင်းလို့လို့ရတယ်အဲ့တော့တန်အောင်ဝစ်ပါအောင်ဝစ်ပြီးတော့မှအကြိုက်ဝစ်ပြီးတော့တန်ပြီးဆိုတော့မှသာအချားဆိုင်ကပေါင်ချာတွေပစ္စည်းတွေနဲ့ဒရုန်းစီမှာချိန်တောင်းလာလို့လို့ရပါတယ်အချိန်မွေးပါအယူဆုံးရက်ပိုင်းနဲ့လှုပ်ထားတဲ့ပေါင်ချာတွေခုနောက်ပိုင်းလာတာတွေ့ရတော့စိတ်လည်းတော်တော်မကောင်းဘူးအမတို့ကရှုံးမစေရှုံးမစေဆိုပြီးတော့တော့တော်တော်များများလာကြတမီးဆိုဘလို့တော့ပြောတယ်မမတအားပေါင်ချာကြီးလာဒရုန်းဆိုပေါင်ချာကြီးဒီရက်ထဲမှာဆိုရင်အများကြီးပေါ့နော်တွေ့ရတယ်ဘောင်ချာဖွင့်မုံဖွင့်နီးတွေဆိုင်းတဆိုင်တဆိုင်မတူတဲ့အနေထားတွေဆိုအများကြီးလေးလာဝင်ရခဲ့တယ်ဒီတပတ်လုံးမှာဆိုရင်တကယ်ပြောတာပါအဲ့တော့ဒရုန်းတော့စိတ်လည်းမကောင်းပါဘူးမမတို့ရက်ပိုင်းနဲ့ရှုံးတာဟုတ်အခုနံပါတ် 11 ယူလို့မှတ်ပြီနော် 17 ယူလို့မှတ်ပစ္စည်းတွေပြပေးမယ်နော်ခဏလေးနော်တွတ်တွတ်လေးမှတ်ပေးဟုတ်ကဲ့ပါရှင်အရန်ချစ်ပါတယ်အဲ့တော့အယူဆုံးဒရုန်းပြောချင်တာရက်ပိုင်းနဲ့အရှုံးမခံပါနဲ့အယူဆုံးအခြားဆိုင်ရဘောင်ချာနေပစ္စည်းတွေနဲ့ချိန်ကျင်နေဆိုရင်ဟိုရက်ပိုင်းမျိုးဝယ်ထားရဆိုရင်တော့မချိမ့်ပါနဲ့အုံးလို့ဒရုန်းကမေတ္တာရက်ခံပါတယ်ဒရုန်းရောင်းရတယ်မှန်တယ်ဒရုန်းလည်းတကယ်ကျေးဇူးတင်တယ်အားပေးတာလည်းကျေးဇူးတင်တယ်အယူဆုံးတန်အောင်ဝစ်ပါတန်အောင်ဝစ်လိုက်ပါဝစ်ပြီးရောမှသာဒရုန်းစီမှာလာချိမ့်ပါဒါကိုလိုက်ထဲမှာပါထပ်ပြောရတယ်ဆိုတာတအားလာချိမ့်လို့ပါနေ့စဉ်နေ့တိုင်းဒရုန်းကိုအချားဆိုင်ရာဘောင်ချတော်တော်များနေ့စဉ်လာချိမ့်ကြတယ်ဝယ်ထားတဲ့ဒိတ်တွေကြည့်လိုက်ရင်တစ်တေအကြာကြီးရမဟုတ်ရက်ပိုင်းလေးတွေပဲရှိတယ်လပိုင်းလေးတွေပဲရှိတယ်နှစ်လသုံးလတချို့ဆိုရက်ပိုင်းမနေ့ကဆိုရင်မနေ့ကအဖွဲဆိုရင်မနေ့ကမှလှုပ်လာတာမနေ့ကမှလှုပ်ပြီးဒရုန်းဆိုင်ကိုရောက်တယ်ဒရုန်းစီမှာကဟိုဆိုင်ကမင်းလေးမှဖွင့်တာကာဟိုတိတ်မသိသေးဘူးပေါ့ဟိုအမတယောက်ကဘေးကခေါ်လာတော့အမအဖွဲလိုက်ကပါလာတယ်ပါလာတော့အေးအဖွဲလိုက်ပါလာတဲ့အမတွေကမနေ့ကမှဝယ်ထားတာလှုပ်ထားတာမနေ့ကမှဝယ်တယ်တဲ့ရညနေဒရုန်းစီရောက်လာတယ်ရောက်လာတဲ့အခါကျတော့တခါတည်းတွေ့နေမနေ့ကဝယ်တယ်ညနေရှုံးတော့အဆင်မပြေဘူးလေအဲ့လိုလေမဖြစ်စေဘူးဒရုန်းနဲ့အေးအမတွေကဖွဲလိုက်မတွေ့သွားလို့တမီးတွေနဲ့တွေ့သွားတာအဲ့ဆိုဒရုန်းစီမှာပေါင်းချအထက်လိုက်နေလာလေအဲ့တော့မမတို့အာတမီးတို့နင်တို့မပြောဘူးလားဝစ်ပါအောင်တန်ဝစ်ပါအောင်မပြောဘူးလားဆိုမမပြောလို့မနိုင်တာလေပြောလို့မရအောင်ချက်ချင်းအကုန်ချွတ်လဲသွားတာအများကြီးပဲတိမ်ပေါင်းညာကြုံနော်အဲ့တော့မမတို့အယော့ဆိုပဲတသိန်းကိုပဲ8000ဟို
ရှေ့ရဟိုင်းနှုံးဆက်ရဟိုင်းနှုံးဆိုပေမဲ့မနေဦးရှုံးနေအဲ့တော့ဒရုန်းပြောချင်တာအချိန်လေးလာပြီးတော့လဲလို့ရတယ်အဟောင်းပေးအသေးယူတနိုင်ငံလုံးကဆိုင်နေရွှေတွေဒရုန်းလိုက်တိုင်းမှာလည်းပြောတယ်ချိန်လို့ရပါဒါပေမဲ့အယုံဆုံးဒီလိုမျိုးမနေ့ဝယ်ပြီးညနေတော့ချက်ချင်းရောမသွေးမှာနဲ့အဲ့လိုမျိုးတွေချက်ချင်းဒရုန်းစီမှာလဲစင်လို့ပေါ့နော်အခြားဘောင်ချာတွေချက်ချင်းသွင်းပြီးတော့လဲထားမှုကြ
တိပါတယ်ကျေးဇူးတွေလည်းအများကြီးတင်ပါတယ်တန်ဝစ်လိုက်ပါအောင်အဲ့ဒါတန်ပါလေနော်ဟို percentage တွေရှုံးနေဆိုတာမနှဲပါအောင်နော်အဲ့ဒါလေးတစ်ချက်ပါအဲ့တော့တန်အောင်ဝစ်ပြီးတော့မှလာလဲပါတရုံးစီမှာအချိန်မွေးလာလဲပါအကုန်လုပ်ပေးပါမယ်အဆင်ပြေဆုံးဖြစ်အောင်ဟုတ်ပြီနော်အရန်ချစ်တဲ့အဘွားအဲ့တော့နံပါတ်11ယူဟုတ်ပြီနော်11ယူလို့မှတ်ပေးတရုံးပြောမယ်ခုံခုံပြီးပြောဒီစိန်လက်ဆိုနေဒီညရသွားတယ်မမလေးနော်ရအောင်ယူမယ်လက်သွက်ပို့ပဲလိုတယ်ရအောင်ယူရအောင်ယူဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီမှာတစ်ချက်ရှိုးဝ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 ိုးလက်တိုင်းတအားကြီးတဲ့ကိုသေးတွေမတော်ပါဘူးလုံးဝမတော်ပါဘူးလုံးဝမယူပါနဲ့နော်အဲ့ဒါလေးတစ်ချက်ပါသူကကိုသိန်းကိုသိန်းမကြော်ဘူးကိုသိန်းမကြော်ဘူးဝိုးဝိုးမမတို့ဒီဒီဇိုင်းကြီးဒါတွေလေးအရန်ရောင်းရတဲ့ဒီဇိုင်းကြီးတော်တော်များမမတွေကရုံးစီစိန်နေလားကြည့်ပြီဆိုရင်လေတကယ်ပြောတာပါကျေးဇူးလေးတင်ပါတယ်အားလေးပေးချင်တာကိုသိပါတယ်တရုံအဲ့လိုမျိုးတွေရပိုင်းနေတော့အရှုံးမခံပါနဲ့အယူဆုံးလလောက်တန်အောင်ဝတ်ပါတလားနှစ်လားသုံးလားပေါ့နော်အခုဆိုမနဲ့ဝယ်ပြီးညနေသွေးသူရှုံးတာပေါ့အများကြီးရှုံးတာတို့တွက်လိုက်တာကတိမ်ဘယ်နဲ့ဘယ်လောက်လဲအဲ့တော့နော်တနည်းရနော်တနည်းရဖြစ်သွားတာဒီအချိန်ကြီးကတကယ်ပါအများကြီးရှုံးနေစိတ်မကောင်းဘူးမမတို့အဲ့တော့တာဝတ်ပါတာဝတ်ပြီးတော့မှတရုံစီမှာလာလဲပါတနိုင်ငံလုံးကစိန်နေရွှေတွေအကုန်ချိန်လို့ရပါတယ်နော်တကယ်ပြောတာပါလဲပေးပါတယ်ဒါပေမဲ့မမတို့တန်အောင်ဝတ်ပြီးမှလဲပါလို့ဒရုံးကမြစ်တာရက်ခံပါတယ်နော်အဲ့ဒါလေးတစ်ချက်ပါအဲ့တော့မမရေတစ်ဖက်ကအရန်ကြော်တာပေါ့မနဲ့မှဝယ်ပြီးညနေမမတို့သွားသွင်းနေအရော့တွေတအားရှုံးနေအဲ့တော့ဒရုံးကလည်းဒရုံးဆိုင်မှာပြန်တရောင်းတာမဟုတ်သူ့ဆိုင်နဲ့သူပြန်သွင်းတာပဲကလေးတွေသွားသွင်းခိုင်းရတာသူ့ဆိုင်တော့ကြော်တာပေါ့မနဲ့ကမှရောင်းထားတယ်အများကြီးကျော်ရဲဆိုတော့ဟုတ်တယ်မလားပျော်တာပေါ့မမတို့အဲ့လိုတွေမလုပ်ကြပါနဲ့တန်ဝစ်ပါလို့ကိုရှင်မျိုးတွေကိုမြစ်တာရက်ခံတာပါဟုတ်ကဲ့ပါရှင်အဲ့တော့11ယူလို့မှတ်ပေးနော်ကိုသိန်းမကျော်ဘူးကိုသိန်းမကျော်ဘူးဝိုးဝိုးဝိုးဒီဒီဇိုင်းတွေတရုံးစီမှာရောင်းပေးတာနော်ကိုသိန်းမကျော်မမတို့အဆက်ရိုက်တာပဲရသွားတယ်မမတွေခုံခုံပြီးပျော်ပါဟုတ်ကဲ့ပါအဲ့တော့နံပါတ်11 17ယူလို့မှတ်ပေးနော်17ယူလို့မှတ်ပေးကိုသိန်းမကျော်တဲ့ဒီဇိုင်းမမတို့ကအဆက်ရိုက်တာနော်ပြီးသွားရင်မလူနဲ့နော်မစေးကြပါဘူးဥတူယူဥတူရစနစ်နော်အရင်မက်ပေါ်တဲ့လူအရင်ပြဒါလေးကနည်းနည်းကြွားရမှာမနော်ဟုတ်ကဲ့ပါဒါလေးကနည်းနည်းကြွားပါရဲ့ဟုတ်ကဲ့ပါစိန်နေရာ6လပြည့်သွားတယ်လုံးဝလုံးဝအရှုံးမရှိတာပါ6လအတွင်းဆိုရင်တက်တဲ့ဦးမှာငွေ9000ပဲရောတယ်6လပြည့်သွားပြီဆိုတာနဲ့လုံးဝလုံးဝမရှုံးတော့ဘူးနော်အဲ့ဒါလေးတစ်ချက်ရှိပါတယ်ရှင့်ကတိယာလက်ကောက်ကြီးပါတယ်မမ30နဲ့ဒီညာ subscribe ကတိယာတံမိုတန်းစိန်လက်ကောက်ကြီး30ကဲခုံခုံပြီးတာပျော်ချပလိုက်တော့မမတို့စိန်ကြိုးတွေအကုန်ကုန်ပြီနော်မမတို့စိန်မစိုးပါနဲ့ချက်တယ်နော်အဘွားနော်ဟုတ်ကဲ့ပါအဲ့တော့ drone လေး like ထဲမှာမပြောလို့မရတော့အခြေဖြစ်နေဖြစ်လို့ဒါ drone ပြောရတာပါဘာလို့ဆိုဒီအပတ်မှာဆိုရင်အရန်ကိုဘောင်းချရီလာလဲတယ်နော်အများကြီးလာလဲလောက်ထားတာကြည့်လိုက်ရင်ရက်ကခဏလေးပဲရှိသေးတယ်တချို့ရက်ပိုင်းတချို့ဆိုလပိုင်းလေးပဲရှိသေးတယ်အဲ့တော့နည်းနည်းတောင်းဝစ်လိုက်3လ4လောက်တောင်းဝစ်ပြီးမှလာလဲအချိန်မီ drone စီလာလဲလို့ရတယ်နိုင်ငံလုံးကစိုက်နေရွှေနော်တောင်းဝစ်ပါလို့ drone အဲ့ဒါလေးတစ်ချက်ပါဟုတ်ကဲ့ပါအဲ့တော့ဟုတ်ကဲ့ပါရှင်ဒီမှာတစ်ချက်ရှိုးဟိုးသိန်း20နဲ့ပြီးမှတန်းစိန်လက်ကောက်ဒါလူရမယ်နော်လူရမယ်ဥတုယူဥတုရစနေနေနေပဲရောင်းပေးပါအခုရေဒီညတော့30 40မရောင်းနိုင်ဘူးဒီတန်းနေရဘာလို့ stop ပြတ်နေရအခုဒီဟိုကကန်တာ shopping center မြောက်ကလာရေအရာဝန်လမ်းမကြီးပြီးတာကေတာအဝိုင်းရွှေနန်းတုကအာမခင်ဆေးရွှေနာလိုက်ဆိုင်ခွင့်နေရအော်မန္တလေး85လမ်းတောင်39လမ်းမပေါ်ရေမှာ drone လို့ရတယ်ဒါကဥရေဘယ်လောက်ရမယ်ဆိုဟိုဘယ်ရမယ်73ပဲရမယ်တန်းစိန်လက်ကောက်တန်ဖို့30အကုန်လုံးနော်စိန်လက်ကောက်ကြီးရေတန်းစိန်လက်ကောက်ကြီးရေ30အတိနဲ့ယူပါချစ်ပါတယ်ရှင်ချစ်တယ်ရှင်အဘွားတော့အရန်ချစ်တယ်အဘွားအဲ့တော့နားနာပြီးဝယ်ပြီးအရေးကြရတယ်မနှက်ပြန်စပြီးတော့ရွှေနန်းသူကမှတစ်ခုဝယ်တစ်ခုလက်ဆောင်စိန်ပဲဝယ်ရွှေပဲဝယ်ညေပဲဝယ်ညေတရားတော့တောက်လျှောက်သွင်းနေရှင်မျိုးလို့လက်ဆောင်ကြီးအကုန်ပေးရတော့မှဖြစ်ပါတောက်လျှောက်အားပေးထားတာညေကတော့ဒီရက်ထဲမှာ drone ပေါ့နော်တစ်ချက်တော့ပေါ့နော်ထိနေတယ်ရှင်မျိုးတွေညေတရားပြီးခဲ့တဲ့အပတ်ပေါ့နော်အပတ်ရဲ့ရှေ့ပတ်နှစ်ပတ်ကျော်လောက်က drone အကွက်ကြီးတရာကျော်ရောင်းပေးသွားတယ်ဒီ2023တနည်းပတ်လုံးမှာ drone ရောင်းတာအကွက်ကြီးတထောင်ကျော်သွားပါပြီအဲ့တော့တကယ်ပါအခုဒီပေါ့နော် drone နှစ်ချုပ်စင်းချုပ်တဲ့အခါမှာဒီ2023မှာအားပေးထားတဲ့ရှင်မျိုးတွေ drone ကျေးဇူးဆက်တာပါမနှက်ပြားဆာပြီးတော့တစ်ခုဝယ်တစ်ခုလက်ဆောင်တစ်သိန်းမိုးဝယ်10သိန်းမိုးဝယ်15သိန်းမိုးဝယ်သိန်း100ဝယ်သိန်း900ဝယ်ဘာပဲဝယ် drone လို့ရွှေနေဒုက္ခကတခုဝယ်တခုလက်ဆောင်ကြီးအများကြီးပေးသွားမှာဖြစ်တဲ့အပြင်ကိုဘလာမပါတံမိုးကြီးစုလက်ဆောင်ကြီးချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူသွားကြတော့25ရက်နေ့တည့်ရက်ထဲခရစ်စမတ်နေ့တည့်ရက်ထဲနော်တည့်ရက်ထဲကို drone လို့တုတ်ပြန်သွားမှာဖြစ်ပါတယ်တဆိုင်လုံးကိုလည်း live မှာအလူရဲ့အလကားပေးသလိုအလူပေးသလိုဝယ်ရတဲ့ဈေးလေးရရှိမှာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ပါရှင့်
เออเอาล่ะลิเดเซ่สีอารมณ์ตรงสวยเนี่ยทุกคำว่าง่าเสียงไงน้องคุณเสียงไงน้องชอบอะไรไม่ใช่บ่าวตีเนี่ยจีเล่มาเจน่าเอาตาวเนี่ยจีเล่มาเจน่าเลยด้วยตีเนี่ยจีเล่ชอบมาปีบ่าวตาวเนี่ยจีเล่ชอบมาปีบ่าวดาลิวโร่สิ่งมันสู้บ้านเองเช่นโอเควะเออเย็ดวันนี้เราจะยาวหน่าวะเออน้องจะมีอะไรบ้างฮอบีน้องเออถ้าหนูจะเจ้าว่าสิ่งตลกอาจีจีเนี่ยมามาเรียวว่าชุดตีมาจบบ่าวสิ่งลงจีจีเนี่ย จะใจเลยตัวเลยได้ยาวจ้าลีโอไม่เคลียร์วุ้นลุยอะไรชุดตีมาจบถ้าเราต้องยังใจเด็ดก้อยยังใจเด็ดก้อยเด็ดแต่ต้องก้อยก้อยยังใจเด็ดมาจะใช้โชว์ไปหน่อยตัวยาวจ้าลีโอไม่เคลียร์วุ้นลุยอะไรฮอบีน้อเออเราจะเอาอยู่ไหมแล้วตัวพ่อไปลุยเลยก้อยสวัสดีรู้เงี้ยมองแล้วเลี้ยวไปร้านมันรู้ว่าใครจะใช้สนุนเงี้ยมองเลี้ยวก้อยลูกก่อนโอเควะใช่โอเควะใช่ไหมลุยเออตัวโตแล้วมาไกลจ้าทายตัวตัวลงเสียงหูเสียงลงอาจีจีเด็ดเสียงมือ
lu le like ya ni tapwa ma ma khwa ni de long la ma kai pya tha ya shit tain ma jaw u shit tain ma jaw u ta long sain go yauk ja le yo main khlyo go lu ya a te lo a te long ni a te jaw re go cha cha re yo phe phe re yo a te long lo sin ma a te ro ko dai le wet ba da yauk ja le yo main khlyo go lu ya le tu ga ta long sain go ma shwe bo sain mo ne a yan go tan daw sha aw yu no lat twa pho be lu re a la le ta che shi ba de a lo di ma အဆက်ရိုက်တာပြီနော်မမတို့အဲ့ဒါလေးကကြတော့ surprise block ဖြစ်သွားပြီလေသမီး73 73ယူလို့မှတ်ပြီနော်နံပါတ်73ရှိသွားပြီနော်တလုံးစိန်လက်စုပ်ကြီးတွေပါရွှေချိန်ကြီးလည်းအရန်ညားတယ်မမတို့ရွှေချိန်၃မဲသားဝင်းကျင်ရှိတယ်ရွှေဘိုးစိန်မိုးနဲ့မျက်စိမိတ်ပြီးတန်းတယ်မမတို့ရေ၃မဲဝင်းကျင်ဆိုရွှေဘိုးစိန်မိုးနဲ့ဒါတချို့ဟာတော်တော်များများတတော်ကတလူမျိုးတွေကြိုက်တယ်တကယ်ပြောတော့အယိုးဆုံးကအဆန်းဆုံးပဲရွှေလည်းနည်းနည်းလေးပါတယ်စိန်လုံးရတယ်အကြီးကြီးပဲနော်စိန်တလုံးလေးအဲ့တော့တလုံးစိန်လက်စုပ်ယူလို့မှန်လည်းရတယ်73ယူလို့မှန်လည်းရတယ်ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်နော်ဟုတ်ကဲ့ပါရှင့်အဲ့တော့ဒရုန်းရဲ့ရွှေမျိုးတွေကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဟုတ်ကဲ့ပါနံပါတ်73ယူလို့မှန်ပြီတဦးကိုနှက်ကွင်းထိပဲအများဆုံးရောင်းချပေးပါမယ်စိတ်မဆိုးနဲ့နော်ချက်တယ်နော်နှက်ကွင်းထိပေးရနော်သုံးကွင်းလိုချင်လို့မရဘူးနော် message မှာကြည့်မကြားနဲ့နော်ထပ်ပြောရနော်ပြီးတော့ message မှာတအားကြည့်ကြတာကိုတဲ့တွေမရလိုက်လေကျေးဇူးလည်းစိတ်မဆိုးနဲ့ဘောက်ဆိုသုံးလုံးကအသေးလေးပေးပြီး share ရအနည်းဆုံးခု10ခုမှာတစ်ခါတစ်ခါ share ဒါမတ်အရင်တက်တယ်အသေးပေးပြီး share ဆိုမတ်တက်တယ်အဲ့မတ်အရင်ပေါ်တဲ့လူအရင်ပေးရနော်အဲ့ဒါလေးတစ်ချက်ရှိရအရင်မတ်တက်ချင်တယ်ဆို share တာရှင်ဒါမှမတ်ကအရင်တက်မှာဖြစ်ပါတယ်ရှင်အဲ့တော့သုံးလုံးကဟုတ်ကဲ့ပါဟုတ်ကဲ့73ယူလို့မတ်ပေး10သိန်းအတိနဲ့ပေးလိုက်တာမမတို့ခုန်ခုန်ပြီးပြောစိန်နံကတ်တွေထပ်ရောင်းပေးမယ်စိန်နံကတ်တွေကအကုန်ကုန်ပြီးနံပါတ်ဘယ်လောက်ကြီးပြီးသွားပြီလဲစိတ်နဂတ်ကဘလောက်တန်ထိအရောင်းပေးထားတာလဲဆိုတော့ drone ကို9သိန်းကျော်တွေလည်းရောင်းထားတယ်3သိန်းဝင်းကျင်တွေလည်းရောင်းထားတယ်နောက်ပြီးတော့7သိန်း7000တွေလည်းအများကြီးရောင်းထားတယ်နော်မမတို့အများကြီးရောင်းတာအဆက်ရောက်ကြတော့ဒါကြီးကထူပြီးတော့နှစ်များပဲဒါမျိုးတုံးကြိုက်တာဒါဒီမျိုးဒီလိုမျိုးလက်စုပ်ဒီဇိုင်းသူကလေလက်တိုင်းတအားကြီးတဲ့တင်းလုံးတွေလည်းတော်တယ်ယူလက်တိုင်း20ကျော်အထိတော်တယ်ခုနကတော့လက်တိုင်း20ကျော်မရတယ်မမတွေဒါယူဘာလို့ရိုးရိုးရှင်းရှင်းလေးနဲ့လှတယ်အရန်မိုက်တယ်အရင်မိုက်တယ်နော်အယိုးဆုံးကအဆန်းဆုံးပဲဒါကြီးကလေသူကလက်တိုင်းတအားကြီးတဲ့တဲလုံးတွေယူပါတော်ပါလေလက်တိုင်း20ကျော်တွေယူပါတော်ပါလေရှင်ခုနမတော်လို့မယူခိုင်းဘူးဒါကတော့တော်တယ်ယူလို့ရတယ်နော်ယူပါရှင်ယူပါရှင်ခုနမတော်ဘဲနဲ့ယူသွားစိတ်တွေဆင်းရဲသွားမှဆိုးလို့လေကိုယ်တဲလုံးတို့တဲကျော်တို့အဲ့ဒါလေးတစ်ချက်ရှိရဝယ်ပြီးစိတ်ဆင်းရဲတာမျိုးလေမဖြစ်စေချင်ဘူးလေနော်အဲ့ဒါလေးတစ်ချက်ပါနောက်တစ်ခု2024ပါရွှေနန်းဒုက္ခအနေနဲ့ surprise GC တိုက်ဖို့ရှိပါတယ်ရွှေမျိုးတွေကိုအမြဲစိတ်ချမ်းသာမှုပြေဝပဲပေးနိုင်အောင်ကြိုးစားပါမယ်ဒရုန်းလေးတို့ရွှေနန်းဒုက္ခကလူအနေပြီးတော့ဗောနမိသားစုမောင်နှမတွေအကုန်လုံးမောင်နှမ၃ယောက်တိုင်ပြီးတော့အကောင်ဆုံးနေရွှေမျိုးတွေကိုကျေးဇူးဆက်သွားမှာဖြစ်ပါတယ်ရှင်ဒရုန်းမှာမောင်၂ယောက်ရှိပါတယ်မောင်အလက်လေးရဲ့မောင်ငယ်လေးရဲ့ပါဒါက like ကိုမသိသေးတဲ့ရွှေမျိုးတွေကိုပြောပြပေးခြင်းဖြစ်ပါဒရုန်းရဲ့လောက Lore customer စစ်စစ်တရားတော့ဒရုန်းရဲ့မွေးနေ့မောင်လေးတွေရဲ့မွေးနေ့ဖေဖေမွေးနေ့မေမွေးမွေးနေ့ဒရုန်းအကုန်လုံးကိုသိပြီးသားတော့အထူးတလဲပြောစရာမလိုပါဘူးရှင်ကုန်ပြီနော်တန်းတလုံးစိတ်လက်စုပ်ကကုန်ပြီအဲ့တော့ဟုတ်ကဲ့ပါစိန်ဆွဲသည့်အကြီးဒရုန်းပြောတယ်စိန်ဆွဲသည့်အကြီးသိန်း၃၀မတော်လာလာပြီဆိုတော့နံပါတ်14ယူလို့မှတ်ပြီစိန်ဆွဲသည်စိန်ဆွဲသည်အရန်ရောင်းလာတာဒရုန်းလိုက်ဒီမှာအပတ်တိုင်းထုတ်မနိုင်ဘူးဒီအပတ်တော့နောက်ဆုံးပိတ်ပါနောက်ပတ်မှာဒီ store ကလုံးဝလုံးဝတလားတလား3လောက် store ပြတ်ပါလိမ့်မယ်ဒီစိန်ဆွဲသည်ကြီးကသူကအလဲကြောက်ကြီးကြီးနဲ့ဟန့်ကြီးကြီးပါဒါတွေကလေလက်ရှိ show ပြပြီးတော့ဈေးကောင်းကောင်းနဲ့ရောင်းလို့ရတာပါနံပါတ်14ယူလို့မှတ်ပြီအကြီးကြီးတွေပဲအရန်လာတယ်နော်မမတို့ဒါခရမ်းဆွဲရမယ်သူကကြတော့ပျောက်ကောင်းစိတ်ရမယ်ပျောက်ကောင်းစိတ်ကိုစိန်ပတ်တာကခရမ်းဆွဲကိုစိန်ပတ်တာဒါ drone light တွေမှာရောင်းမလောက်ထုံးမနိုင်ရယ်စိန်ဆွဲသည့်တွေဖြစ်ပါတယ်နံပါတ်14ယူလို့မှတ်ပေးပါရှင်သိန်း20မကျော်ဘူးဝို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 းမိုက်တယ်မိုက်တယ်မိုက်တယ်မမတို့ဒါ2023ရဲ့နောက်ဆုံးပိတ်အိတ်နဲ့လွယ်ပါရအောင်ယူပါလက်သွက်ဖို့ပဲလိုပါတယ်ရှင်အဲ့ဒါလေးတစ်ချက်ပါ
Nampi dia ni cakap om lah, tadi ya, syahdi lah, mian rau lah. Terus ni berzati, suai curi ya, belah ni yang bintang ni, sebab jauh bintang. Okay, wah, tu ka, syahdua ni mawa message sama. Okay, dudia suai curi, tadi ya dudia suai curi. Ada cakap seni berakong yang cakap ni lagi dah demi, tengah cakap seni berakong bila ini mama ni. No, tu ka ni mama dah, nampak seni judul mami no, tengah seni di ni ya dua mama tu kongkong ni pion. Tu ka seni awal ye, ah, yang mai dia, kanali seni yang kami. No, saya mau saya punya mama itu dahye, dahye. So biar bisa kau kau yang uyalah terusai ni terus mian mau. Di mana sih bangun sih, jujur deh ber. Senjor ini soal, terang senjor terus mian terang senjor ini soal mian soal biar mian. Kau tahu? Kau dahye mai deh terus mian terang senjor ini terus soal. Ajar mai deh. Tilo soal leh yang ni, tilo leh cium ni soal ini terus biar apa he lah ramadi. Nampi lo mian leh soal, kaya soal ni semua mai deh. Dah jadi apa yang so tak kuat. Di mana alumni soal, alumni soal lo yang ni, eh tilo leh aku alumni yang kesan ya. Tak soal biar je ni, yo dah leh soal je. Dahi dahi, lari dah. Hai, tadi no, mama saya ayah no, atau lelaki, atau itu tu lelaki. Tapi macam cibang, lom ni. Tadi aku pergi abis ni, kau ni yang lu yang ni senyap tidur, tu tu mian mau sih. Senyap ni, apa malay pare di, apa kau yang malay, leh yuli malay pare. No, apa senyap ni tu lu lu yang, eh, jauh tua malay, apa punya tua ni ni apa, wasi ye. No, suai wasi ye, suai jengle mian. So, tadi ni se, di ni beli lagi apa pare, nampak sali, ini dah yang ni sih, yang ni sih. แต่ละตรงละเท่าละจำนี้ที่ยี่จ่ายอะไรจำนวนจะเจ็บยามาไม่เปียบ้าวเขาเกี่ยวว่าจำนวนละมาวัดเลยไม่มาวัดอะไรภาษาจีนเนี่ยเปียไรจ้าวะเขาเกี่ยวว่าที่มาเนาะที่ลุงยุ้ยมาล่าอะไรจ้ามามาเลยอะลูกเว้ยมาตลอดล่าเลยอะลูกเว้ยจ้าวะอะลูกจ้าสิงจูสิงจูเนี่ยเทเซเว้ยจ้าวะถ้าหาติ้งเนี่ยเซเนี่ยเปียไรจ้าวะถ้าดีเนี่ยเราส่งไปอินเดียเลยวะเนาะมามาเราอย่างจูวะสิงที่เนี่ยนี่ล่าไหมอว่าเนี่ยอย่างไหมมามาอว่า อว่าอย่างไม่ใช่อว่าอย่างไม่ถ้าอยากเลยติ้งเนี่ยเสร็จที่เนี่ยไปไล่ด่านั้นเป็นสัตว์เลี้ยงจุดโน้มแม่เบ้ตัวเลี้ยงแม่เบ้น้องพี่แกเลยไล่มาไม่ยากด้วยมามาเลยคงไม่เป็นนั่นสวยเลยดีนะสบายดีใจไหมเสียงเสียงคงมีน้องมามาเราไม่ยากเราเสียงจู่คงมีน้องเขาแกว่ามันนั่นเป็นต่างกันนะเสียงเว้ยมาไล่ลุยยังมาแกนตายชอบเป็นสนับปัจจามาแต่ยาวกันละมาเอ้ยเอาวันละมาอีเบต้ากี่ดาวไอ้ช่วงนั้นทุกข์อาบ้าไงเสียงช่วยนะได้เสียงเว้ยนี
Okay, wah sih. Okay, wah sih. Mau eh, sih mau eh. Balik mau eh. Tukur eh, tukur lah sahaja. Nanti orang nasi tung. Tengen dalo mah. Apa itu ada drone ni? Sih mau ego. Jadi susah deh ni le drone ni juga. Sula sahmi pih atau mampir pare. Tukur eh, tukur lah sahmi asih dah mampir pare sih. Okay, wah. Enak ah. Drone tu. Okay, wah. Ngah sih agai nukun sih agai nukun sih agai nukun. Jadi sekarang luar drone sih nanti kata mai mama pihu. Drone ada. Sula sahmi pih biar drone ni. Nanti orang nasi tung pelom mah. Yang sih dah. เนี่ยเชียร์นี่ด้วยช่วยมือเราเจ้าสุพิษสับอยู่แล้วสามนี่เตรียมไปด้วยอะไรพี่ป้าเองเช่นน้องนั่งสั่งงานนี่มาจ้าเราเบลามาป้าแต่ยังเทอะไรงาจ้าเราชั้นเช่นเบาชั้นเช่นนายชั้นเช่นยูสิงนักก็สิงนั้นสูสิงนั้นก็ดีเนี่ยดูอาจารย์แต่โมจิงเวด้าสุเลสามนี่แต่ติงนั่งติงตรงติงงาติงที่มีสมัยป้าบาร์เองเสด็จน้องมาป้าบาร์งาติงที่อยู่ตรงนู้นเทปีท้าบาร์เองตรงนี้เนี่ยงาบาร์เองนั่งติงนี่เลี้ยงงาบาร์เองแต่ติงนี่เลี้ยงป้าบาร์เองอะ
ရတယ်။အဲ့ဒါလေးတစ်ချက်ရှိပါတယ်။အရေးကြဘယ်လိုရောင်းလဲဆိုတော့၅သိန်းနဲ့ပစ္စည်းတစ်ခုဝင်5000စသွင်းပေးရတယ်။ပစ္စည်းရဲ့တန်ဖိုးရဲ့တန်ပါစင်ကိုစသွင်းပေးရတယ်။အရေးကြရပါတယ်ရှင်။ဒါလေးတစ်ချက်ပါ။ဟုတ်ကဲ့ပါ။ဒါညီသေးလားဆွဲကြွားကုန်ပြီလား။ဒီဆွဲကြွားဟုတ်ကဲ့ပါအဲ့တော့သတို့တို့ဟုတ်ကဲ့ပါအဲ့တော့စိန်ဆွဲသည့်နောက်တစ်မျိုးနံပါတ်15ယူလို့မှတ်ပြီနော်နံပါတ်15စိန်ဆွဲသည့်နံပါတ်15စိန်ရမ်းချင်းအကြီးကြီးကြီးရှိရသေးလားသတို့စီမှာအဲ့လိုဒီဇိုင်းတွေမှာပြကျင်တာအဲ့လိုစိန်ကိုဖြက်ဖြက်ကိုလူးတယ်ဒီလိုနော်စိန်လုံးအကြီးကြီးနေတာမျိုးကြီးလည်းရတယ်မန်းလေးမှာ85လမ်းတောင်39လမ်းမပေါ်မှာပါစိန်ဆွဲသည့်အကြီးကြီးပဲမမကြီးနံပါတ်15ယူလို့မှတ်ပြီစိန်ဆွဲသည့်သူကစား20ကျော်နဲ့ရောင်းချပေးမှာဖြစ်ပါတယ်နံပါတ်15ဟာလာနံပါတ်16ပါမဲတော်တော်မဲတစ်ခါတည်းမဲနံပါတ်16ကကြတော့မမအကြီးကြီးလေလက်ရှိဈေးကွက်မှာ50ဝန်းကျင်ကိုချေချပြီးရောင်းလို့ရတယ်။မမတို့ရှိုးပြပြီးဈေးကောင်းကောင်းရောင်းလို့ရတယ်လို့မရဘူး။30မကျော်တဲ့ဈေးနဲ့ပေးမယ်။အကြီးကြီးလေအလဲကြောက်ကြီးကြီးနဲ့ကြီးကြီးနဲ့အကြီးကြီးလေပွဲတက်ကြီးလေဒဏ္ဍာန်းဆိုင်တို့တွေရောင်းပေးမယ်။မခုန20 20ဆဆုနဲ့ရောင်းမှာဒဏ္ဍာန်းဆိုင်ကြီးကကုန်ပြီနော်။အဲ့ဒဏ္ဍာန်းဆိုင်ပတ်ချလေလားခုနဒရုန်းကင်လိုက်တယ်ဟိုပတ်ချလေဟာဟောင်ကောင်မိုးကြီးလားအဲ့ဒါရောင်းပေးမယ်နော်။မမအဲ့ဒါလိုချင်းအဲ့ဒါရောင်းတော့ကုန်ပြီ20နဲ့ဘလောက်နဲ့ရောင်းပေးလိုက်တာလေ။ဒါကြီးကကုန်ပြီနော်မမတို့ဒါကြီးကကုန်ပြီနော်မရတော့ဘူးနော်ဒါကြီးကမမတို့ဟုတ်ကဲ့ပါရှင့်ချစ်ပါတယ်ဒရုန်းကလည်းဟုတ်ကဲ့ပါအဲ့တော့ဒရုန်းကိုဟုတ်ကဲ့ဟိုပါလေဒရုန်းကိုဟိုတန်းလက်စုတ်ရောင်းပေးမယ်တန်းလက်စုတ်အဲ့တော့ဒရုန်းကိုစိန်ဆွဲသည့်အကြီးကြီးလိုချင်တယ်မမတွေမတ်မှာတခါလေးတွတ်တွတ်လေးမတ်မှာနံပါတ်16ယူမတ်ပြီနံပါတ်19ရောက်သွားပြီလားဒါ
Nampak sahko, mama solo ni, nampak saya mami, nampak saya ajar, nampak saya sih ulu mami, no, nampak saya tu tuan mami, kalau lelai lida mami, nampak saya ajar orang tu orang tinya ma, wali sedih susu ni yang mami, sedih susu ni yang mami, no, thali dia ajar, dan hela sih ulu mami, dan hela tu apa dia mian ni lah, ya sih sih, tu asyik tadi ni apa mami, caw saya ni sih bos saya mohon ni, mama ru kongkong mibyo, no, apa dia mian ni lah, caw saya ni yang mami, okay wa. Okay, wah, mama, aku lagi maya, hana, aku kena dah, mama, lagi luar ya, mama. Kena dah shopping sana, petah mata, sih sengal, leh, jauh, tuh segolah, mama, mandali, aku ni ya, mama. Ia awal leh, mai betah kita, sihnya tu kan, ama kan, sih sihnya zai sengal, aku lom maya ya, mama. Okay, wah, aduh, tuh lom maya, kaya jahat lah, jadah leh so yulom, mai betah sengal, petah maya ni lah, mogo. Okay, wah, mogo petah maya, mogo ni lah, caw seng ya, mana, mama, caw seng ya, caro leh, mama, di ni mah, sih ti ni beli lah, jadah leh so, orang aku nak ubah ya, mama. Jadah leh so, lojene mama, aku nak, nampak sih kita caro, dromo, nampak sih kita, balik le, balik yang tua le, nampak sih kita, nasi. Nasib ibu mama yang nampak sesuatu yang lama, tapi tuan mami, aku awak malu luar orang luar, nampak ini nampak mana, pikir apa kasau yang lama town tio drong yang besar ni, mana yang luar yang ni, ada di bawah drong luar orang luar, nampak ini nampak kau tuan, nampak sesuatu nasib ibu lama luar ni, sedih susu ni yang bila nasib kita nampak apa, sedih susu kita nampak tali yang bila, tali yang bila, tapi tuan lima bila mama lu, terdah lah so kau mama, sesuatu ini nampak lagi apa, pernah ni lah caw sing, pernah ni lah caw sing caj dah, mama sing lu je sing lu caj dah, kau faham tak, mama lu. No, anak itu cakap sih ye. No, jauh, sih tadi ni pelai dah dah. Sih tadi jauh luar, sih tadi jauh na luar ni awal mata, lalu luar rumah jauh mahu. Lalu siang apa apa pemulu cina, anak luar ni cepat le. Okay, mana dua hari jauh me, no, dua hari jauh me. Sih tadi, mungkin ni jauh me. Kanali no, dari jauh me, dari jauh me. No, aku ni pelan jauh me, cakap sih ye. Jauh me me, sih tadi me jauh mama, nak soya. Sih tadi me jauh ni sih ni jauh me me. Terus jauh pelai no, cello no, kau tenlo ni, abah. Sih tadi. Macamu, macamu, no, sedih macamu. Kenali, apa nama dia mal? Zaya apa nama dia mal? Sedih macamu, yang bilang, yang yang lam, hi, yang bilang me, surprise, lawa amazing, orang lain dia macam, ibu mama lupa pobe luar, sedih macamu, nampak, nampak dia, nampak pelakir tua ni, nampak sesiapa tua ni, nampak sesi lah, nampak sesi, no, mama nampak dia, sedih macamu, tamu, tapi dia nampak sekolah me. สักวันจ้าเราเสด็จจ่อไหมตัวจ้าเราปูบิดจีเอเสียงปูมีอะไรเสด็จจ่อจ่อน่าน่าเป็นเป็นเป็นอุ้งยามาเสด็จจ่อจ่อเป็นอุ้งยามาขนาดนี้เนาะคุยเสียงเนี่ยมาดูทีนี้ไล่กันเลยทีนี้อะไรใส่มาเลยทีนี้นอตอะไรล่ะอาเปียมาทำเป็นอุ้งคนนับปงสี่ไล่ปงไล่เลยเขาแก่วะมามาตัวตัวลิ้มแม่ทำไปเนาะเขาแก่วะเขาแก่วะเนี่ยแบบสักเจ้ากับบาลีเลยทำไมเด็กชายบอกมาพี่อาเดี๋ยวสูรุลีบาลีเลยชายบอกไปเนาะ อ๋อนั่นเป็นสัตว์เจ้าพี่อาบีมามานั่นเป็นสัตว์เจ้ากับมามาใส่สวยที่จีจีเลยนั่นใส่จอเนี่ยไปแล้ววะนั่นเป็นสัตว์เจ้าใส่สวยที่จีจีเลยว่าจ้าจะร้องไล่มาโอเควะดีเนี่ยมานั่นสั่นเลยเนี่ยอยู่วะคงคงมีเปล่าวะมานั่นสั่นเลยนั่นสั่นเลยเนี่ยได้ดิโน่ได้ยังมาด่าเป็นสิ่งที่ไม่ได้รู้ไม่ได้ดีเป็นมานั่นสั่นเลยดีเป็นมาอยากด่าเลยมามาคงคงมีเปล่าจ้าอยู่นั่นเป็นสัตว์เจ้าใส่สวยที่นั่นสิเนี่ยต้องสิเนี่ยมามาเลยจะ
baby share no, nezong kru se kuma taka taka share. Chao sa ila so ye, pata niya la so, nila la so komi no mama. Okay, mese za mama, le za sa pyan cha pe le me no, dro ye shwe miu re, teru le gu ma cha ke ma yao shi la wa le me. Ane ye zan za mu shi le shwe say to le me nyo ba ne, mana piyan tapa ka pe ino ka say ne shwe re, apo la e pe lai we ba ne te ma, taka ya we yu su za ma, shwe miu re, shwe shi in we shi de, say shi in we shi ba re, mana piyan sa bi yo, ตะคู่เว้ยตะคู่เล่นสาวเนาะใส่แม้เว้ยชวยเว้ยตะตึงมู่เว้ยนะตึงมู่เว้ยงาตึงมู่เว้ยโอเควาสู้เล่นสาวนี่ไปให้ตัวมาဖြစ်ပါတယ်ဟုတ်ကဲ့ပါရှင်နောက်တစ်ခုကဗလာမပါငွေသားစုเล่นสาวนี่ကာနှစ်ဆက်၅ရက်နေမှာချက်ချင်းပေါက်ချက်ချင်းတိုင်းချက်ချင်းယူရွှေတွေစိတ်နေတဲ့အတူအစားတန်ဖိုးကြီးစုเล่นสาวนี่အကုန်ရရှိသွားမှာဖြစ်ပါတယ်နောက်မနေ့ကျန်တစ်ခါတည်းဒီညရပါမှာမရနေ့ကျန်တစ်ခါတည်းအပြ
နံပါတ်ဆက်ခွန်ယူထားတဲ့မမတွေအတွက်ပါဒါက30အထိပါဒါကြီးမိုက်တယ်မမဒါတွေတို့ရှိုးပြပြီးစေကောင်းကောင်းရောင်းလို့ရတယ်မမတို့မရောင်းပါဘူးအကြီးကြီးတွေပါဒါမိုက်တယ်နော်ဒါဒီလိုလေးဒါအရှင်လေးဒါမှပြမယ်တအားဟာတွေတုံတုံအီးလေးနော်သိန်း30အထိနဲ့ပေးလိုက်တာပါဟုတ်ကဲ့ပါရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်ရှင်အဲ့ဒါလေးတစ်ချက်ပါ
Ayo, mana ni? Jeli dah lah, nama maru tegelu. Lesang kau kau niya masuk lu. Lesang kau kau ni cawe mama tu. Lesang muri ting tetang cobo weha wan. Kau tang ni cibai. Okay, takku lesang bima mama ru ini. Okay, wahsi. Alali tercepat. Akon bima no. Akon lu belama bangga jarut. Lesang ayam ni bima. Cacing bau cacing na. Cacing you sing ni suri ni. Du acah tamu ti sula lesang ni. Acah sula lesang mau niya tau. Akon bima tau macam cibai. Tu ye. Tu pure. Jauh ni seni suri, ngah biar seni ajar, tapi ruh ini makan saya ajar suri. Cuma terung lupa, cing ni mubi ambil macam sejauh biar mubi doa macam cipai. Emak terung lepas sama beli, no terung si mak, yang malah buat seni suri dia, halu beli. Dah kan, nak tahu nasi tomat ni lama, teh lama teh cawu, apa dia tahu? Terung aje suri biasa dah. Terung mak beli ni yang ni, mati yang yang awal, no beli esoran, beli jauh beli dah. Emak teh yang ni tak beli dah, cik lolo beli dah. No, aku di mana orang sedo sedo, ni kau mesti terus ni cawu sehin lau ke. Adik kamera, terus yang semua itu terus ada, jadi supaya sepi ya, cepat. Okay, wah, kalau terus di malam makan dia ada, sesuai ni ni ka, nampak? Sesi, mama ni, no, tingtung sesi ni ni pelai dah, nampak sekong, tingtung sesi ni ni pelai dah wah. Okay, wah si, okay wah. Kaya mana mama ni, kong kong video dia wah, macam cepat. Atele pe bishe, nesong ru se kuma se, dah mama kah ayen dah mawa, lain lawa pe ni no, cede no, abah no, kena le jono ayen no, ayen mesuah no, baru le suro, acah saya bangsai bisi ye, chainau lo bira, memari, ahau pe ati yutan ayen lawa seni suri, akong chain bira suah memari, tapi me, mana we bini ni, di maro lama chain mana, ajarai show ma solo ba, ya paling ni kena le, wajah mu ada bini ajarai show ma solo ba, rali lo jono, ni daya kene, tang we ba, we bwa jono si ma, chain bira chain lo ya bari, rali tu cebah se. Okay, wah. Okay, wah. Ayah cepat ni. Ayo, okay, wah. Tengah, terlalu tengah senyap. Oh, tengah senyap tu yang bimak. Kena, kau kau mui way jenur. Tengah di ni, tengah di yang bimak di ni. Tunggu yang di leh di yang bimak senyap kat di. Kena di. Oh, senyap kau yang bimak. Senyap kau kena tengah senyap ni kau bimak. Aku nak temui yang bimak. Aku nak temui ajar. Oh, terlalu tengah tunggu senyap yang bimak. Tunggu senyap dulu mana yang ni. Nampak belau yau bayi. Senyap kau wah. Nampak tak senyap bayi lah. Amnya mana senyap bayi? No, pertama one two three yang ni. One ni sakori kau bimak. Mama ru. Okay, wah. Amiona se, sakong ada utah yau me, mama ru sakong ada utah yau me, sacau ada utah yau me, no nampak sacau apa yau mana lebih obi? Okay, mana tegar ni, sakori ya, gonggowi, sacau ada utah me, sakong ada utah yau me, mama ru. Okay, mana aku terong lama kain dia cara aga, sacau apa lili le? Bahaya yang mana? Sensuai di mana seliring? Sensuai di mana seliring? Nampak utah yau me, mama ru nampak sacau, no uye ni ayam betawari, sesu ni ayam temari. Tak utah yau me, nasi leh deh ni, nasi ni, tungsi ni, sengsuai di, nama sacau yu, nama belau utah yau me. Naga ting tungsi ni, sengla kau di. Mama ru dari, nasi tungsi si leh deh, leh sengah, show piah bisi, kau yang lu yah le. Nama sengah, balik yau mu ale, tapi tiup iba. Okay wa? Yang cepat ni, terong ale, kau terong. Nampi ada kari kena shopping sana, pertama deh yau kelam ale, lalu yah le. Iya wu lemah ibe, tak kita awan shui ni, tu kan ama kan sengshui nasi, sengguan ni ale, lalu lu yah le. Nampi lo, kan, terong ni lo, mana leh si sengah le, dah tungsi golam apa malah, terkaya lalu yah le. Okay, wah, terang senyap mama. Iku nak terong yang tuan, sejauh ni yang tuan terpuas sih ye, paling mila le mesti. Okay, wah, dahlia jauh terong nasi ni, terang wah, senjuri yang tuan ni, nasi sejauh ni yang tuan ni, nasi terting joli, lah pelang ni yang tuan ni, sejauh ni. Yang tuan ni ni mialu le. Okay, wah, mama, ini ni terang sih, nasi terting ni pelang yang tuan ni, tapi terang senjuri. Nasi terting joli ni pelai dah mah, nasi terting ni. Tapi ye, cipe bau sih. Tapi tu ye, lu ye mianye. Tapi ni tu cama badi, cana badi. Di lekau sih ya. Tapi tau sih, di ni juga. Mama rujau yu. Okay ba? Okay ba, mama ini negara sudah cipe bau. Okay ba, sih tadi jori, kuna tadi jori ni yang ni negara kami. Cipe mana, mama? Sih negara lekau badi ba, mama. Aceh ni pare, mama. Aceh lekau ni mesu, aceh lekau lumba. Aceh sih lekau dah. Tapi tau sih di ba. Okay ba? Nampak sengah balik yang awal. Nampak sengah macam apa dia? Sesuai dia balik le, eh, nampak sangat apa dia ada juga tu. Piabi wayi mama, mami lagi dah lah, kau tengok tu, nampak sangat piabi wayi no. Hala, nampak sangat mama, tengah sini yang berdua apa, nampak sangat tengah sini di ni yang berapa, lejauh di belah ni apa, mama ini. Okay, wah. Okay, wah sih, eh, alih deh cakap, nampak satu tengah belah ni yang berapa, jangan sini juga. Kena mama hangkau, muhangkau satu ini apa, mama tengah kena sini di ni juga. Sini lo, di sini ni dah mewi deh apa, dah tengah kena sini di ni juga, mama ini tu apa. Okay, wah, dua na jauh ya, wah, me. Dah tinggi ya, jauh yang lu ya, terus mian mau, dah kah jauh. Okay, wah, ini pegang petjari pare, no, wah, ni itu jari, petjari ya, cakap, mana petjari mah yang bi me, no, petjari kalau di pare, wah, mian itu di petok dah, di petok guli, terus,
Naswari yang mana? Nampak session naswari ada mili bahari leh tercap jauh bi no. Okay, wah session naswari mama is sedai macam orang lah mana? Sedai macam orang naswari lah mana? Okay, wah naswari jauh bi. Tuan nampak session kami yang orang mana naswari naswari di mana sedai ni yang mana wah kali wah asal yang apa? Kaliya nampak session naswari wah nampak session pan naswari wah sih. Kita leh pergi sih nampak guru saya guru macam ada kah sih? Dama mana aye dama no? Kuna Hong Kong mau cuci dia juga nong, kalau dia jauh cuci cakap yang luar dah. Nampak nasi dong di ni mahal ya, memang ni mian rom. Alah ni dia cuci dia mama rom. Atelier baby she, di mana nasi ni nampak sesi yang luar apa? Okay, mana nampak sesi baca kat sini di ni juga nasi ni apa? Tengah nasi ni apa? Okay, terkuh eh terkuh lepas awam, mana pihon terpakai dah usah ya mama rom. Lepas awam ni kong beli memang tapi dia terong lepas awam beli lekuk teri way mati ye, dah beli terong ada cecut sedar apa? Okay, mana sih down? Okay, wah, dah ada tolong sih, tolong sih, dah tolong sih, no, mama, okay, wah, sih. Okay, wah, atelier baby sih, ni saya tak perlu tahu macam ni, lawi nak temu, nak temu balik saya yang beliau ni, okay, asal sih lagi sah ramla. Oh, nombor satu lah, nombor satu, mama, nombor satu wah, yang mana, nombor satu tu, wah, yang mana, kena, ni ada ramla. Nombor satu, aku yang nak saya dia bilang, saya beli. Dah lihat ni mama, terus all three way ni yang memang dia doa macam way umnya malia pion ni, macam way umnya three way ni benda ulah benda zolam yang macam cibi bawa lo store sheet ni lalu three way yang memang three way terkali dah mem. Jadi naga ni yang memang jadi naga ni apa umi? Jadi yang memang nama dah aku terus lah makan dah raga di nama okay wah tu gua tapi nasweri nasweri okay wah sih rali terus sih bawa ni nasweri nampak belau ni tapi nasweri ni lah ya nampak nampak belau ni. Nampak belau sih doai ni, nasuaya. Nampak kah sesi bayau ni, nah dalih nasuaya saya amai, dalih aja saya dengan corai nasuaya. So nampak nasuaya julu mabi, no nasuaya julu, nasuaya aji dia loji ni mama ribut lami, nasuaya aji dia bah, saya dengan corai ni pe bah me, selai dengan tunggang ni kau kau mi piawa, dalih nasuaya jauh cecah bayau ya bah, terong me, me yau mau, no kote lo muda jauh terong lai mabi ya me, tu tu alih mabi, dalih kah selai dengan tunggang, pilih tunggang ni ni mama surprise, lo amazing selai dengan tunggang macam. Kadang-kadang leh oceh, saya pergi thamam mereka ayat zamanu, kanali we lagi ada ni semua mah, lain sih ayat apa awam makan ni, sel leh tinggal nak, tapi nampak leh ni, mahu tercap jauh bino, tapi lu, ada ayat tercap sih ya, mahu tapi ni, tahu siapa yang nak so, tapi leh dia macam tapi ya mah, tolong sih, mama kau bino, mama okay wah, nasi ya sel leh tinggal, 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 sel leh tinggal ni pergi lagi awam, mama ini, lama nak kiri lama, lama nak mama jadi kiri lama, dah kata orang leh dia mama. No, tunggu hari jauh, leh hari ni ni siapa ye? Dah macam apa? Leh hari tu tu apa? Siapa yang nak jadi siapa ye? Di ni apa? Di ni apa ya? Wah, macam leh si siapa macam tu? Leh awak ni cakap tu yang lu ya? Di ni apa? Jadi wah surprise, wah amazing. Leh hari tu awak ni siapa ye? Dah pergi awak ni memari, adi zoma, kau selebih ni memari, adi zoma. Tu apa? Siapa yang nak jadi siapa ye? Siapa yang nak bawa leh hari ni ni siapa ye? Tunggu tunggu apa? Macam ni rezeki ni surprise bah? Tak ubah ya wah? Macam kahen mana? Leh hari tu ni ni yo yo leh siapa ye? Siapa yang nak jadi siapa? Tengok orang macam ni bawa, lepas itu kau nasi no belu yang ni drone macam pura bawa, no tengli asal le drone dah cecah yang ni drone yang mahu siapa yang nak bawa? Tuka meet asal eh, anak lawa macam bawa, tuan ni ni le awazi bawa, nama macam tuan siapa ni kau awazi bawa? Anak ni cecah siapa? Meet asal eh, awazi bawa lawa anak macam bawa, no anak ni cecah siapa? Okay, wah, okay, atelier baby siapa? Nasib guru saya guru macam mama siapa yang lulu macam ni, no siapa yang lulu macam ubah yang ni, di mana? Tayari naga dia ame, mana tayari ne naga kacaroh, tapi aku ngamu tayari bawa mana, ada kacaroh ngaze itu jono ya ame mana, ngaze itu tapi nak uyah mana cecik bi, ngaze itu jono ya ame mana, ada kacaroh mana, tapi aku ngamu tayari bawa, ngaze itu jono ya ame, ada tayari naga julu mana, tayari zon naga julu mana, rosi mana surprise bawa mana, tapi sih selemia mana, ngaze itu jono ya ame bawa. Ngaze itu jono ini ya ame bawa, nak biro tayari naga lojene mana, tayari julu mana. Nasuaya ama mama pernah uyang mana cakap jauh. Nasuaya ama mama leh utah yang mana, okay wah. Nampak aku kat rumah aku yang begini dah ajaran. Okay wah, dah tahu ni. Dah ajaran mama tahu ni di negara cuma so tahu ni kau nenek yo yo ni wah. Dah tahu ni zon negara juga tahu ni di si mana ni di si bawah mana ni di. Tangan naya di deh, nampak saya kuat ni mama rupa saya odi deh, tu cuma cara saya borang saya deh, tu cuma cara mama dah jadi ye, nampak jadi gaya bah, dah taya di naya di, tahu ya di, taya di zaman negeri yang ngah ngah saya susu ni yang bawa mem, kena sesi negeri yang leh di cipai, okay wah sih, elok tak kaya mem, aje cari ya, terlalu tunggu cara latihan ni tu aje cari, cari soin, nampak
โอ้โหสุนีเนี่ยกูเต้นลงรถยิ่งจ้าอยู่นี่เนี่ยกูแต่มูรีอาเต็มเมาเมียสว่าจะตายเนี่ยน้องตัวกูจะเต็มเมาเมียสว่าเลยเสียตันเนี่ยเพี้ยไปเสียงลงอจีไลน์นี่สวยน้องมามาเรื่อยๆจะเช่าบ้างไอ้รู้คนอะไรวะอจีแล้วก็อยู่แบบมาเลยอจีแล้วก็จะขายแม่มาแล้วอุ้ยไปแล้วอย่างนั้นดิน้องอจีแล้วก็จีเดียวมาไหมอจีแล้วสุกอะไรดีแบบกงว้าวแบบนี้เฮ้ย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 เฮ
lao si bà mẹ nó JK Alexander lao si bà đấy mà mà cao nè cao là cao nè học cái quá JK lao si bà đấy học cái quá chứ học cái quá học cái quá ở đó rồi thì mà đứa trẻ chỉ bị bảo sinh là cao chỉ thì giáo trên thì à lùm nhiều cô thầy cái tay lên baby share nên trong lúc thầy cô mà chắc cả chắc cả share nào trong nhiều bảo thầy giáo nào mình ta sẽ đến số số này thì nhà mà giáo cha bị lại cho mẹ ta thì bắt đầu đã sang ngã thì về cha đấy vì cái đấy ta gặp cô nào quá sinh xuất thì chú cha đấy mà đi chú bảo phải xem vô lô nhà bà đấy phải xem vô lô nhà bà đấy ta thấy giáo mẹ nó ta gặp thì nhà mà sang ngã thì này chú bảo ta gặp anh là đấy anh là đấy sang ngã chú lô mẹ bị nó cô nên bắt nó sẽ thì đó bị nó nó sẽ thì cô giáo này bị ta mẹ ta sang ngã chú lô mẹ bị nó nhớ nó sẽ thì giáo bị ta bị cho nó à cô gặp ta gặp sang ngã sáng ai u lô mẹ bị nó, à tay lên baby share, nãy giờ cũng share cùng mà share với mama rồi kìa, sinh nhật đó đó vì sinh nhật đó đó vì cô thấy chụp bài ấy xin chụp đấy xin, rồi trong đó, ta có sáng ai đi nãy u bài xin, bé mà sinh nhật chắc bắt gì bơ, nó chưa vô sinh mồ này là số nó là yêu gì lại chú ý là đang chơi mama này u, là đang chơi mama này u, sáng ai u lô mẹ mình, đó là, nó sẽ vẫn sẽ giàu giàu luôn giàu, đam mê thì nhà mà surprise cũng đại mình, đại giàu này, đại gì giàu nó. Ta sẽ đánh cho chó này mẹ mà nó sắp đi dù mẹ mẹ nó sắp đi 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 mà nó sắp đi dù mẹ mẹ sẽ đánh cho chó này mẹ mẹ mà nó sắp đi cho chó này mẹ mẹ sẽ đánh cho chó này mẹ mẹ sẵn ngã tình lên mẹ mẹ nó đá rồi chí chí chạy đi mà mẹ mẹ đưa bà xin chí chí chạy đi mà mẹ mẹ đưa bà xin đá rồi bà đáy mẹ mẹ đi bà bì nào bà đá stop bà bì đá rồi đi bà chặt bì ở thô bì ra thô mẹ này lô mẹ này hầu cái bà thì mà lo lại đó sinh lâu rồi lại chị về sinh ngủ lại chưa biết cái gì về tôi gọi là bé 22 yêu luôn mẹ bé bà sáng ngày đấy mẹ chơi bà bố sáng ngày đấy mẹ chơi bà ông bé 22 yêu luôn mẹ bé à má chơi bà đấy sáng ngày đấy mẹ chơi bà ông xí ok bà 22 yêu luôn mẹ bé à má bà con nào xem thấy ông đi công công mình nó mà mày đã trốn ha ở chỉ lại nói chuyện mà mày cũng giống cha bé đã chơi bà đấy tôi bảo luôn mẹ bé à má lấy số đó 22 nó sẵn đi dù lô mẹ bây giờ mà phép bà đấy nó sẵn đi dù lô mẹ bây giờ mà bà hầu kê bà xin cái tay lên bây giờ nếu không cũng sẽ cũng mà sẽ thắc hạ sẽ đảm bảo mẹ ngại nhìn cho mà ta lý hệ đi lý hệ đi tập hợp của tôi này đi hầu kê bà xin thằng hát trông nó sẵn đi dù lô mẹ bây giờ mà phép bà đấy hầu kê bà xin ờ trông nó hầu kê bà mẹ cha cái má sắp sắp ngã về lại lấy sao bà mẹ sắp tông về nhà đi thì như giàu bây giờ mà mày giàu nó mà nó phải mà giàu mày nó lại gặp mà nó phải xoay chỗ đi ok bà xoay chỗ bia bê ông này ok bà xem mà mai bia bê mày nó trông nó xoay chỗ à đi trông bà đi chân lụt chân đi à này xoay chỗ à trông nó con này giàu mà nó xoay chỗ à cầu mì con nào đâu mà hàng cao mù cả con nó xe này bị hoa bị lại đà lại cầu mì nó toàn nó chỗ về nhà mà ở đó nó chỗ về nhà mà hồ chỗ gì à rồi mẹ nhà giàu bị đà lại xe đến chỗ này tính nó xe chỗ chỗ à rồi mẹ nhà giàu đà lại con nó xe à rồi nó chỗ về nhà mà mama ô tui quê nó cái gì giàu mày tui quê à thì nhà lại mà cái mama ấy đi nhà lại mà cái tui quê à tui cả mối gì làm ấy ở ngoài làm ấy ở đây làm ấy tui quê sinh nó cái gì luôn mẹ bị nó ở ngoài làm ấy ở đây làm ấy ở trên là số đi à mama ấy stop nhà này luôn bác sang ở đây nhà này à rồi phun à làm mà vô trả lại sinh là số đi ở nhà đi công mi nó mình nhà rồi nó đang công mi ở nhà đi à đã sang ở đây nhà giàu nó là cái nào đấy mình nào đi chụp đi nó ở trên đi à công mi mama ấy thằng cha rồi rồi nó tui quê sinh nó cái gì luôn mẹ bị nó xoay đi lên thì làm gì à mày, ok bà, tao là tao là sao là cái này thì dễ chạy à mày, đa cái tui quê bà, tui à tao nhiều quê luôn à mày, tui quê bà, ở ngoài gì vậy, chơi gì vậy, đây gì vậy, tui quê sinh nhật cái gì luôn mẹ bị bà, lì đâu này gì mày, ai thà đi lì đâu, đa cái biểu biểu cái gì, đi luôn lì đâu này gì, thà đi cho ai ăn mày, ok bà, ai là lì cho cha bà xem, nó sẽ giống như đi nhà cái nhà đi là ai mà mày, tao sẽ quê lì à, bà lì làm gì nó, tao lì phone lì sao bị bà làm nó. Ok wa phone number ga 39 5 titit ni le 39 sat lo ya le mane 9 nai kwe ya sa bi 85 lan taw 39 lan ma bo myaw drone lo mandale ma le ya me myaw kala kanta shopping center patthama dat ma o ok wa ok wa di ta ya like ma ma ya le ma ma ri yo tacho bo no tacho atat ji ywe o ati le ri so tacho o win myo ma we tat bu a lo myo ayan lo chin le so yin no manat phyan ma le sai ma ta kha le like sin sin ne alaga pe thulo lu pe thulo like ma lu ywe win ya le sin ne le ta sai long go ok wa sai yo shwe yo sat taw mae sat nga bae wai go sai le nyu lo go ya shi ma phit par de shit
Now, Taku, Taku, let's all Balama with us, let's only at Chachin Bow, Chachin, I Chachin, you need to a chart emoji, so let's only as on a Sangai and it and in ma. Drone will look with all my chip by a minute, Sabi, or Dosha, my dilemma. Like I see a colon mole, signing a colon, get our shopping center, better mart and yaukala, Iao Lama Ibi, Takita, I shouldn't look at our market, say, Shuina, I sang when they mao, Sisang Island, those are cool, Lamabo, mentally mao, Takari, a colon like Luyabai, sign Male, Law, Luyabai. Hogeva, Erodina Lima, the so Ponomaluna, and when I was so, you know, Manapia the Bethama, signy Madrunga, Dina Town, the Sat, Old Nipello, Ape, Swim Yuribu, Piamu, Jesus, Saturday, and the Kuwe, the Kula Sound, less soundy, Pia Toma Chipari, Hogeva, Yantabari, Japan Bobby, and all day. 3 ways in Nagagali, Dina Lima, Hogeva, the Saturday. Hogeva, let's all lady Ali, don't only Hogeva. สลีดิงคนน่ะตองเนี่ยปี้ไล่สลีดิงคนน่ะตองเนี่ยนัมเบอร์23นี่อยู่เนี่ยมะมาริโกมาสลีดิงคนน่ะตองเนี่ยยาสิอวายเลยเนี่ยเนาะไลฟ์อ่ะบลูพี่ออนไลน์จิโยมีอ่ะอะไรรู้เนาะไวไฟอะไรตุ๊ดเลตุ๊ดโกโกเลโกโลโกโลอะไรรู้มีเลยตะคาลิขึ้นเต้โอเคว่ะตรงเนี่ยผัดลงไม่เอาเต้ลงเลยทรายทูรีโฟร์เนสเอาไว้เลยโอเควันชิเออโอเควันตะไนกันลงปูบาเลยตะแกมาลงปูบาเลยชิสิ่งแรกสุดก็แมทช่วยๆแกลีดิงจ่อเลยเนี่ยแทช่ย
ောက်လျှောက်အားပေးတဲ့ရွှေမျိုးတွေကိုအဲ့တော့နံပါတ်3 3ယူလို့မှတ်ပြီနံပါတ်3က4သိန်းစွန်းစွန်းနဲ့ပေးတာခုနရောင်းသွားတယ်လိုက်စားမှာရောင်းသွား4သိန်းစွန်းစွန်းနဲ့လက်စွပ်တွေပြန်ကြပေးမယ်နံပါတ်3ယူလို့မှတ်တော်တော်မှတ်ဥသူယူဥသူရအခြေလက်စွပ်ကားတယ်အခြေလက်စွပ်မဆွေရအကြီးကြီးလိုချင်တာဘာမှရှိရအခြေတွေစိုက်ဆုံရှိရစိုင်လာခဲ့တော့မှာ4သိန်းစွန်းစွန်းနဲ့ပေးတာနံပါတ်3လေးသိန်းစွန်းစွန်းနဲ့နံပါတ်3ယူလို့မှတ်ပြီနော်အဦး20ထပ်ပေးလိုက်တယ်နံပါတ်3မရတဲ့မမကြီးထပ်မှတ်ပြီနော်ထပ်တိုးပေးလိုက်တာနော်ဒီမကြအောင်လို့မစေးကြမှာနံပါတ်1ကကြတော့5သိန်းစွန်းစွန်းနဲ့စိန်တန်ကတ်ကြီးတွေအဲ့ဒါတော့ကိုယ်စလဲတွေလည်းအရန်ကြိုက်တယ်တကယ်ဝဝကွဲရောင်းရတဲ့စိန်တန်ကတ်အဲ့ဒါနံပါတ်1နော်5သိန်းစွန်းစွန်းနဲ့အကြီးကြီးတွေပဲနံပါတ်1 3တွတ်တွတ်မှတ်1 U 3 U တွတ်တွတ်မှတ်ပေးရွှေမျိုးတွေလက်သွမ်းမရမယ်လက်သွမ်းဖို့ပဲလိုပါတယ်ရှင်โอเคပါကုန်ကုန်ပြီးတော့ပြောရသွားတယ်မမတွေအရန်ချစ်ပါတယ်တတုံးလေးရလေအရန်ချစ်ပါတယ်ရှင့်ကဲကုန်ကုန်ပြီးတော့ပြောခုံပြီးပြောခုံပြီးပြောခုံပြီးပြောစိန်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုယ်တည်းချစ်ပါတယ်2024မှာ surprise တိုင်းမယ်နော်ရှင်မျိုးတွေကိုခုနလိုတော့မတိုက်ပါဘူးလို့နော်တတုံးရှင်မျိုးတွေကအရန်ချစ်ပါတယ်2024မှာ surprise လောက amazing နေလောင်းမယ်နော်ကိုရှင်မျိုးတွေကိုတတုံးကတော့အဆောင်ကိုပေးဆက်သွားမှာပါနော်ဟုတ်ကဲ့မပြုံးလက်မုံလေးကသုံးလုံးစည်းလေးတင်ရန်ရောင်းပေးပါတယ်မပြုံးလက်မုံလေးကသုံးလုံးစည်းတင်ရန်ရောင်းပါမယ်သုံးလုံးစည်းကရောင်းပါလားအမဘိုက်တယ်သုံးလုံးစည်းကတကယ်လှတာလားရောင်းပေးလိုက်ပါရောင်းပေးလိုက်ပါဟုတ်ကဲ့ပါရှင်နှစ်ဆွဲတွေကမမဒရုံရောင်းသွားတာ10သိန်းနဲ့ရဒီညမှာ14သိန်းနဲ့ဘယ်လောက်တန်းလဲ14သိန်းရောင်းတာလေညခိုင်းစားအဲ့လိုမျိုး14သိန်း3000နဲ့ကုန်ပြီနော်မမအခြေလက်စုပ်တွေကမမဒရုံအပြောရောင်းတာလို့လိုက်တိုင်းမဒီဘက်တော့မရောင်းပြစေနဲ့နော်အော်ဒီဘက်ကလုံးဝပရိယာမထွက်လို့ပါမမပြစရာတကွင်းမှမရှိတော့ဘူးတကွင်းမှလည်းမရတော့ဘူးအဲ့လိုဖြစ်နေလို့နော်အဲ့လိုမျိုးတကွင်းလောက်ရောင်းပေးလို့မရတော့လို့နော်နောက်လိုက်ဒီမှာရောင်းပေးမယ်15သိန်းနဲ့ရောင်းတာအခြေကြီးကအခြေကြီးကဒုံးလိုက်မှအရန်ပေါက်တယ်နံပါတ်22ကမနွေဦးလာရ10သိန်းလာနံပါတ်22ကဘယ်လောက်နဲ့ရောင်းသွားလဲ22ကဘာလေးရောင်းသွားလဲပြောပြပါဦးဟုတ်ကဲ့ပါအဲဘယ်လဲဆိုတော့14000ခုနတော့အော်အဲ့ဒါ14000ခုနတော့မမကြီးအဲ့ဒါကြီးဒီကမမအကြီးကြီးတွေပြင်ပါမမကြီး20ကျော်ရင်ရောင်းလို့ရတယ်ဒရုန်းလိုက်မှာနော်ငါးပြများရင်ပြန်တာပေးမမတို့ရေတိမ်ပေါင်းများစွာတက်တာစီရမယ်ဒါတော့ဒရုန်းအာမဘန်းနေခံနိုင်တယ်ဒီမှာဟန်းချိန်တွေဒါတွေတအားရောင်းရတယ်နော်ဒီလိုဟန်းချိန်တွေလည်းရှိတယ်တိမ်ကိုရာပိုင်းထောင်ပိုင်းဒီဒရုန်းစီမှာစိုက်စုံဂိုက်စုံရှိတယ်ဒါလေးတစ်ချက်ပြောချင်တယ်ဒရုန်းစီမှာဒီလိုမျိုးနီလာတွေဗဒမြားတွေဒရုန်းစီမှာရှိပါတယ်ဒီလိုမျိုးတွေလည်းရောင်းပေးပါတယ်ဒါဆိုရင်မိုးကုတ်နီလာဖြစ်ပါတယ်မိုးကုတ်နီလာကိုမှစိန်အပြည့်နေပါသုံးတန်းချိုးကြီးတွေပါအချိန်မြင့်ရောင်းတာဝယ်တာထားတာပေါင်းတာအကုန်ရရပါတယ်စိန်လက်နော်ဒါမိုးကုတ်နီလာကြီးတွေဖြစ်ပါတယ်တအားကိုလှပသုံးနော်လုံးဝကိုလုံးဝကိုဒါကကြတော့ဘလို့ဖြစ်သွားလဲဆိုတော့လုံးဝဒါဒီဆွဲချိုးကြီးပို့လိုက်တော့မမရေဒါဒီချိုးပို့လိုက်တာနဲ့ဒါသိန်းဘယ်နှသိန်းချမ်းတာလဲဆိုတော့
เนาะดาติตาสีเลยดาดาลงว่ารู้ทุกตัดตัวสีเลยมาใหม่จะอะไรเนาะเต็มมากเป็นอะไรเต็มแช่นาสีเลยแช่นานี่เลยสุราดาจ้าตายอะยาวเกี่ยวเนาะที่จะจูบอะไรกันเนี่ยดาอาคนละตัวดาโมกุนีลายพี่ป้าเอโมกุนีลายอยู่สิงปัตตาราวะแล้วเธอคงวิอปงไลทุไลชินเอาเวลุมิอาราวะปารุเลโซดาดีลมโยเอียยี่เอลล่าชาวบุตรกูดาเนปองพี่สาวสุสาวมาดาดาก้าเนาะระหว่างดีลมโยกี่เดนเนาะนีลาดาโมกงนีลาอีเดียวไปใส่ไว้ยามาพี่ป้าดาโมกงนีลาเราตีเดมบอกเสียงเนี่ยพี่ขัดตาเราวะอิมเมจันอิมเมจันลาป้าดูโมกงนีลาอีพี่ป้าเอ็ดีโจ้ดีโจ้ก็ทาร์เนี่ยตลอดกาลเชลุยามาบ้าบีโอเคว่าเราว่ากงเชิงกงเชิงว่าจีบาร์เนาะดีดูมิวจู่ว่าตัวพี่อายามาเกะได้ยินเสียงเนาะอายามูลาป้าดูโมกงนีลาอีเดียพี่ป้าเอ็ดเช่ตรงสีมาทำอยู่ยี่เช่เนาะลาทาร์เราว่าไฮคุณลดีไฮน้องลงว่ากูด่าแบรนด์จะคู่พี่ตัวมาพี่ตัวไปมาแต่อากูลาไปตัวจู่ว่าดิตัวตรงพี่อบยามไปแต่อาลาเดียวตัวลีดิลูมิโอโอ้พลูยามไปจิบแบบพี่น้องจิบแบบพี่ตัวมาบ่าวอะไรเดี๋ยวจะมาเลสไซมาชื่อเนาะมาบ้านตาเมลิสไซมาวะชื่อสังอาเลนทองต้องสกูแลมาบอกแกนตาช้อปปิ้งเซนามิเอากระมาโรโรไซส่งชื่อได้ไหมดิลูไซเกดิลูจีไลน์ยาจ้าตรงกูรายยาวไม่ได้พี่ตัวเดตรงทายเงี้ยเมลิสไซมาชื่อไปเออยาวแล้วมาอีกบ่เนาะโอเคว่าเช่นแม่เลี้ยงพ่อไปบ้านเองยี่ม่าเลี้ยงปัญหาละมาทีเอชเอทเวลุยามามาดูปัญหาเนี่ยกูยังยาวมาละตัวอะไรเนี่ยยังยาวไหมมาตัวนั้นสังอาเดนเนี่ยยาวไหมมาตัวจะบาซาร์จีแบรนด์เนี่ยบาซาร์จีแบรนด์เนี่ยเนาะมาบาซาร์จีแบรนด์เนี่ยบ้าแบรนด์เนี่ยกูมามาช่วยโบสิงโมเนี่ยส่วนมามีสิ่งไม่มีแต่สิยามีนั้นสังอาว่าเช่นทีลุ่มยูเอ็มแต่ลาป้าโตเนาะโมกงนี่เราใส่ที่ปัทาราพี่ป่าเลยแต่เราว่ากงเชิงใช่ไหมแต่จู่ๆวัทาราเนี่ยเชี่ยชาลุยาวาเลยเนาะกูด่ากูยังด่ากงเชิงว่าอุปยาตาปีนี่เนี่ยปงเซมิวพี่ป่าเลยมามาดูด่าเนาะอะไรจะเช่าบ้านเช่าเราว่าอุลาป้าตัวด่างเวชีเนาะเวเปวยลุมยาเลยด่าที่พี่พี่เนี่ยท้ายเนี่ยแต่โมบังมีอาสวะสามแต่แต่โมกงนี่ละพี่แกนี่ละยี่เด็ดพี่ป่าเลยเช่นโอเคว่าด่ามีอีดีเลยยาเลยสุดเลยจ้าตรงไหนแกมาเปียวไปแล้วว่าตรงไซมาด่างก็สตรอมเนี่ยทาบีบาร์เองเฉยมียาวหน้าเวลาทาราปองนาเลยยาบาร์เองถ้ากันนีลาเดินตีแต่มาทาเลสุยาไว้เราเลยเนี่ยยาวไม่ยาวว่าติมเอาทองชีเลมียาวมาอู้ตรงเนาะตรงสีมาเวดลุมิโอเนาะดลุมิโอพิซิกาวยี่เลยชีบาร์เองโอเคว่าน้าพี่โอ้น้าบาร์เลยถ้ายาวไม่ยาวไหมตัวมีโอเคว่าเช่นโอเคว่าน้าดลุมิโอยี่เลยชีบาร์เองเฉยงูลาป้าโตโจยี่ทำโนโจยี่เลยชีบาร์ทาเลสุดานีลาโจต้องแน่สมิชิโรบาวกงมีดา sorry นีลาโมปัตยาโมก็ปัตยาโจสมิชิโรบาวถ้าจะรับสเปนเอวะสเปนเอชีบาดีเดถ้าปัตมายาวนัวจะโมก็ปอนอปัตยาเนตัวยาวนะกูว่าโมก็สเปนเอชีบาดีเดถ้าจะรอโมก็ปัตยาลุมิโอตัวโมก็สเปนเอพี่ป่าเฉยถ้าเล็ดอันลาวาเลยโอเคว่าลุมิโอว่าโอเคว่าเราว่ากงเชิงเตะเนาะกงเชิงว่าจีเดโจยี่พี่ป่าเลยแต่โจว่าเนี่ยนะเราว่ากูเนาะตีเนี่ยไงเนาะเปล่าชีเยสุราดับยาตาปียาวป่าเลยได้ยินสุดอาหุ่นลาป่าตัวเนาะโอเคป่ะติ้งนี่มีอะไรงูปงไล่จ้าพี่ย่อพี่อันนี้จะมาลูกเฟซบุ๊กวันนี้จะมาลูกคนที่จะโจ้เวตัวอีกเวตัวอันนี้ทำเปล่าชีเยสุราขมันลูกยาเรนนี่ดับเช่ป่าเลยและเทงูชีเนาะลูกมีเอเยนี่มีโอไปอยู่ลูกมีอาบ่าวบาลูเอสุดานี่ป้ามีอาสวาสุจาวมาด่าเดลูกมีโอจะใช่หนิไปใส่งูยามาเช่ป่าเลยขยันสวยอุ่นสวยอะไรยามลามาเย็มโอเคขยันสวยอุ่นนั่นสวยอ๋อชาวบ้านเลยเช่นยาเลยเช่นเราพี่ก็ขับไปตาแฟนสวยเลยเช่นเนาะตัวมีชาวมลาราตัวมีพี่สี่เอ็ดยาไปยามสวยที่เตลี่เดียร์เลยเสด็จนั่นเลยขับไปไล่บาลายนั่นเองงาวเราขับไปไล่บาเสด็จนั่นเลยจะอะไรไปไล่บาอีอยู่อะไรเสด็จนั่นเลยยามไปเสด็จอยู่รู้ไหมอันนั้นไม่เป็นเราเลยชาวบ้านนั้นไม่เป็นเราเลยยาวมาละงาวขับไปไม่เสด็จนั่นเสด็จสวยที่นี่ต้องมาที่มาตัวเองที่ยาเลยมาที่เองน่าว่าชีด้าเลยด้วยละอะไรอยู่ด่าสไตล์สไตล์เอ็งจะป้วนนี่ลูกเอ็งว่าแต่เอ็งใส่เดี๋ยวป้วนแต่อ้าวที่มาแต่อ้าป้วนนี่ลูกน้ำวัดชีด้าเลยฮิสไตล์ชิดตัวเขาเนเน่เราเป่งตัวเนเน่หมดตัวเราเป่งตัวเนเน่รู้จักตัวนี้เนาะไว้จอเนเน่เลยอะไรอยู่วะเนาะเนเน่ตัวละบุกเข้ามาวะเนาะอีนั่นตัวเวนตลับซาร์เลยเพราะเราซาร์ติ้งมาเวนเราติ้งเป็นซาร์อะไรอยู่เนเน่ชอบไปพี่เนเน่ชอบวะโอเคแม่สุยาแม่ลิซายไลน์อ๋อโฮมาม่าแต่ไซน์ลงหัวไลน์มาลุยแล้วก็ไปตุลุไปตุลุเวียร์สิเนี่ยมันน่าจะหาสาวอยู่กองยาเลยปีต่อไปแต่คู่ไว้แต่คู่ละสองตรงนู้นละสองนี่กองปีอะตัวมาพี่ป่าเลยถ้าสวยมิวเรียนเท่านั้นสัตว์ตรงนี้ลูกอาเปียสวยมิวเรียกูแต่เจ้าจูบยันสัตว์อาพี่ป่าเลยเช่นอะไรจะเช่นป่ะโอเ
โอเคว่ะที่มาจะใช้โชว์เนาะมาอะไรจะใช้ถ้าจ้ารอตุก้าจ้ารอโอเคว่ะลงอ่ะปีเดนปัตตานีปัตตานีอยู่โมก็ปัตตานีออกมาตุก้าแป้งเหยบเนาะแป้งเหยถ้าบาดาลียาจ้ารอเซ็งเนี่ยปัดทาราဖြစ်ပါတယ်အမတန်ကိုလှပါတဲ့ကျုပ်ဖြစ်ပါတယ်တရုံးဆိုင်မှာတခါတည်း store ရှိပါတယ်တထိုင်နဲ့ကြည့်ပြီးတော့တထိုင်နဲ့အတဲ့ဝယ်လို့ရတယ်အချိန်ကြီးရောင်းတာဝယ်တာထားတာပေါင်းတာအကုန်ရတယ်အချိန်ကြီးဘက်ခနဲ့ပြန်ဝယ်ပြီးတယ်ဘက်ခနဲ့ပြန်ပြီးတော့ချိန်လို့ရတယ်ဘက်ခနဲ့လဲလို့ရတယ်ထားခြင်းလည်းအချိန်ကြီးထားလို့ရတယ်ဒါလေးတစ်ချက်ရှိတယ်ဝယ်ပြီးသွားပြီဆိုရင်နော်အဲ့လားအဲ့လိုလေးတစ်ချက်ရှိပါတယ်ဒါမျိုးကြီးတွေပါဟုတ်ကဲ့ပါအဲ့တော့ဘမရေ10သိန်းနဲ့ဆွဲသီးယူမယ်ဆိုတခါတည်းမှန်ပါ30ယူလို့မှန်ပါ10သိန်းနဲ့ဆွဲသီးယူလို့မှန်ပါအယောင်လဲဘယ်လိုလဲပြန်လဲရင်0ဘယ်နှစ်ကြာကြာဘယ်နှလားကြာကြာပြန်လဲ0ပါစိတ်နေရပြန်သွင်းမယ်ဆိုတော့တက်သိန်းပါငွေလေး900ဒါ6လအတွင်းကို6လပြည့်သွားတာနေလုံးဝလုံးဝအရှုံးမရှိတော့ပါဘူးရှင်အဲ့ဒါလေးတစ်ချက်ရှိပါတယ်လာလိုက်တာဒီမှာတော့အရေးအရန်လာတယ်ဒါအပြင်မှာဖြက်ဖြက်ကိုလုံးနေတာပဲဒီတဲ့ဂျိုးဝထားတာနေနေတော်တော်လှပါတယ်ဒါမျိုးတွေရာလေးချင်းနဲ့ကိုစိတ်ချမ်းသာတဲ့ဂျိုးမျိုးတွေပါနော်အဲ့ဒါလေးတစ်ချက်ပါရှင်မကြည့်ပါဦးဟုတ်ကြည့်ပါဦးရှင်လာလိုက်တာအဲ့လိုမျိုးနော်30ယူလို့တော်တော်မှန်ပြီနော်သမီးဟုတ်ကဲ့ပါရှင့်အဲ့ဒါလေးတစ်ချက်ပါဒီမှာအနောက်ကကြိုးချီထားလို့လေအနောက်ကမချီထားလို့လည်းမရဘူးအင်ချီကလိုက်ထဲဝင်တော့ပွားနေလို့တော်တော်ပွားနေတာအများကြီးပွားအဲ့လိုမျိုးဆိုတော့လေဟုတ်ကဲ့ပါရှင့်အဲ့ဒါလေးတစ်ချက်ပါဟုတ်ကဲ့ပါဒရုန်းနဲ့တွေ့ကျင်လို့လာအားပေးပါမမဒရုန်းတဏီကုန်ရှိရင်မနဲ့ပြန်လဲတဏီကုန်ရှိရနော်ခဲနဲ့ဆွဲလေးတွေရလေရောင်းပေးမယ်နော်အခုခဲနဲ့ဆွဲရောင်းပေးမယ်ယူမဆိုတခါလေးမှန်ပြီမမခဲနဲ့ဆွဲဒီမှာsurprise amazing တိုက်ပေးမယ်ဒီမှာဒါကြီးတွေလှလိုက်တာခရနဲ့ဆွဲနော်30တိနဲ့ပေးချပလိုက်ရွှေဘိုးစိတ်မိုးနဲ့30တိနဲ့ယူမမဟုတ်ကဲ့ပါကန်တာ shopping center ပထမတက်မှာ drone manager ကိုတော့အရန်ဝယ်လို့ကောင်းတယ်မမတို့မနေ့ပြန်ဆောက်ပြီးလက်ဆောင်နေပေးမယ်နော်တခုဝယ်တခုလက်ဆောင်ဘာပဲဝယ်ရွှေဘိုးဝယ်စိတ်ဝယ်3သိန်းမိုးဝယ်5သိန်းမိုးဝယ်10သိန်းမိုးဝယ်အကုန်လက်ဆောင်ရမယ်အဓိကပေးစင်လို့ပေးတာတဲ့တွေနော် drone မပေးလဲမရတယ်မပေးစင်လို့ပေးတာမှာကိုရွှေမျိုးတွေကိုအဲ့ဒါလေးတစ်ချက်ပါရှင့်လာခဲ့ပါရွှေမျိုးတွေဒါလေးတစ်ချက်တက်ပြီးပါဟုတ်ကဲ့ပါဒီလိုမျိုးအရန်ကိုလှတယ်ဒါကကြတော့ကြောက်ရည်အရန်လှတယ်သူကနော်အရန်လှတယ်ဒါမျိုးမီလာမိုးကုတ်မီလာကြီးလေလက်ကောက်ကောချိုးရောနှက်ဆွဲရောအဲ့လိုမျိုးတစ်ဆက်တည်းရှိပါတယ်အဲ့လိုတစ်ဆက်တည်းရှိပါတယ်ရှင်ဟုတ်ကဲ့ပါဆယ်သိန်းယူမယ်ဆိုတော့တွတ်လေးမှတ်ပြီနော်ဆယ်သိန်းကဆွဲသီးပြန်ပြပေးမယ်နော်ဒါကလည်းလှတယ်ဟုတ်ကဲ့ပါဒီကြိုးကြီးလဲအရန်ကိုလှတော့ပါမိုးကုတ်မြပါဒါလေးနော်အဲ့ဒါလေးတစ်ချက်ပါရှင့်ဟုတ်ကဲ့ပါအဲ့ဒါလေးပါဒါလေးကမိုးကုတ်မြပါအင်းမြားနဲ့စိန်နဲ့ခတ်တာလားရန်ကုန်မှာလဲရတယ်မမရန်ကုန်မှာလဲပေးမှာနော်မမရန်ကုန်ဆိုင်အေယာဝန်လမ်းမကြီးပေးတာကေတာဝိုင်းရှင်နန်းသူကအာမခံစိတ်ရွှေနာဆိုင်ဆိုင်ခွင့်နဲ့မှာအကုန်ပေးမှာနော်ဟုတ်ကဲ့ပါဘလာမပောင်ငွေသားစုလက်ဆောင်လေးချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူ25ရက်နေကိုပေးမှာမနဲ့ပြန်တပတ်ကပိန်တွဲကာကြတော့ဟုတ်ကဲ့ဘောင်ချာတစားအောင်တစ်ခုပေးပါလိမ့်မယ်လက်ဆောင်သမီးတွေရလေဘောင်ချာတစားအောင်တစ်ခုပေးပါလိမ့်မယ်နော်ဘောင်ချာတစားအောင်တစားအောင်တိုင်းမှာလက်ဆောင်တစ်ခုပေးပါလိမ့်မယ်အရင်တော့ဆိုတော့ drone လက်ဆောင်မပေးပါဘူးခုကတော့တောက်လျှောက်ပေးမှာပါအကုန်ပေးမှာပါနော်ဘာပဲဝယ်လက်ဆောင်ရပါမယ်အဲဒါ drone ရောင်းသွားတဲ့စက်သိန်းနဲ့ဆွဲသီးတွေဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ပြလိုက်ပါပြီရှင်စက်သိန်းနဲ့ဆွဲသီးတွေဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ရွှေလိုက်လေးစလိုက်အောင်ရွှေလိုက်ကစမားပဲရွှေလိုက်လေးကဒီတမှာနေတိုးယူလို့မှတ်ပဲတွတ်တွတ်လေးမှတ်ပဲမမတို့ကဲလဲလဲလေးတော့နောက်ကြနေပြီနော်ဒရုန်းဒီနေ့ကအဲလိုက်ဝင်တာလဲနောက်ကြတော့လေသူကကြတော့ဟုတ်ကဲ့ပါဒရုန်းတို့ရွှေလိုက်စပါပြီရွှေလိုက်ကကြတော့တွတ်တွတ်လေးဝယ်ပေးပါဒါကကြတော့အယောဟာဒီညလိုက်မှာနေတိုးယူလို့မှတ်ပေးပါရှင်နေတိုးယူပါရွှေစင်ရတမတ်သား5ဘဲသား6ဘဲသား10ဘဲသားဒရုန်းလိုက်မှာစိတ်နေရွှေလေးဆိုတော့လောကလောကဈေးချော်ရမရောပါဘူးကျန်တာလဲဘာမှတက်တာလာမဟုတ်ပါဘူးအဓိကမင်းကအယောတက်တာလာဖြစ်ပါဒီခန်းဆွဲတအားလာတာနောက်ဆုံးနောက်ဆုံးပေါ်ဒီဇိုင်းဒါကကြတော့လေနိုင်ငံသားဒီဇိုင်းနိုင်ပဲ drone ကိုထုတ်လုပ်ထားတာဖြစ်ပါလားလိုက်တာဒီဟာအရန်လာရဲ့အပြင်ပါတိလားဒါဘယ်လောက်မှမရှိဘူးတိတ်တထောင်တော့မပြည့်ဘူးနော်တိတ်လုံးလို့တဲကြော်လို့တိတ်မောင်းရပိုင်းလောက်နဲ့ရမ်းပေးပါဟဲ့ဒါလေးက400ဝန်းကျင်ပဲရှိရဲ့ဒါလေးကမမတို့ဒါလေးကပွဲတအားတိုးတယ်ဒါလေးဆိုတာရှိုးပြပြီးဈေးကောင်းကောင်းရောင်းလို့ရ drone စီမှာတိတ်ကြပိုင်းလောက်လေးနဲ့ဒီလိုပွဲတက်ဘရက်ကြီးတွေနဲ့ဝယ်ယူလို့ရပါတယ်အရေးကြလေရတယ်တလ3လ6လတနည်းတည်းရေးကြရတယ်အတိုးနှုံးတစ်ချက်တပြားမှမပေးရပါဘူးရှင်အင်မတန်လှပတော့ကျိုးကြီးရေဖြစ်ပါလှနေတာတော့ဘာကြီးတားလာတာကြီးအင်မတန်လှပတော့ကျိုးပါနိုင်ငံသားဒီဇိုင်းတွေပါဒါ
nanti mah pay sayang je ni kote long ni tu apa? Okay, ni tu ulo mah bino, ni tu jual ayo. Okay, wah, di ni wah, kong kong ni apa wah, ayo ni. Cao Yun ni apa pilih gua? Ni tu dia kong, Cao Yun ni apa pilih? Cao Yun ni apa pilih? Eh, mai deh. Cao Yun ni apa pilih? Lari dah, dah ini. Oh, kian suai hiyan lari, kian suai. Ni tu ulo mah bino. Nasweri ya mama, oh tu lupa om, nasweri di ni ayam ini, nasweri itu kaya tu tu alim apa, nasweri naga di luar mana, mama rukus alir di luar mana, naga kata yoi ni ayam ini, no, sedang nabu cai nabu, ateh nabu, nau senjor naga di, senjor naga di agong tayoi, nasweri masuk, nasweri tetap mana, naga di masuk, naga tetap mana, nasweri ada mi, yo yo, mama pikir apa kabelan apa dia dah, okay wah, nasweri yu mana bi, nasweri yu mana bi, mama nasweri apa unsur ayam ini, mama. Okay, mana suara yang luar mana, mama tu tayu itu chan ayu, tayu itu chan ne, dzai bono, mana tayu itu chan dzai, dzai, tayu itu chan dzai, tengok tu tayu jodoh, lesi tunggu ibu bapa dia, jodoh ni tengi belau tata le, tu apa me, tapi jodoh belau tata le, tayu ini jalan tata le, nasi itu semua jodoh dia, suara jodoh kong le, nasi kong na tangsi tangsi tata le, jodoh dia, rumsi masa ngabe di ni cepi no, bau zin ayam ni, bau zin ayam ni, alih dia cai si, no. Okay, wadah kaya tenun lo bau dekat sini, walau ada yang leh cengi bau dekat sini, terus lo di sini mah yang leh sini dia mula wabi deh. No, alat itu cakap, nasi memang, nasi ulo memang, nasi tu awan itu tu ayo cakap ini dia mah bilai jawab, nasi ulo negai itu tu memang bilai dia ayam awan tu. Terus saya nak jauh dia, jauh malah tapi melayar orang, berzaji dia kau minum, belakang yang awan leh zili dia pilih memang. Nasi ulo negai ulo, mama negai kah mama, ayo tayu, di negai tayu, ayo tayu di nasi ulo mama tayu di cendera. Alai dah ni mah, tu yang dicanda sih. Tapi ya, naik yang kain ada rumi yang, tapi lalu shopping naik naik, sanggup shopping ni. No, jika melaya, jadual ni lada yang naik, orang nasi ayu, naga ayu, sanggup ni. No, kalau buat apa malu dah. Siapa tuan malu, kongkong jual, mana pihak kuda ikut tangsu ane sayi, tangsu ane kongkong ni. No, kena dah shopping sana. Baca macam, eh awal lama ibu tak kita awal shopping ni tu ke ama kencing shopping naza ye. Si sanggup lada tangsu kuda lama boh, mana leh? A kongkong ni, tak kalau naza ye, no apa awal dah lama mana? Wah, ni terong lo. Kau naik gua dah usah ni pun ni no. Udu ya seni pilihan no. Ijen lah tu ijen yang lain. Nau zaman lain no. Cacat lo mana no. Macam lain no. Saya mesti ni lah sahaja terong lo. Ijen lah tu ijen pilihan no. Pilihan apa pilihan? Nyai pilihan. Tahu siapa pilihan? Tadi kong pilihan. Kong mana itu gua umi. No lah sah boleh nyai gua dah lah sah ni sah gua pilihan. Tukur gua tukur lah sah no. Alat itu cecah siye. Papa gua tukur gua tukur lah sah. Lah sah ni kong tebi bah me terong lo. Seme gua, sebe gua, satu me sengah me kau gua sejai dah gua lah sah ni kong tebi bah me. Alat tukur gua tukur lah sah ya me. No alat itu cecah siye. Okay, wah, nasi yu, naga yu, nasi ni ya, cara mama pelanggan macam mana? Tapi cecah tu apa? Naga ni supla mama cara utah tengi coba cara. Naga ni sup, naga yu mama jodoh yu. Naga dia apa umi ayu? Ada orang lain mahu yang memang rute yang jauh ini sih itu lupa. Jadi yang memang ini semua yang itu yang lewe di yang yang, no? Ada lagi tercecah sih. Tapi walau berjauh mana, ini walau berjauh mana, tapi walau berjauh mana, tapi yang ni nama ni bau. Tapi yang belau yang ni bau. Tahu siapa tahu, nak tahu? Wenja belau yang ni bau. Memang negara yang cuan nak tahu yang ni bili, no? Kau selebih memang ada lagi tercecah sih. Lepas awak yang asal memang memang ada orang berbina yang ayam ini, jadi asal kong yang. Tetapi mahu yang, tetapi mahu yang, ada mahu yang, kalau orang sambil mah, nasang ayam ni macam apa, pelama apa, muda sulit sah. Kalau negara yang memang ayam, negara yang memang, negara yang memang ayam, negara yang memang, no, negara ini leh, dan dilun design ini leh, yang nasuai you, negara you, mama harus sangat apa, dimiliki apa, ada lagi tercecah siapa le? Drone siapa balik bayar, ala sah lu cene mama ada, drone anak orang nasi dua tahun ni pelu, apa dia ada drone ni esok mula gocek susah dah wah, ala sah ni dah siapa itu amat siapa, sign to sign ni kalau no. Jadi sekarang ni dah tu sekolah mah boleh mandiri mah, kan dah shopping sana, pertama dah nyawa kelam mah, okay wah, tiup ni ya cara tu dong lo, ngaya cawe kene ya tu ya, no, sign pun boleh jadi babi doa mah pih pahai sih. Sekarang ini negara ini mah, negara ini ada yang nasi yang mah bi, tetapi mah bi mah harus halai dah dah. Nasi yang negara itu, nasi yang negara itu. Nasway you naga you, tercek alai tercek siye. Mano nasway you naga you, naga ni mami no. Sing naga ni ya mama awali, mesti jamaat haji ni no. Sing naga ni, aku asing lagi bidoa, bishui lagi sih ni bisa.
Sing the winning, I must say, Tamati, be no man, Jarry, the media, Lobby Lim, Madron, of course, same yellow women. The town is a total Nepal, Dosha, Abbey, deal up a money, a colombo, same Pia, a colombo, Lim, Dila Mamaru. No losing a con Yashi, Yalu, Dosha, let's story, Porto now, Josabi, and a town of Salimale, Dita, Dita, Po, Josabi, no more, Ali, the Taba, Naga, you, Nasway, you, the man, Nagaga, the UA, Naswayas are created Santa Zay, Piamino, Naswaya, Ali, the Tashi, and Nagat is what I think of it. That's how maybe we could, I may win, no? ดายุส่งโจยนี่ดายุส่งโจยนี่อ่ะติญญามาตะเบ้บาอยอตะเบ้อติบาตัวยุส่งโจมาป่วยแต่โจยนี่บาเปยแต่โจยนี่บาดาอยอตะเบ้บาดายุส่งโจอยู่โลแม่มาดาป่วยแต่จี้นี่บาเนต้องเล็กสิเจ้าก็มาน่ะเป้ที่ปอกบาเนอยอด้วยนี่ 忙回来说的呀，要的月吧，忙回来说的呀，等会儿我再等一下，那等一下，等一下，我再来呗。好个吧，忙回来说，你们说忙回来说，OK，慢别吧。都锻炼慢别吧，忙回来说，你们说忙回，忙回呀，没到，现在来说的呀，等于这钱呢有吧？现在的呀，等于这钱。忙回来说，你们嘛的呀，他一个呀，他这儿不带来说，不带随走，有路慢别，不带随走，要的呗，不带自己吧，不带自己的皮包的，不带随走，有的皮包的。 ไอ้เด็กป่วยตาตัวเลยเนาะอยู่แต่เบ้เบ้อยู่เลยเนาะถ้าใครเปลี่ยวยาวนะโอเคปะใช่มาเราเนี่ยอยู่แต่เราไปไล่มาดีมันน่าจะหาสาวอยู่ไอ้เจ๊เบ้มาโอเคปะน่าจะหาสาวอยู่ตรงไล่มาเปลี่ยวว่าไอ้เจ๊เบ้โอเคปะโอเคปะได้ป้องส่งน่าจะได้ป้องมีอะไรบ้างถ้าเรียนอย่างวันนี้ไปไล่ไปทำยังไงแต่อยู่แต่ฉันเนี่ยเบ้ก็ยังไม่ไล่ เส้นเดลส่วนเลยเดียวไหมส่วนเส้นเดลส่วนรู้ไหมกูโอเคว่ามาวันเลสส่วนเดียวจะอยู่ในอยู่ตัวตัวแม่บีเนาะมาวันเนี่ยจะอยู่ในอยู่จะอยู่ไปตรงไล่มาดีกว่าอายุต่างตัดตายเจ้าหน้าบ้านมาตัดตาหมู่เป้าเส้นเดียวในเป้าเส้นเดียวเลยดีกว่าอายุมาอายุมาเลยไม่มาเนาะแล้วเดี๋ยวมาวันเลสส่วนอยู่ไหมมาเลยมาวันเลสส่วนโอเคไหมอายุจะอยู่เส้นเดลส่วนอยู่ไหมมาเลยเส้นเดียวจะอยู่ที่ฉันจะอยู่ที่ฉันจะใครอายุดีกว่าเปลี่ยนเนาะอะไรเดี
ားလေးတွေအယော့ဟုတ်ကဲ့ပါချိုးပါလေးဒါလေးတွေဆက်ချိုးလေးတွေဒါဘယ်လောက်လောက်ကြာလဲတစ်ချက်တော့ပြီချိုးပါလေးတွေဒါလေးတွေကမမအယော့လေးရွေးနေอยู่ပါเนาะဒါချိုးအပားဆိုပေမဲ့ရွှေချင်းသုံးမဲ့ကြော်တယ်ကြစ်ကြစ်နစ်နစ်လေးပါ तू ကအယော့လေးရွေးနေอยู่ပါတကြိုးလုံး၈သိန်းဝင်ကျင်ပဲကြာမယ်။ तू ကလုံးဝဆက်ကြိုးအစ်စ်လိုင်းဖြစ်ပါတယ်။ဒါကြိုးချစ်ချစ်လိုချင်တဲ့ချစ်ချစ်နစ်နစ်လေးနဲ့လုံးဝအစဖြတ်တာဝင်ချဲတာမရှိပါဘူးရှင်။ဟုတ်ကဲ့ပါ။စင်တယ်လက်ဆုပ်ယူမယ်မမကြီးစင်တယ်လက်ဆုပ်ယူပါ။မောင်းဝင်းလက်ဆုပ်ယူမယ်မမကြီးမောင်းဝင်းလက်ဆုပ်ယူပါ။ Okay တက်တက်မှန်ပါနော်။မောင်းဝင်းကကြာတော့၈သိန်းကျော်၈သိန်းဝင်ကျင်ပဲကြာပါမယ်။စင်တယ်လက်ဆုပ်ကကြာတော့တက်ရွေတစ်ချမ်းနဲ့ယူပါ။တက်ရွေတစ်ချမ်းနဲ့ယူပါ။စင်တယ်လက်ဆုပ်ကကြာတော့မိန်းကလေးခွင့်နေပါ။ယောက်ျားလေးဝတ်လို့မရပါဘူး။မောင်းဝင်းကကြာကပယ်မိန်းကလေးရောယောက်ျားလေးရောဝတ်လို့ရပါတယ်။မောင်းဝင်းနေဝတ်ပြမယ်။ဒီလိုဘက်ပြာရမယ်လက်တိုင်းတော်တော်ကြီးကြီးလာရတယ်မောင်းဝင်းအခုံးဘရက်ကဘလောက်လောက်ကြလဲသမီးရေရွှေချင်ကြီးနဲ့တစ်ချက်တွက်ပေးပါအောင်ဟုတ်ကဲ့ပါတို့တွက်ပေးပါမယ်မောင်းဝင်းလက်စွပ်တွေယူမယ်မမတွေမောင်းဝင်းလက်စွပ်ယူမောင်းဝင်းယူဟုတ်ကဲ့ပါရှင့်ကျွန်တော်လေးနော်လက်မဝတ်ပြဒါမောင်းဝင်းလက်စွပ်တွေဖြစ်ပါရဲ့ရှင့်မောင်းဝင်းယူပါဒါကစင်တယ်လက်စွပ်တွေဖြစ်ပါတယ်ကန်တာ shopping center ပထမတက်မှာလဲရတယ်မြောက်ကလာကန်တာ shopping center ပထမတန်းတော့မမတို့ထပ်ပြောပြီးနေပါတယ်မောင်းဝင်းလက်စွပ်တွေကခုနဆွဲချိုးတွေကငါးမူသားဝင်းကျင်ဖြစ်ပါတယ်ရှင့်နေတိုးချိုးတွေကဘယ်လောက်လောက်ကြာလဲဆိုတော့၁၀သိန်းစွန်းစွန်းပဲကြာပါတယ်မမသူကကြာတော့စင်တယ်လက်စွပ်ယူမယ်မမကြီးစင်တယ်လက်စွပ်ပါဘရက်ချိုးတွေကကြာတော့မမကြီးခုနတရုံပြောပြီးနေတယ်သူက30ဝင်းကျင်ငါးမူသားဝင်းကျင်လေးရှိပါတယ်ရှင့်ဒါကမောင်းဝင်းလက်စွပ်တွေပါသူကအယော့တရွေးပါစင်တယ်လက်စွပ်ကတရွေးတစ်ချက်ပါရှင့်စင်တယ်လက်စွပ်ကတရွေးတစ်ချက်ပါစင်တယ်လက်စွပ်ကတရွေးတစ်ချက်ပါရှင့်ဒီညလိုက်มาမရမယ်เนาะမမကန်တာ shopping center ပထမတက်มาလဲရတယ်85လမ်းတောင်39လမ်းမပေါ်မန္တလေးมาလဲရပါတယ်မန္တလေးมาတော့တရုံရှိပါတယ်တရုံနဲ့တွေ့ကျင်တော့မနှက်ဖြန်လာခဲ့မန္တလေးရရွှေမျိုးတွေဥသူယူဥသူရစနစ်အရင်လာလို့အရင်ရမယ်နောက်ကြရင်တော့အပေါဝါတက်တာလုံးมาလက်ဆောင်တွေအကုန်ပေးมาစိုင်းအကုန်လုံးပေးมาเนาะရန်ကုန်စိုင်းတွေလည်းအကုန်လုံးလက်ဆောင်တွေပေးပါမှာတစ်ခုဝယ်တစ်ခုလက်ဆောင်มาမနှက်ဖြန်ဆောက်ပြီးပေးมาဖြစ်ပါတယ်တစ်ခုဝယ်တစ်ခုလက်ဆောင်ဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါတခုဝယ်တခုလက်ဆောင်လက်ဆောင်นี่အကုန်ပေးမယ်လက်ဆောင်ကအဆုံးထည့်ပေးတာတွေအကုန်ပါတယ်နော်
not the media simply on lobby limit. They move, don't they move, and they move, and you got less on be our. ရှင်မျိုးတွေကိုပြန်ပြီးတော့ပေးနိုင်တာလေးတွေဒါနှစ်ပကုန်ငယ်လေးနှစ်ထောင်နှစ်ဆက်တော့မှတနည်းပဲလို့အားပေးတဲ့ကိုယ်သိလုံးတွေကိုပြန်ပြီးကျေးဇူးဆက်တာပါမနေ့ပြန်ယူလို့ရတယ်မနေ့ပြန်ဆိုင်မှာတခိုင်းလိုက်လို့ရတယ်မနေ့ကိုနိုင်ဝေးရစားပြီနေဘောင်းဆောင်မှာရှင်မျိုးတွေညီမနိုင်ငံအနှံ့ပြရှင်မျိုးတွေကဘာရဲကရှင်မျိုးတွေရောင်းဝေးမလွဲခင်မှာဖုန်းလေးတစ်ချက်ဆက်ပြီးတနိုင်ငံလုံ
สังอาเบย์เขาเลยสุกยาวมาละถ้าสังอาเบย์ดีเปล่าสังอาเบย์ดีรูปยาวปักกุ้งนี่เลยยาวไหมตัวอายุโอเคป่ะใช่อะไรเด็ดเฉพาะถ้าเลี้ยอายุในยุ้ยถ้าเลี้ยอายุในยุ้ยโอเคป่ะถ้าเลี้ยอายุในยุ้ยต้องจะปักกุ้งมาต้องจะปักกุ้งอายุในยุ้ยไปอยู่เดี๋ยวนั่นจะรู้เขาเลยสวัสดีดีไซน์นี่ไปยาวไปรู้ไหมใช่เขาเลยสุดดีป่ะตัวก็จะรู้เลยอายุในยุ้ยป่ะถ้ารู้ก็จะดีป่ะฮามิสไฮควอลิตี้สุดฮามิสแบรนด์เด้อโอเคป่ะ โอเคว่าใช่คลีแล้วก็ตียามามาไม่ยาดิวแต่ต้องมันนั่นเพียงสตอเมย์เนี่ยไหวกูว่าแบบกูยังไม่แม่นอ่ะทีนี้สังอาเป็นในสิ่งยาวไปเลยดาวะโอเควาใช่เอพยาจุยยาบะเมที่เอพยาจุยเดียร์อายุก้าคนในยุ้ยเนี่ยอยู่บ้าเอพยาจุยอยู่รู้ไหมทีนี้ไล่มาอายุคนในยุ้ยยาวมาแล้วแม่ทาบะมันนั่นเพียงใส่มาตะการเลยไล่ลุยยาเลยใช่สังอาแล้วเราต้องสกุลแล้วมาบอกแม่ได้ลีมาเลยยาเลย การตาช้อปปิ้งเซ็นเตอร์ไปทำมาจะเหนียวกันละมาเลยยาเลยใส่เด็กยาวแล้วมาอีเวต้าเกต้าวันช่วยนั้นตัวก็อาม่ากันเสียช่วยนะได้ใส่เงินนี่มาเลยยาเลยตัวอายุก็คนในยุ้ยเนี่ยไปไล่ดามมาทาบ้าและสิ่งเสียกว่ามาจะไปเจาะเป้าบ้าเลยยอดเรียนติ้งเนี่ยจิตตาบ้าเลยอะไรจะเช่าบ้าได้เลยอายุคนในยุ้ยบ้าน้องจะไปสิจูรีบ้าแต่อายุคนในยุ้ยเนี่ยยาวหน่อยมาทาบีบ้าไปดูคนละสุดยาวมาใหม่ตัวไปดูคนละสุดก็จะรอสตอเมย์ไล่มายาบ้าไม่ม
Joju. Kalejo, ayo tongi ne yawa me. Kalejo ria ayo tongi ba. Kalejo ria ba hamna. Kalejo ayo tongi ba she. Kalejo ayo tongi ba. Neswe, neswe ya ngau lau ta yawa me. No neswe ya tayu te chan te zai ba. Neswe ya ngau lau ta yawa me. Mese ja ba phone me le sa di ja be. Shwe miu te dia. Shwe miu hao ni apia hai me. Nab yo shwe da shwe di ye. Tami dari dari di ni ko. Ayo, kare wa pi pila. Ayo, ngayu ne be pi lai do. Ta tu li di mo yi. Omaro tu li di mo so yi na si. No? ช่วยล็อกกามาบลาบ่าวเลยซะช่วยมือดิโซมาดาตรีดิมูดิตรงดิญาไล่มาຫນ້າຢືນແລະຢາມໄປເນາະດາກະຍ້ອນຫນ້າຢືນແລະຢູ່ຄົກຄົກໄປປໍຊ່ວຍດີຢູ່ແມ່ມາດີຕຣີດິມູຊ່ວຍດີຢູ່ມູດະໃດນີ້ຍໍມູດິຕຣີດິມູດິຕຣີດິສໍກະນົກປັ້ນດີຕ້ານຫຼາແລະອັນຫຼາແລະຢາໄປເນາະດັ່ງເຈົ້າຕ້າອໍຄົນຫນ້າຢືນຫຼາຫົກແດ່ມາມາດັ່ງເຈົ້າຕ້າອໍຍໍຄົນຢືນແວ້ຢູ່ມາມາມາຖ້າກະອຍໍຕ
ตะคาเลยยังไปไล่ตรงมาหรอโอเคว่าถ้าก็ที่ตัวเจ้าเราอยู่ตรงนี้ช่วยจูอยู่คลิสช่วยจูเพียบไปอยู่ตรงนี้ว่าเช่เออเรามาเราจะเอาอยู่แล้วตัวพ่อไปเลยอยู่ตรงนี้ว่าคลิสช่วยจูอยู่ตรงนั้นมีเจ้าจูอะไรจ้าคนในยูเวนที่มีเจ้าจูอยู่คนในยูเวนน้องคนในยูเวนมาเรียนคนในยูเวนคลิสช่วยจูอยู่มาเรียนคลิสช่วยจูช่วยชิงช่วยชิเอามาช่วยยาเชื่อมือเวียนเช่นเดียดามันที่ยาวไปจะต้องไล่ที่มาช่วยสิ่งนี้ยาวอยู่ยิ่งยาวเลยเช
nong malu, terong lain mah. Ayok kau naik riba sih. Enak, itu saya sih bahaya. Ayok kau naik riba, disuai tu iya ayok kau naik riba. Taka liwi ni pemain, yang cai ni. Yang beli lain macam. Tiang cai ni ayok liwi. Tiang cai ni kau luar ayok liwi, nong macam apa ini, tu mungkin. Ayok liwi, yang cai ni dia belau jam ni. Lidi wujud, ngadi wujud, cawdi wujud, sedi wujud. Okay, mah, macam orang ni fungsi aja ni. Ya, eh, dalam macam fungsi bini mana cai, tomnya aku ngaji tinggal le tomnya ngaji bini no, aku jual jang bini no, ngaji tinggal le tomnya ngaji jang mana fung no, mama. Fung ni macam bini macam, sedi wujud macam jang macam dihancur ni ya, mama. Ayo kah liwi, tinggal lagi mah. Hancur yulu macam bini no, hancur yulu macam bini. Suai di macam mana, suai di yulu no, mama. Ayo kah, na yulu. Three D mousse di, alam apa yang ada di three D mousse di. Three D mousse, di rumah yo kan dua bahan ini, dah tinggal lagi mana ya bini. Three D mousse di yulu macam ini, no dah three D mousse di, apa barisnya? Okay wah, okay wah, kau dah lulu dah jauh. Three D dah ini three D, di lo cua biola ini nama mama lo dah lulu three D mousse ni,
ayat apa yang ada, dah mood design ni, teri di design ni, terong lain mah ayat naik yang ada, malu kong kong muda pion, di nyalai mah yang ada, naulai di mana yang ada, dah teri di mood soal di depan ada, macam la bar ada, macam ada aku la bar, ada lagi pun share no, nasi orang rusa cuma share, lain orang pun ada no, cerita no, apa no, okay macam, ada terong liu cerita jisuk ni ada mana, dah kau kau lepas ni mah, kau lepas sebab ayat naik bah. Yang mana nama tano? Kau lepas apa? Ayo naik bah sih. Entah yang ayo naik bah. Tadi tu di musuh di jeba, nala itu. Di lup tu di mui, kanu kanu payi ni. Tadi di musuh di jepe payi sih. Okay bah. Eh, orang drone oh di nyalai mah. Okay bah. Dah show di apa dia drone ni esok mulai jisu amnyai cemai sih. Okay bah. Eh, orang drone oh. Eh, balik pun balik, terong ni esok orang orang nak kau kali stop ya ni lo, mama amiai ni aku siapa, dah liat, ayo naik weh no, ayo naik weh macam dah, aling nak kau ciri ba, aling nak kau macam so, ayo naik weh ni juga, aling nak kau sulu mama, ayo naik weh ba, orang yang alu ya ba, eh, pono ngamu ngamu, terje terje alu alu ya ba, terus ada terje lewe no, kalau terje guna kue no, alu alu ya ba, ayo naik weh macam, sejauh ini orang yang le anai ma, terong no, sejauh ini terje dah terje dah, tung terje dah. Ngaja dah kah bimbang, eh, sangat bimbang sih. Jadi cepat bimbang. Pausin eh, yang bimbang, pausin eh, way bimbang. Rali tercecah sih bimbang. Soal dia ayam ni bimbang, tapi di mo soal dia ni cepat bimbang. Akau lah suka belau jalan, tapi tercecah jombi. Di antara yang saya tinggal di dalam tu rumah, tapi lah, eh, bimbang tak lah. Okay, bimbang sih. Amai, amau le, bayi bawa mangui lah. Kalau yang kain ni, mama mana, no, rasul, yang sama sama tu dia. Jono no, sih, nanti kah bayi bawa tau mau. Okay, bimbang. Message jauh mah phone ni melayu sah di jauh bila terong ni kau ada yang sah bila follow alih deh jauh ada ingin cuci ye, sunan tu kau bila terong ni ye follow ada deh jauh tu ingin cuci ye terong ni bila sunan tu kau ye okay bah follow ada ingin cuci ye bila di bila tu ni bila yang melayu bahaya cah bila pasi ni kau cah bila pasi ni mah terong yang sah jadi sih bah kau na aling la kau risau yang ni bila terong lain mah bila tapi mah bila sih ni juta tali ni la kau ni lewi apa yang ni bila akau la suka jaro. Akau leh suka leh, ayam ni weh macam tu, tuah belau jam ni tu, tuh ni tu jauh weh jam ni mama. Di lo bau ni apa ni sih, okay wah, cuci sih, buat sih ye, sen sih, buat sih ye, nak kau sih mah, kau pisi, kau macam ni, kebahi macam ni dah suka leh, no dah mandi awal, tu ni ni lagi dah macam dah ye ni, ni bau ni awal tu, ye, jauh ni esok awal leh, kau macam ni. Kebayi sih dah lepas surat kecil mah, semua ni gosui ni, seni ni, ni ni, pasai sejene, lekai sih yang gosui ni, ni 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 ane, papa papa ni, anu abang tu gosui sejene. Kata orang ni terong, ajar lembih ni, lu dah, surat seni ni, ni ni pasai ni orang lu, telah tau lah, caw lah, dan ni tio, atau orang ni jadi piham apa piham ni, gue dong bayi gue nama ni ane seni, ini jawa piham cepai. Enak ini cepat dah, kau lepas surat ayam ni bebasin, lekau kau lepas ayam ni bebasin, okay mah? Enak terong lu dinya like mah, like ni kau siapa me? Okay, ma. Ma, ini kita lu cium tangan, no? Like yang we muda. Inya, puan ini lu piah he. Tak cua lah, no? Pih noy sura jam cua. Terus yang sih muriu. Mana dia? Tapi ka, pih ni ka. Nasang ayah ni macam apa? Belum apa? Wida sula sahne. Sini nak, sini nak susu itu, susu ini nak dengar tu. Atau ada mochi sula sahne. Oh, cecen bau, cecen ayi, cecen yu. Ye cawu, we lengen, we agong lu yang sih doa mama. Mana dia? Sabi orang terus lu ah. Agong lu tak kuat, tak kuat sah. Okay, wah, le sah mau mian sah, wu shui mulu, si mian wei, shui mian wei, bie mian wei, cha le sah ni, agong lu bie doma bie wan, niar lo, dao shao, pono, yi cha niar wei, cha bie doa tui ne mama ni sah, agong lu le sah niar mama, okay, wah, le sah ni dao shao bie mama, mana piang sah bie sah ni agong lu ma, shui ne tu ka zhong li ru ni ne bie doma bie ba, shi da zhong li shui mulu gu. Okay, wah, cek lono dah. Nanti kalau saya ni suri ni di api dah le, terong ni aku di la so ni caw sini lalu dia kama, dah, dia kene api dah le, suri ni udah terong apa dia biola sampai dah mah. Ia so no terong si mah, la sampai ke mana, no, tapi me aku kah terong no, di bawah ni kau ni ne terong apa suri ni udah, aku wek aku la sah ni pi atau macam apa, saya me wek suri wek ni wek balik wek wek, ni ni le terkali wek cecil le so terong la sah ni pi atau macam apa sih. Malih be, bawa eh, agak orang dah terus eh, semua ni gua terus pesen lu pira mana? Nyai le di dia bobi, esok aku bojo dah tau apa me? Di ni juga ada soye, ini sah yang mana? Di ni mana siapa sah bi? Tahu sah bono, malu balik be, agak orang le sah pi tau mama?
Okay, bang. Jika wanita ada sihir sulaya, ada bangsa apa apa, bila sahul atau no, bila sahul tak kuat ya mana cengdiri. Bali bayar terus ia, ya cengali, terus ia, ya cengalu bang, terus ia lagi, jadi le ya cengai sulno, juga terus kalau le sahpi macam siapa sih? Okay, bang. Sitta le sahul ni le, nyai pinau, jauz apa main, terus ni sulai dah, dah show kopi, dah show mabon, no. Adi lain mohon itu, adi lupa ni, adi sili api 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 yau na. Cenon lo api le, yang cilu api le, kurang le, way adi le, nyombi le, taka taka api cene. Drone ye, cia ye, cia tu le, ni mana ye, ni apa yang swimuri, kapan ye, kapan swimuri, cie tu ni apa itu mana ye? Ro di dia le, swang aku bocor sah tapa me. Lengan lucu mana tu ni ale, mudi dapat api bah, cuma drone le di kolam, kosha kolam, kopau bah. Tak tang le, cuma di ni ayam lah, cie bah. Ro drone di dia, swang aku bocor sah tapa me, mana dia mah? Kuai gol lagi ni, dua satu mei lagi, akan nari berdua mami. Nyalah nari jauh je masih bami. Mana dia mah? Terus awak mandiri masih bami. Sesa ngalai dalam tungsa golan mama masa tahu mei sesa ngalai kuai gol sih. Lihat orang tak kahre ya bami. Okay masih. Jauh kau sih nesweli mah nunggu dia. Sehingga amalai hari mama sesa ngalai dalam tungsa golan mama mandiri malai hari. Kan dah shopping sana sehingga pertama dia malai. Sunan tu bahasa Sunan ada. Saya mah leh open ni tahu aje. Nyaw kelama leh ya aje. Nampu yo, ia awal lama ibu tak kira awan Sunan tu kan ama kan Sunan ada. Saya guna ni malai ya aje. Sih ya aje. Payah kap masih bahu. Payah lama masih bah. New Year ti terus terus beli lama. Lepas ni payah bawa macam cepai. Ero so so lama ni ni lama tu tu lama. Ero ni dorang tu sih bah. Nau cai no. Bawa ada dalam mana. Maya lai lezat sokjo le sih mesu bah ni. Udu udu yasa ni ni payah bah. Ero ni tu sih bah. สิ่งแม่เวสิ่งแม่เวดรงลูกไล่ไปมาส่วนยังยังอุดุยอุดุยานะไปยาไปเรื่อยยังไล่ลูกยังยาไปเลยแม่ไม่ได้ไปยังไล่ยังไล่ลูกยังยาไปเลยแม่เนาะอะไรจะเจ็บปะเจ้าจะลงเลสโซนี่ดิมาม่าวัวช่วงยาเลยมาม่าเช็ดเต็งเนี่ยดรงดีนี่ไล่มาสิ่งดาวตัวอะไรเจ็บปะแม่ไม่ได้ไปมาแบบยาดูว่าแม่เนาะแบบยาช่วยลาวาบีมยาไม่ตีบีอะแม่ลงเลสโซนี่ดิเลจูเลยมาม่าดรงเลสโซนี่ดิอะก็คนนั้นเสร็จ ที่เนี่ยยาวมาพี่บาร์เลยที่ย้ายมาใหม่ชีวิตแบบพี่มาอย่างไรโอเคว่าถ้าเขาจะรอเล็กก็เล็กใช่ไหมมาแต่ยูซี่บอกโอเคว่าใช่เออชอบพี่อาทิตย์สุดมีอะไรเกี่ยวมาเลยส่วนตรงเนี่ยที่เนี่ยไล่เลี้ยวหน้าบ้านไหมใช่เลยสิเลยส่วนเนี่ยไม่ขอพี่บาร์ไม่ที่ย้ายมาเลยจะแค่เรื่องอภิญญาบ่เนาะปมเมื่อสุดท้ายยันนั่นเสียโจทย์ตัวพี่สุดหน้าปมเมื่อไล่กินแทบก่อนเนาะปมเมื่อเช้าเนี่ยเนี่ยเลี้ยปมเอเนี่ยลุทิ้งอภิเม
ยันเดเซจอบิโซยินดาเนเนลี่ยาวอีบาร์ทำไมโดนสีมาจ้าร้อเซนิออนสเวียร์ดาล่าเซนล่าเซนได้มาเอเรสุรามิชิวมายาลูรามเมเซจามาจีจานิจาราชเวมูรีเมียเรมอนอจีเมจ้าบาร์เนโดนคุณเนเมควบาเมเนเมควเรเดปายกงยาบาร์เนเมควเรเมปายมายาบาร์ดาลีเดเซชิบาร์เอสเวสัยตัวลิมิโยบาร์เนแต่แกลูเนเมจ้าไลดาเมจ้าไลบุโซเปียเมลูยาบาร์เนทำไมโดนดิเซเปียเจนังกาเอยาลา ลูเมลูยาเลยนะพี่แม่อะไรแม่ลิสไอ้ลูมิวแม่มีเรื่องเมกุลีเรื่องส่วนน้องแม่เสียใจวันนี้ไงจ้าวันนี้แต่ใครไม่รู้แล้วไลฟ์สวันนี้เราแต่ใครยามาออดูคอนเฟิร์มเพราะส่วนตรงนู้นดีนัดเท่านั้นสัตว์ต้องเท่าเช้าอาบีได้ช่วยมือดีนี่ก็มาตรงว่าเนาะส่วนของเจ้าสัตว์ตัวมาพิเศษด้วยตรงของลูกบอกอยากชิบไปใส่ในเอาลูกตรงลูกบีบามิเราเว้ยมาเลยแกมาปุ่นนี่จะเจ้าสับบีบ้า แต่ไม่มาแบงก์นี่เลยจะเช็ดเยอะไปไหมจะโดนรู้โอเคไหมนักการนี่ดีไหมโจชิจ้าเลยแล้วตัวนี้อะไรโอเคโอเคดีไหมกินว่าจะเล่าอะไรยังช้าวันลูกชิจ้าเลยแล้วตอนนั้นสั่งเลยมาเซอร์ไพรส์จีจีจะพูดใจไหมเนาะชินันทุกข์ตัวนู้นนี่ไงตัวนู้นกูอะไรกันใจมากูเตยโอเคมาเช่นแล้วตัวนู้นตัวนู้นเนี่ยแบงก์นี่เลยเช็ดเยอะไปไหมเว้ยมาเลยแกมาฟงนี่สับไปไหมเนาะ มันเนี่ยกูหน่อยกูอยากสาบีอ๋อเมสเซจมาอะกูเท้าเช่าเท้าเช่าเลยเมสเซจมาแอดมินิพีบีนี่บาร์เลยจ้าเลยจ้าพีบีนี่บาร์เต้รู้เลยกูมาจ้างกี่มาเอาชีลาบาร์เลยมาดูรู้ซาต์อาเมียบาร์เลยน้องมินิสักการ์เนี่ยเวน่ามาซาซาเรียอ๋อเปลี่ยนเปลี่ยนมีไฮบีบาร์มันเนี่ยเปลี่ยนมีอ๋ออะกูดีงานเรียดูอะไรเฉยเนี่ยกูลงเต้รู้ไล่มาบาบิซี่อะไรบาบาวายอะไรมาลุบลุบกูลงเท้าเช่ากงปูทับีน้องอ๋อรู้เลยเต้ใช้ชีวิตทั้งส่วนน้
bi, kuelu ya bi, mulu ke ma pungli desa sabi ba, anali desa si ba. Tekaran kuelu ya ba, mui tekaran aje aje lu le ya ba. No, ni mardi lu ni yang mui aje tu ba. Ame, maya ma esu ye biok mui tekaran aje aje jenis sulai tekaran ya doa bo telu nui no, anali desa ba. Ero, oke ba. Tinggi awam ni, mereka bankin ni, betul. Yang awal lu bayar tinggi awam, terus ni ya KP.
ตรงนี้แบงก์เงี้ยมั้งน้อเออสอเต้ยอ๋อเอวายเคบีเซยูมาซีบียูเอบีเอเมบีอะกงยาบาร์เลยเอเมบีแบนเนลเลยยาร์ยูเอบีแบนเนลเลยยาร์ซีบีแบนเนลเลยยาร์ยูมาแบนเนลเลยยาร์เคบีเซกามอซาแบนเนลเลยยาร์เอวายอินเนลเลยยาร์ยินเนียตรงนี้ปัสเนติจะเดียร์ยามาอะปูซามาปียาบันเนชวยเรสิงดีกูยินเนียยังบีดาวะอะกูเลยดาวชาวแบงก์เงี้ยกงยาบาร์เลยน้อปัสเนติยามาปียาบ่าวอะรอเต้ยอ๋อแบงก์เงี้ยกงยาบาร์เลยโอเควะน้าบีอ๋อ เก็บไปอาจจะอุจจาระตุยาเก็บไปน้อเต็งอีอย่างเก็บไปสวยเส้นเต็งเก็บไปดอมเส้นเก็บไปตีตีเลี้ยงเก็บไปดอเต็นนั่นเราเก็บไปดีเนี่ยไม่ยากอะไรอาจจะเก็บไปเนี่ยสวยเส้นนั่นทุกอย่างเราว่าเราว่าไม่บาปุดอเต็นด้วยเก็บไปอาจจะเราเลี้ยงเลี้ยงเดียวเนี่ยเรื่องอะไรกันนี่เรื่องเดียวเราล้อเสียเต็งลงมือเต็งจรูปปอบพลอยลูกมีอาตีบ่าวดาลีจะเช็บบ้างโอเควะเช่เออเราตรงนู้นเนี่ยไม่ค่อยได้ไปกูอยากคุณเนี่ยไม่รีบเข้ามาไม่ยากเลยส
ပေးပါမယ်နော်တခုဝယ်တခုလက်ဆောင်တို့လို့ဘာလေးပဲဝယ်စိတ်မဲဝယ်ရွှေပဲဝယ်မြေပဲဝယ်မြေတွေတော့ရှောက်ဒီဆောင်ဝယ်သွင်းနေဆိုလက်ဆောင်လေးထက်ထည့်ပေးပါမယ်ဟုတ်ကဲ့ပါစုလက်ဆောင်ပေါင်းများစွာတို့လို့ပေးရသွားမှာဖြစ်ပါရဲ့ရှင်ဒါရွှေမျိုးတွေကိုပြန်ပြီးတော့ဟုတ်ကဲ့ပါလက်ဆောင်လေးပေးပါမယ်ပြီးသွားပြီဆိုရင်25ရက်နေ့မှာကြတော့ခရစ်မတ်နေ့မှာကြတော့ချက်ချင်းပေါင်းချက်ချင်းတိုင်းချက်ချင်းယူဘလာမပေါင်းဝယ်သားစုလက်ဆောင်လေးနဲ့အတူအခြားတမိုးကြီးစုလက်ဆောင်စိန်နဂတ်စိန်လက်ဆိုရွှေဆက်ချိုးရွှေနဂတ်တွေနဲ့အတူအဲတဆိုင်လုံးကိုလိုက်မှာအလူရဲ့အလူအလကားပေးတယ်လို့အလူပေးတယ်လို့ဝယ်ရနေစင်းနဲ့ဆိုင်တိုင်းဆိုင်တိုင်းရန်ကုန်ဆိုင်အောင်မန်းလေးဆိုင်အောင်အကုန်လုံးမှာရရှိမယ့်အပြင်ကိုအခြားတမိုးကြီးစုလက်ဆောင်လေးလည်းရသွားမှာဖြစ်ပါတယ်တဆိုင်လုံးကိုလည်းဆိုင်ကြီးအကုန်လုံးကလည်းအရေးကြရမှာဖြစ်ပါတယ်ရှင့်အဲ့ဒါလေးတစ်ချက်ပါသမီးဟုတ်ကဲ့ပါအဲ့ဒါလေးတစ်ဆက်ရှိပါတယ်မျက်လုံးတိုက်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအဲ့တော့တို့တို့နာမည်လေးခေါ်ပေးပါမယ်ရှင်စိန်နဂတ်ငါးသိန်းသုံးသောင်းနဲ့အာအင်းနေဖြူဝင်းကြီးဖြူထွေခိုင်ဝါကျော်စနုခိုင်စင်စင်မကိုးလေးမြစ်တားရိတ်တတ်တ်မွန်ချစ်တဲရရာခင်ခင်မီဆန်ထွန်းနိုင်စိုးတော်ဝင်တတ်တော်တတ်မွန်ဖြူအရေးကြာယူရင်ရောလက်ဆောင်ပေးမှာလားပေးမှာမမယူနီမိုသူแทปปาอาอတပန်းချိုอีแมอีတပန်းချိုนีนีโอเคပါเพมาและแมชวยเซนชิเลยเน่แมยาวาบาเดเยซูอ้ายติมาเดအရေးကြဝယ်တာဆင်ရန်ပေးပြီးသားဂျန်နေဝင်ဆိုင်မှာလာသွင်းရတယ်ဗမာအခုအရေးစားတွေတခါရင်ဝေချေချေပြီးတော့ပစ္စည်းတခါရင်လာယူလို့လည်းရပါတယ်ရှင်ရတယ်ရှင်ဆင်အခြေလက်စုတရားဗမာကုန်နေပြီးစတော့အဲ့ဒါလေးတစ်ချက်ရှိရယ်ဗမာဟုတ်ကဲ့ပါโอเคပါโอเคပါရှင်ကျေးဇူးအများကြီးတင်ပါတယ်ဒရုံတို့2024မှာရှင်နန်းသူကမိသားစုအနေနဲ့ပို့ပို့ပြီးတော့စူးစမ်းသွားပါမယ်ဟုတ်ကဲ့ပါအရင်ချစ်ပါတယ်ဒရုံကလေကိုယ်တဲလုံးတို့တဲကြော်တို့ဟုတ်ကဲ့ပါအဲ့တော့ဒရုံဘန်ကင်းနေသေးစားပြောထားရနော်တင်းဤအောင်ဘန်ကင်းဒရုံလေးနဲ့နာမည်အရင်ဖြစ်တဲ့တင်းဤအောင်ဘန်ကင်းနေနဲ့ပဲအယောင်းဝင်လုပ်ပါတယ်ကေပေးတရားဥကျော်သူရတင်းဤအောင်ဆွေစင်သိဒေါ်မေစင်တီတီလွင်တော်တဲ့နန္ဒာကိုကေပေးနေပဲအယောင်းဝယ်လုပ်ပါတယ်တည်တည်နွေနော်အဲ့ဒါအခြားနံပါတ်နဲ့ဆိုရွှေနှန်းသူကလုံးဝမဟုတ်ပါဘူးဟုတ်ကဲ့စမဲ့လို့ရပါပြီခေါ်လိုက်ပါဦး25တိုင်းနာကိုကိုလွင်ထွန်းနေလို့တခါရဲ့ပြည့်စုံပါပါချိုဟိမာလဲရပါပါတယ်စိန်လက်စုကနေစားမယ်ယူလေခင်တနာရပါပါတယ်စိန်နဂတ်20တန်းတပြေးလာပြီနော်မနေ့ပြန်မနေ့9နိုင်ခွဲဆိုတာနဲ့စိုင်နေဖွင့်ပြီနော်စိုင်နေကုန်ဖွင့်ပြီရပါပါတယ်ဟုတ်ကဲ့ပါဆိုတော့တို့တို့ဟုတ်ကဲ့နာမည်ခေါ်ရဲပါသွားရင်ရတယ်မစိတ်ကြမှာเนาะတခါရဲအော်မနှက်ကို9နိုင်ခွဲဆာပြီးငွေတောင်းလျှောက်ပေးလို့ရပြီเนาะမအားလေးတစ်ချက်ပါချင်းလွဲเนาะအယုတ်ခလေးကိခိုင်ဝင်ဘေးတကြံဇပယ်မျိုးဆန်းဆန်းထွေเนาะချော့ချော့စုရပါပါတယ်ဟုတ်ကဲ့ပါဆိုတော့တို့နာမည်လေးသမီးတွေခေါ်ပေးပါလိမ့်မယ်เนาะတို့လဲလိုက်ခရထွက်ပါမယ်ဒီလိုလေးစမှတ်လို့ရပါပြီဟုတ်ကဲ့နော်လေးเนาะသမီးโอเคပါရှင်အဲ့တော့ပေါ့နော်ကဘာသူကဘာသားအလုံးတက်ရှိချမ်းမှာစိတ်ချမ်းသာပါစေလို့မှတ်ပေးပါရှင်။ဘာနဲ့သွားထိရလဲ။ကဘာသူကဘာသားအလုံးတက်ရှိချမ်းမှာစိတ်ချမ်းသာပါစေလို့မှတ်ပေးပါ။မန်း900နဲ့900မြောက်ကိုပေးပါမယ်။တက်သိန်းအော်တိုရသွားတာဖြစ်ပါတယ်ရှင်။တက်သိန်းအော်တိုပါ။တို့ရေးရဲ20ရက်နေ့ကသိန်း20ဘဝဝယ်သွားလက်ဆောင်လာပေးရရတယ်ရှင်ရတယ်ရှင်။ရပါတယ်။တောက်လျှောက်ဒီအားပေးတာရှင်မျိုးကြီးကျေးဇူးအများကြီးတင်ပါတယ်။ပြီးမယ်နော်။လက်ဆောင်လိုက်လို့ရတယ်။ဒါပေါ်ဖုန်းဆက်လိုက်ပို့ပေးလိုက်မယ်နော်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါအဲ့ဆိုတော့တမီးရေဟိုကလေအဲ့ဒါဆိုတော့ဒရုန်းလို့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဆိုကဘာသူကဘာသားအားလုံးတက်ရှိချမ်းမှာစိတ်ချမ်းသာပါစေလို့မှတ်ပေးပါရှင့်ဟုတ်ကဲ့စမှတ်လို့ရပါပြီဒရုန်းလေးနည်းနည်းပိန်သွားဆိုတော့တော်တော်ပိန်သွားမဟုတ်လားနည်းနည်းပဲပိန်လာပါဟုတ်ကဲ့ပါဒီတက်ပို့ပြီးတော့ပိန်လာတော့ပါပါတော်တ
ตัวลูกหลานลูกกองสูบอยู่เลยวิ่งเล่นในช่วงนี้อ่ะว่าอีนู้นสูบเป็นเด็กเตี้ยเลยกูจะเอาตัวอยู่ว่าล่ะสุดท้ายที่พี่เนี่ยเนี่ยเปลี่ยนมาคู่กูเกี่ยวใส่เนี่ยโอเคว่าเช่นโอเคว่าอีนั้นสิบปีแล้วจะซูมยังอีกเดี๋ยวมาส่วนนั้นไม่ครบบาบิเช่โอเคว่าแต่เส้นเล็กก็ไม่ใส่เนี่ยเส้นเดียวไม่ตูน่ากังขันแต่จู่ๆเรนนี่สิให้มาแล้วแต่น่าเพ่เพ่แต่เส้นชุดที่เราเกิดแต่เส้นเต้นเต้นขายเอาว่าไป ใส่เสื้อที่เนเซเรียนไม่ไทยโบตุจ้าเข็นโกยเนเลนท์มึงเอ็งเข็นเลยโบตุจ้าหนุ่มเนี่ยว่าไปเนเซเซเดินเนี่ยเนี่ยเซน่าขันเซน่าสวยสวยถูเนจ้ากูเลลี่เว้นตุจ้าชงใส่เสื้อที่ต้องเสื้อเดินเอซูยาว่าไปใส่เสื้อที่เนเซเลดินเนี่ยแต่นายาว่าไปใส่เลสุใส่เลสุกัดตันตันสูบมุ่ง โมโมโซโซใครจะไม่ต้องใส่ใครชดรอติงติงหน่วยอุ้งไส้มาเต้นผิวผิวด้วยเฮมาเลยเยอะเลยนะจ้าทอปี้ชิมเนี่ยอีกคนชิดเตะยาวว่าไปเลยเล่ห์มีมีมีลี่ยันมีลี่ยันเอเอตั้มมือยาวว่าไปเลยใส่เนี่ยเนื้อเสื้อเสื้อเลดิ้งต้องเอาเนื้อเฮมาเลยยืนยืนสวยยาวว่าไป เส้นเส้นจนเส้นจะตีเนี่ยตัวโตเลยยกขึ้นเลยมาเลยแล้วทุ่งเล่นเล่นเต็มมีมีมามียาวไปเลยเส้นจะตีเส้นเล็กก็ยูยูเนี่ยนะเต็มสูงโมเข็มยี่เมี่ยเลยอ่ะช่วยเลยอ่ะจะเส้นลงเงี้ยมาตีนายน่าจะรอเอ็มหมอจุนจุนเลยอู้แม่เนี่ยมีมีขาเข็มยี่เมี่ยชิดตาเมย์เมย์เนี่ยเอลี ลิลี่ไทยเวเฮมาอุ้ยเสียละอังจีเนี่ยจะไปพิจารณาจบไปจบไปจะเวเมย์ยันนาไหมป้าป้าชูมาเตะเสียใจนี่เลยยูนิโอโซชิสเซ่มาขายเสียมาเกี่ยงคันชูมาจะช่วยช่วยยาวว่าไปเฮียเนี่ยเส้นเนี่ยเส้นแต่ไม่เส้นนายไม่ยาวว่าไปเสียจริงเลยเส้นนั่งก็ต้องเส้นแต่มา ไหนไหนอังซึ่งเส้นเรื่องนี้ถ้าภาษาจีนจะรู้ใช่ไหมเงี้ยยิ่งเรื่องยุ่งวันดียุ่งวันดีโบยเอจูไลโมซึ่งมาช่วงยาวว่าไปเส้นให้เส้นมาเอจันนาออกมาเส้นนั้นมีสวยโบเตกุโกชิเลยยิ่งกว่าเต็มเต็มเอ็มมายาวว่าไปเส้นเลสุเส้นเลสุชิดเต็มเนี่ยมาไม่ไม่ชิคเล่กุเส้นมามาเต็มเต็มตีราคาย เส้นสายเลยสู้ๆเลยก็เชื่อเลยช่วยมีอะไรได้ไหมแม้แต่นายาว่าไปเส้นสายที่สั่งอันนั้นเส้นมาหนีหนีเว้ยว่าไปเส้นที่มาเส้นสายที่มาไม่ไม่โมโมมีเลยน้องมีแต่แฮมยาเป็นเต็มยาเป็นแต่คิงคิงจงยาว่าไปเส้นเลยสู้มาไม่ไม่ ยาเป็นแต่ช่วยป้องเองใช่ไหมเนี่ยเราชอบเด็กไม่ใช่จ้ามาฟงเนี่ยไม่เลี้ยงสารีที่จะลาบีเนี่ยตรงนี้ช่วยมือที่สูงใหญ่จะมาเลยใช่เลี้ยงสารีจะสารีเปลี่ยนจ้าไปบ้านเลยไหมโอเคว่าที่นี่มาลงวิมลวิบ้านเองวิมลวิบ้านเก็บมาฟงเลยจะเสพไปบ้านฟงเลยมาเดี๋ยวสุดงานนี้จะการไหนก็จะการฟงเลยสร้างสามีขอไปบ้านตรงนู้นเสร็จแล้วอยากไปฟงเลยเปลี่ยนเดียวไปบ้านไหมเนาะใครว่าดีไม่สามารถทำอะไรได้เส้นแล้วก็เนื้อเส้นเนี่ย
ဆိုင်လက်ဆုဆံငါတိုင်းနဲ့မဆူဆူလေးနီလာတီတာလေးနဲ့ဒီလေးဆိုင်လက်ကမှာတန့်စင်ရည်ဒီဇွန်ရပါပါတယ်ဆိုင်လက်ဆုမှာတနာကျော်ဆိုင်မနစ်ကကြတော့โอเคပါကန်ဆိုင်မနစ်ကိုဆက်သွယ်လို့ရတဲ့ဖုန်းတွေက3963 ဟုတ်ကဲ့ပါမြောက်ကလာဆိုင်မဲ့လေးကိုဆက်သွယ်လို့ရတဲ့ဖုန်းတွေက3963 3963 မန်လေးဆိုင်မဲ့3ဆက်သွယ်လို့ရတဲ့ဖုန်းက3963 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 3963
mama usaya
Tinggi dah mama muda naik, jom mama ya wabai senjor jo sesal day ma. Ting papa tung ceri ni ni mesin amang, ting ting ceri macam. Tata soling angel kosin mama wale keti ya wabai, naga ngadai tong tong nana, kencur ceri ni ni tu. Jo aji besong ah, tinggi dah ni dah sen ini tu. Mama you made an island, talking can do mama gang her yet in there. Some you are to be like. She told that I have a bite. No, no, the thing they pin him, not the thing they could pin him, not come out to come out. I don't touch it, Jamma, say Santa, my little man be ma. Manga, drunga, man go yard and go yard go be like Dawa, and have a day look time on my beba, no, a daily baby shed eye. Man is so in beba, he met a thing he be our. Say Naga don't make a man, let him may you. ไม่ใช่สาวเลี้ยงสาวไม่เป็นหรอกใช่ไหมวะฉันรู้เนี่ยมาตอนนี้สัตว์ติ้งติ้งเนื้ออุ้ยแต่น่าช่วยสิ่งนี้เองแค่แค่ไม่ตั้งใจยุ่งตั้งยุ่งนักจะติ้งกี่ตายาวไปสิ่งนั้นสุดเลยติ้งนั้นต้องเนี่ยมาวัดแต่เดี๋ยวไม่มีเจ้าอีตุ้งเจ้าจะที่ไหนพิพิวเซ่โบมีเนื้อเสียสุดแต่ยิ่งพิวเตสุดเนี่ยโบมีเนื้อชิดต่อโบเฮมันขันโชเซน สมมุติใครชอบเส้นเฮ้ยสมเนียยาวไปเส้นให้เส้นมาเมตุนเอ็งเจลิตินซาวน์สมเนียแป้งยิ้มผิวเต็มปะปะชมเมตุนเสียมีมีมามาอยู่เส้นเตสุนเนเส้นเลมิเส้นเต็งเกตายาวไปเสียดีเสียดีมามามาอุซาซาอยู่อยู่เมื่อกี้อาตุซาโมยาวไปนักเอชเต็งเชตเอาเนี่ยมาอีเต็งเกตายาวไปเสียดีเสียดีเนี่ยมาซอซอเต็งซอเจ็ดที เด็กที่อยู่นี่ล่ะแค่เด็กเรียนเรื่อยจอดจีเท่ตุ้งจามโยยูยามาออกมาเวนเนจอยยาวไปเส้นเลือดสมาร์จอดจอดเต็งจอดเข็นตันเรียนมอเส้นโยมาตุ้งจาวเองโกโก้เต็งเกตายาวไปเส้นเลือดสมาร์เมงโกโก้ออกมามาเนตเด็กเรียนดีมาตีได้เส้นโย เซนูนูยาวไปเกษตรยาวไปเซนเล่ก็มันเซนเล่มาเอ็นจีเอ็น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 เอ
bài sinh xuất đi mà khi ta nhu bố ý mê tên giá khán yá hoa bài lấy xuất xuất tên nhà mà mì là tên mô của hắn yá hoa bài nè xuất xuất tên nhà mà xuất xuất mê mê lại mê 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 nhá quên tên yá hoa bài lấy cao tông giá đàn mà mì là hông em ế tên nà yá hoa bài xin lấy xuất mà xa ngá tên mê mê đi ra khen cho mê mê yá hoa bài xa dàn xin lấy cao nà xe đàn mà mê mê bố mẹ bèn bèn cao kênh bố mẹ phiêu phiêu yào hòa bà ấy xanh xoay tí nha xe lè mà bèn bèn phiêu phiêu nì nì huyên nhìn khen bố mù yào hòa bà ấy nà gần xì tên xì tao nè mà ế ế yào hòa bà ấy nà xa tà tên ngà tao nè mà xoay tí mà bèn bèn nì nì huyên yào hòa bà ấy phần nà tên xì tao nè lè xù mà tên nà yào hòa bà ấy xoay chú mà mẹ bùn tè mẹ xù mẹ khán yào hòa bà ấy สิ่งสิ่งนั้นนั่นแสดงได้มาว่าวันนี้ยิ่งเนื้อสารสนาขันติมาเลยเอาไปสิ่งที่ต้องนั่งนั่นแสดงมาเอโซเฮมาเลยยุ่งยุ่งสุยเอาไปสิ่งที่สุดที่เนี่ยมาขึ้นแต่น่าเอโซยิ่งเลยวิ่งตัวใจเอาไปสิ่งที่สุดมาลามิตินสุดติ่งติ่งอี nó cho sút ít đàn nào thì ông chỉ để đại á mà nô lệ chú lại sút ít cho lên bé tu này à hòa bài xây lên sút chỉ tay nè mà bé tu này nó cho sút drop tiền ít để mình mình sút nên huệ thuê cho lên xây chỗ mà xây chỗ sáu xây là mà nếu tu dài à hòa bài hàng xây mà tì đi mồ hê mà lẹ khê mà u ông mà ông má mẹ tuôn sẽ mổ lệ thì mổ mổ yao hòa bà ấy đang nói sali mà sắp rai tay mày nó sẽ chào tên nè sẽ cho mà hê mà lẽ chim nhẹ yêu khai lệ mẹ tuôn sẽ yao hòa bà xanh xoay tí mà chứ tên nè mà tên kì miếu bồ lẽ lẽ tàn miếu chi lạ nhẹ yêu khai lệ
นี่ผิวอันดีเลยสวยมาอีทุนดีดีเขียนเลยยาวว่าไปเลยใส่หน้ากากมาใส่หน้ากากมาโมตุซาสองเนี่ยอีนี่ผิวจุลัยโมสุเท่าเขียนว่าจ๊อแต่ปัจจุบันมามาอยู่ยาวว่าไปเลยใส่แล้วสู้ใส่แล้วสู้เลยได้หน้าตาเนี่ยมาจุนจุนตาชิมไม่เละเละไทยไทย ไทยเต้ยอินเนี่ยผิวละละเทยยุ่งยุ่งเลยดูเส้นผิวออกมาช่วงโมโม่ยูนันนาเอ็มวีเอเอ็มอลเวนูมีมีใครนายยองเลยเอ็มโชตุจ้าใครมาหมอเอเต้ยาวว่าไปเลยนักงานนักเศรษฐีมาพี่พี่ยาวว่าไปเลยเซนเซนนักงานเต้ยต้องนั่งเลยสักกูออกมาดูเส้นเส้นตัวละเอ็มเอ็มมีมาแต่นายยาวว่าไปเลยเซนแล้วสุ่ม เดี๋ยวนี้น้าต้องเนี่ยมาพูดเชลีขึ้นแต่น้าอุ้มเบ้เบ้แต่น้าโบเต้ยี่หมอเข้มโมโม่หลายยาวว่าไปเลยเงี้ยยามมันแต่ยี่ที่พี่มาโอ้ยหลายยี่โชติมาเว็บชุบชุบยี่มีมีเมตุลีลีท่าเชลีหลายพ่อเลยยาวว่าไปเลยเออเราเซ็งเว็บไปเลยเซ็งอาไปเซ็ตีมาตีดาขึ้นแต่น้าเบ้ยี่ชิดเต้ชิดเต้กังขันยาวว่าไปเลยเอเลนก็ยอมให้มาตีตีปูเลยยาวว่าไปเลยช่วยตาเนี่ยพูดยอดไปมาชิดเต้ชิดเต้พูดพูดให้ดีทุ่งเลยช่วยเสนาไม่มีเว
cute quite our what a sweater your de bema come to Napoli naming me on our by a colour so young to lay him my let draw women may you pop you yo yo yawa by eh Mamma let so your de bema wale wale man mamma bumbo and sumyan man with that kind sumya u go so sunshine my little papa shin mimi go to and does a bear baton yawa by it? Send that letter your day to Tama. Pew name does a bear yawa by it. A jito ma door in Wayawa. Naja, your child in ma, your child in the dosa to ma. Papa told not to do yawa by it. Your day in here, your day to ten here. Poo poo, my mind went home. Papa told you, like more Jason, pure midnight. แต่ตาเลยสู้สนาทรงสนุเลยสวยมากก้องสอสอมิ้นแย่โกอี้ยาวาบาเลยมังเวลาสู้ยาดีมาแม่โปเลยมิ้นแย่มิ้นทรงยาวาบาเลยนั่นแสดงยาดีที่ฉันมาจูไลโมเชอรี่ไลน์แม่นี้ตุตุยาวาบาเลยมังเวลาสู้มาแม่มิ้นยาวแม่โปเลยแต่น้าเข็นแต่น้าจะดีหูโกเซมามาโมตินซา ไฮเลวิ่งวิ่งยาวไปเลยเส้นเส้นเดลส์มาอยู่อยู่พูดคันจะวิ่งยาวไปเลยนี่ดูเสื้อจูมาอีพิวมาแม่นิ่มเนี่ยชัวร์ทอดจูจูเอเฮมันโดนแน่นุ่นคินตรีคินตรีที่พวกกามิเมย์ยาวไปเลยต้องเสื้อจูมาไม่อยู่ยาวไปเลยนั่นแสดงว่าตมิลิมิเมย์มาแน่เฮมันยิ่งขันไว้ วันเล็กขันเต้าเวอินเจเนชันชันมีเนี่ยโชว์เส้นเส้นเองเหรอแล้วจะทำให้ช่วยว่าจะเอาขันจะยาวไปเลยนั่นแสดงว่าจะวิ่งมาเชอรี่ไลน์แม้แต่น้ำมีไม่พอยาวไปเลยเชอรี่มาจริงจริงวิ่งยาวไปเลยฮันเซนยอดวิ่งมาตัวจริงจริงวิ่งยิ่งยิ่งยาวไปเลยเส้นเดลส์ตัวยอดวิ่งจะมาขึ้น ใครเอาเงินยาวไปเอ้ยอะไรแบบนี้อยู่ไหมโอเคมาตรงนี้อะไรจะไปเลยช่วยมิวรีโอเคมาเช่นเราตรงนี้รู้ไลน์นี้เลยจะไปไม่ยากเลยสิ่งนี้ก็ติงนี้เราถ้าตรงถ้าไปไล่ดาวะปีนี้เนาะเราชอบเลยปีนี้เนี่ยพี่อาสาวิโรและสาวิโรเราชอบยาวิโอเคมาเว้นต่อราลุยเนาะตัวเว้นต่อราลุยแต่ติงยาละไม่เท่าไรไม่เท่าไรเนาะตัวอ่ะ ใช้กางเกงเพื่อนๆไปใช้กางเกงตรงๆเลยไปใช้กางเกงแต่ตั้งยาวไปใช้ยาวเลยใช่โอเคว่ะน่าจะอู้ว่ะชวนนั่นตุกับไปติดกางเกงมูลีชวนนั่นตุกับไปติดกางเกงมูลี
Okay, ma. Aro dorong ni leh nama me. Mana dia tu me? Kau tadi ni setong me. Nee, tu by go lain ni. Mana dia tu ma me? Okay, ma. Aro kita ma cipai. Abah ba. Lagi cipai ba.